นายว่าได้เฮาถึงมาเลยตัวอะไรไอ้เกียวเนี่ยอีกกี่ตาได้เอามาอีกกี่ตาได้มามาเสร็จเอ้ยซีจาช้าได้แล้วตะมี้มาเนี่ยไม้เดียวเดียวซะเลยอันนี้เลี้ยงโหวาลีย่างกินรู้สะปัดวันสักเลยอะคือล้อๆเสียไปมาแล้วตะมี้อยู่ไปได้ตะมี้อันนี้เลี้ยงอ่ะอะไรนี่ไส้คว่ไปอะไรนี่อะไรนี่ไส้คว่ไปอันนี้อะไรนี่ยาวมาสากาวันนี้ยาวมาต้องยอมมิงล่ะบ้ามะม่าတို့ยี่เซยอมมิงล่ะบ้ามะม่าတို့ยี่แกทีนี้อส่งอสิยาวมาเมวดทาราเลย16,500บาทရှင်ยีไส้ก็48บาทရှင်ค้า52บาทရှင်ติ๋น58บาทရှင်ကောင်းဝင်ပါသေးလားပြီးရင်ပါမယ်နော်ရင်းဆိုင်48ချီရေးသားလေးပါရှင်အရန်ကောင်းပါတယ်မွတ်ထွေထွေမင်္ဂလာပါရှင်ဈေးနှုန်းလေးက16,500ပါရှင်မိုးချစ်သူအနိနောကောင်းဝင်လေးတွေပြပေးပါပြပေးမယ်အသေးလေးခဏလေးပါနော်ခဏလေးပါဒါလေးလက်စမပြတ်သေးလို့ပါအသေးလေးဒါလေးကုန်ကန်နှီးပါပြီကုန်ကန်နှီးပါပြီ56ထဲဆိုကုန်ပါပြီနော်ကဲခဏလေးပါပြတ်သွားမှဖြစ်မှာမဟုတ်လို့ပါနော်မနေ့ပြန်ကြတော့ဒီနေ့ရယ်မနေ့ရက်လိုက်ရယ်ကိုတက်နေရလိုက်ရေ၃လိုက်ပေါင်းပြီးတော့မနက်တော့မနက်ဖြန်မှာစီးရည်တွေလောက်ပါမယ်မနက်ဖြန်တနင်္လာနေ့စိုင်လဲပိတ်ပါလေရှင်ကိုသေးတွေလာမိရင်ဟိုမောင်းပါဆိုလို့ပါနော်အဲ့တော့မနက်ဖြန်မှာစီးရည်တွေလောက်တာနဲ့တပတ်ခါမှာမမတို့ရှိဘောက်ချာတွေရောက်ပါမယ်ဒလီအပ်ပေးပါမယ်နော်ရွှွှွန်လေးဟိုင်းပါရှင်ကဲလိုချင်တဲ့မမတွေကဒါလေးကမနက်အခုမိပြက်ပြီးပြန်လာတဲ့အချိန်မှာနံပါတ်၁နဲ့ပဲစလိုက်ပါမယ်တိတ်မရှိပါဘူးဒါလေးက30ပဲ30တယ်ပဲရမယ်နော်30တယ်ပဲရပါမယ်ရှင်ဒါလေးကနံပါတ်၁ပါဈေးနှုန်းလေးက16,500ပါရှင်ไต้หวันฉีจีนตาลีดิบาเอ้เดตาลีดิบาရှင်ยังก้าวมาดิยินไซก็48ค้า52ติง58บาจ่ายดาลีมั่นลงยาบาเดเนาะตู้อะควอเตอร์ลีบาရှင်บาวมีเลยอ่ะดิโลမျိုးลีบาเนาะโอออกดิอะชีไม่ออกบาวเนาะไซจีลีดาลีอ่ะนัมเบอร์1ดาลียาบามั้ยมะม่ามะลีไฮมามะม่าเอดาลีอ่ะတော့นัมเบอร์2บาရှင်2ยาบามั้ยเนาะสกายไลฟ์บูไฮมาရှင်เอ้เตยเปลี่ยนตัดละไปมิเป็ดตัวลุเนาะดาลีอ่ะนัมเบอร์2บาရှင်ฉีอกางซาลีเนาะดาลีอ่ะฉีตลอดก้าวในฉีลีနံပါတ်2ဒါလီယာနံပါတ်3မှာနံပါတ်3เนาะမိုက်လွေဟိုင်းမှာရှင်နံပါတ်3မှာရှင်ဒါလီယာအသက်လေးနံပါတ်3နံပါတ်3ပြီးတော့သမီးနောက်တစ်စင်းနောက်တစ်စင်းဒါလီယာမမတူတူပိုင်းဟိုင်းမှာရှင်ဒါလီယာနံပါတ်4ပါဈေးနှုန်းလေးက16,500 1 set တစ်စုံเนาะအိမ်တစ်ထည်သာဈေးတောင်မရှိဘူးအိမ်တစ်ထည်တောင်2,000ကျော်တယ်ရှင်ဒါလီယာနံပါတ်4เนาะကြိုက်တယ်ဆိုဒါလီမှတ်ပေးပါဝှက်ထားတာလေးကနံပါတ်1မမမေနေ့မင်္ဂလာပါရှင်3ရမယ်4ရမယ်မမမလေးရင်ဘယ်တော့ဝှက်ထားတာ1ဆက်ခဏလေး3ဝယ်ဟာပြောလိုက်တာသမီးต้องอ่ะดาลีหละมาบาเรมาเมลียินยะเม3 4อ่ะดาลีเนาะสกาเลบู4 4อ่ะอนัจาลีอนัจาลีนัมเบอร์4ขนาดลีเนาะดาลีอ่ะนัมเบอร์2กะลีมะสันนามิ1เย3เยตะมี้ดิมา1ดา3ล่ะดา3ล่ะสันนามิ1เย3เยดา4ล่ะအဲဟောဘနဲ့စင်ညာမလေးရခရမ်းပါတဲ့မလေးရခရမ်းနဲ့ဒါလေးမလေးရဒါလေးနှစ်ယောက်ပဲရမှာလားသမီးလေးတယောက်ပဲရမှာရမလေးရတယောက်ပဲရမှာရအဲ့မှာအသားအရန်ကောင်းတာပဲမလေးရအဲ့ခရမ်းလေးရလေနော်မရှိတော့ဘူးတစ်ကဆန္ဒမင်းကိုတစ်ပေးလိုက်သုံးကဘယ်ဟာလဲလို့ဒါလေးလားသုံးကခရမ်းပါတဲ့မသိတော့ဘူးမားတို့ရခရမ်းဆိုလားခရမ်းမဲမှန်းနဲ့ကျမမသိတော့ဘူးနော်လိုင်းကလုံးဝမကောင်းဘူးနော်ဆန္ဒမင်းကိုတစ်ပေးထားမယ်နော်တစ်ရမယ်နော်นี่ก็ไปหาเลยหิมาดาลีล่ะดาลีล่ะมันน่ะเปียวมันน่ะไม่ตีดอกลูกเนาะมาวะดูลาไล่เลยชิงเจ้ามาไส้ก็อายงอะนี่ก็ยောက်ดอกเลยชิงดีมาลุกกองบ่มันไม่ตีดอกเปียวต้องว่าขยันไม่ရှိดอกอูมาไม่ရှိดอกอูเนาะยော့ดาลีอ่ะมั้ยอะพูดถ้าเราตีอ่ะมั้ยเนาะยော့ดาลีโห2ลุกပြောไล่มั้ยดาลีโห3ลุกပြောไล่มั้ยเนาะอนัจจาลี3อ่ะบ่ปั่วอูมามันน่ะยิน36ก็เว็บเปียกันเนาะจ่ายดาลีอยู่ไปเหลิมมัวเหลิมมัวตีนๆเหลิมมัวยามั้ยรอบเดียวยามั้ยชิงรอบเดียวยามั้ยခရမ်းอยู่မယ်တဲ့နောက်မှညောခရမ်းမရှိတော့မှတစ်ထည့်ပဲပါတယ်မကြီးဝတ်တန်နဲ့ခရမ်းနဲ့ဆန္ဒမင်းကဝတ်
วุ้ดได้ยังไหมเนาะชิบาละชิว่าล่ะรู้ล้วนน่ะตรงนี้ว่าต้องเลือดรูดำแม่เนี่ยไอ้ยาเลยเขาจะมาไหนที่มาส่งดอกกุหลาบไปเลยจ้ะชิงาสูบจ้ะท่องต้องเลือดนู่นเลยจ้ะท่องไงอะสูบจ้ะนู่นเลยจ้ะอะไรนู่นเลยจ้ะลิเขาดูลักลี่เองฮัลโหลเอ๊ะอาสุดท้ายเลยท่านนั่นเองเอ๊ะมันน่ะเสียชื่อเลยดีนี่ตัวเสียชื่อด่าเรื่องอะไรไหมอีมาเจ้าเราท้าแล้วแต่แท้จริงที่แท้ไปเลยดิก้าวเหยียบยาวหน่าลิแต่แท้จริงที่ดิมันทำไมวุ้บยาวเลยไม่ยาวเลยไอ้มาวุ้ยวุ้ยนั่นเองเจ้าแต่ด้วยมาเสียเสียจริงแล้วอารมณ์อยู่ที่แท้ไปแต่ด้วยอู้พี่เปล่าไม่แต่แท้อู้ต้องใจไปเลยส่วนอันยาวส่งไหมอะไรลุลุไล่เด็กเจ้าฮัลโหลบลูยาวมาเลยลูกเส้นตรงตัวเราเท่าเดี๋ยวลิเส้นสีส่วนเส้นสีเนี่ยมันหัวมันบุษเส้นมันงาเส้นเช่าเส้นพี่ตัวเองเส้นนี้นับไปเป็นเมียจอมแมงนั่นเองฮัลโหลมันตัวมอวาบีเขามาหน้าตัวบีอะไรจะมาอะไรพี่กงนั่นเองมาบ่ท่าแกอะไรอะไรพี่มาลาเชียงไรไหมท่าแกไรดูแม่เนี่ยหาอยู่วะเลยมาเนี่ยหาท่าแกไรดูเนาะอะไรแม่เนี่ยล่ะแม่ทักกันเลยไอ้ลูกเขาหน้าตัวละทีนี้สอดีมองเปล่าเลยเนาะไอ้บอสอยู่ตัวเต้นว่าละเนาะมันเลยเทลี่เนี่ยลงมาไม่เส้นไหนเนาะจ้างยังว่าละมันเนาะมาคุ้มจี้อะไรจะเทจีนต่อมาใส่ยังในลูกเส้นบีเลยมันเนาะที่มาไล่จะมาใส่เลยละใส่เลยสีละใส่ด้วยจุ๊งใส่เลยใส่เลยที่ลุลีไอ้ลูกปีมาไก่เด้จะเทจีนของกูเปล่าบีจะยังในละแล้วเล็บอยู่ตรงมาเขาเล่นหน้าเนาะทีนี้เอาหน่อยตัวนี้มันมีหรอมันมีหรอก็สั่งเลยนะคะมันก็ยังอาแต่ยังไม่ยังอาแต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 ่ยังต้องเดียอันยาตรงยาวมาแล้วเขาเนี่ยยันเอาตัวเลยอันนี้ก็ใช่เลยแต่ถ้าเสพไปเลยจะไปอ่ะไปรู้เรื่องเลยมันจะพี่น้องมาชิโนบยาตัวรถใส่หน้าตัวพี่จะแก่ใส่หน้าตัวพี่ที่เส้นซาบีเลยด้วยกูเลยตุ้มยาวมาหกดามเลยกูเลยลงมาหมดกูตัวยาวเนี่ยตัวรถทีนี้อ่ะตัวเขายันเอาตัวเลยไล่ดาวมาก็น่ามีเพียรตัวน้าไล่ยามละด้วยได้พี่สิเดียยาอีพี่เนี่ยลูกอะไรก็น่าเยอะนะเนี่ยใกล้เป็นนี่มาบ่เยี่ยย่าเลยย่าเลยกูเล่ามาหกดามเลยกูเล่ามาหกดามเลยตัวแค่เยอะแค่อายุน่าตัวละทีนี้อ่ะไอ้เทดีเช้าเนี่ยใช่ไหมเทดีเวนเนี่ยใช่ไหมอารมณ์ดีลูกภาษาในปีรออารมณ์ดีพี่แค่เยอะย่าพี่เนี่ยแต่เช้าอันนี้ลิปปี้เดี๋ยวหามาเดี๋ยวมาเสียตัวละภาษาไม่รู้อะไรย่าเลยดีละเจอเราง้ากูง้าไปอากูเนี่ยตัวพี่อะกูยาวน่ะไปได้ยาวตัวมันเลยมันตีเรากูอยู่ไปยาวมั้ยตัวพี่ถ้าสั้นมันยาวเนี่ยหรอฮะตัวที่พี่ยาวอายุยันหนาวตัวอีจารีอะจารียันหนาวตัวพี่เยอะที่พี่ยาวไปตัวมีที่พี่ยาวไปมันล่าละมันเป็นเนี่ยล่าละยังไปอะขนาดลีมามาดูยี่ดีนี่เราตีกันไปบ้านอ๋อมันเนี่ยมีนาลีเล็บเปียใส่ลีเล็บเปียอะลูกเช่นน่ะขนาดตีกันไปบ้านเลิกเลยว่ะเทียร์ยาชาเลยชาเลยตุ๊กเส้นเช่นไปกันเองด่ะมาตัวเลยตุ๊กอาทิตย์เสร็จเองอ่ะอะลูกเจ้าในเดียวกว่าว่ามาลีเนาะกูแล้วมาหกเดือนตุ๊กยาวมันเลวคนนั้นยาวเลยเปียเลยคุปูแล้วเลยเปียเลยอะไรยาเลยตุ๊กรู้เลยยงเนี่ยกูอ่ะกูแล้วมาหกเดือนมันเลวอันนั้นเทปอะไรเลยไล่จี้อ่ะแต่ไล่ยิ่งเนี่ยเนาะอ่านเอาเก่าเนี่ยย้อนว่าอะไรลูกย้อนนี่สาวว่าอะไรดอมเนาะย้อนมาวันเสาร์ลีลูกจันข้างหน้าสาวมาเก่าหนิมาเก่าหนูมันอะไรดีนี่เนาะมาดูย้อนไหนจะเล่าคลิปไปย้อนหน่อยมันอะไรไม่ย้อนไหนจะเส้นอะไรดอมเนาะ
မနေ့မနေ့ရောင်းထားတာနဲ့နော် like ပေါင်းပြီးတော့မတို့တွက်ပေးလိမ့်မယ်ခန္ဓာလေးခန္ဓာလေးမနေ့နည်းနည်းလေးစိတ်ကလေးအေးအောင်လို့ကျမပြန်ပြီးတော့ဟိုတင်းလှုပ်ပြရကြနော်ခန္ဓာလေးဒီနေ့ကညအေးပြတ်သွားတာနဲ့ဒီလိုခေါင်းတွေနောက်သွားတာနဲ့ခေါင်းနာတာမတက်ဖို့စဉ်းစားတာအထက်ကြီးအရမ်းများနေလို့ကျမပြန်မတက်လို့ရှိရင်မဖြစ်ဘူးအဲ့ဒါကြောင့်မို့တက်လိုက်တာဒါလေးကနေစရောင်းပေးမယ်ဈေးနှုန်းကြည့်ပေးဘာမှအဆင်သင့်မဖြစ်ဘူးပြောပြောပါလာပါဘူး2,500 ဒါလीเนาะစိတ်မစိုးနဲ့เนาะမနဲ့စိတ်လေးအေးသွားလို့ရှိရင်ပြန်ရောင်းပေးမယ်ဒါလीက2,500လိုချင်နေဆိုမှတ်ပြီးထိုင်ဝမ်အကောင့်ကားပဲเนาะ2,500အဲ့တော့ဒါလीကတစ်ခုဆိုတစ်ခုပဲပြနင်တို့လုံနိုင်လို့လားအဆင်ရောကြည့်အဆင်ရောကြည့်ဘာဆိုင်တယ်လေပြောဖိုးဝိစင်တိုင်းပြီဘိုးကြီးဆိုင်ကဘာဆိုင်လဲအဲ့ဒါပဲတိုင်းပြီနော်ဖြည်းဖြည်းရောက်မှာဟုတ်တယ်မနေ့ကလေစိတ်လဲမြန်တယ်စိတ်လဲလောတယ်လောက်လိုက်လို့ရှင်ပြီးရင်သူများပတ်စံဆိုရင်လည်းအခုပစ္စည်းလာပို့သွားဆိုချက်ချင်းပြန်သွားပေးတာကျွန်မအဲ့လိုမျိုးအဲ့တော့ခေါင်းရှုပ်တဲ့အချိန်မှာအဲ့လိုတွေလောက်ရတာတော်တော်ဟိုနေ့ဖြစ်တယ်54ရင်းဆိုင်56ဒါလေးရောင်းပေးမယ်နော်ရင်းဆိုင်56လိုချင်ဒါလေးရလေဘယ်နှစ်ယောက်ပဲရမှာ3ယောက်လောက်ပဲရမယ်နော်21500လိုချင်နေဆိုဒါလေးမှန်ပြီပါ21500ထိုင်ဝမ်လေးပါနော်အိတ်ကလေးပါပါအသာအရန်ကောင်းတယ်နော် 21500 မနေ့ကရောင်းသွားတဲ့စီလုံလေးဆို28500လေးပါဖြစ်ကုန်ပြီနော် BKG ကဒါထိုင်ဝမ်လေး21500လိုချင်ဒါလေးမှန်ပြီလို့ရတယ်နော်ရင်းဆိုင်က44လာသမီးလေးရှိ56ဒါလေးကနံပါတ်1အစင်လေးပါဒါလေးကနံပါတ်2အစင်လေးပါ21500တိတော့မှပြတဲ့အပေါ်ပိုင်းရှိလားတဲ့ဘာတွေပြထားလဲတွတ်တော့မှအစုံပြထားတာအမရှိတော့ဟောအပားလေးဖွင့်လေးမှတ်မိတော့အနေလေးအော်အကောင်းစားလေးရှိတော့ဘူးနော်မမကြည်ခိုင်းနဲ့ဝတ်ယူတဲ့ဒါလေးက3ယောက်ပဲရမယ် 21,500 နော်မမရော့ဒါလေးကနံပါတ်3လေးစာတန်းလေးစာတန်းလို့မှတ်လိုက်ရတော့ပြုံးပြုံးဘာပြုံးပြုံးကနံပါတ်1ကုန်ပြီလားအစင်ပြန်ပြန်ကြော့ကြော့ရောင်းနေရနော်ဟိုမှာလေကဲယူမယ်ဆိုရင်နောက်တယောက်ရအောင်မယ်မမနောက်တယောက်ရပါအောင်မယ်21,500ပါရှင်ထိုင်ဝမ်လေးပါမတို့အခုဝယ်လို့တော့မရပါဘူးနော်ဒီဈေးကကျမဒိုင်ရန်ရှော့ပေးထားတာမဟုတ်ဘူးပါနော်အခုသူတို့ဈေးတွေတက်နေပြီကဲဒါလေးကြိုက်တယ်ဆိုရင်115ယူမယ်ဆိုဒါလေးမှတ်ပေးပါနော်အခုဈေးတွေရမ်းတက်ပါတယ်နံပါတ်1ပါ1ဆက်ကပြီးမှရောင်းပေးတော့မယ်နော်1ဆက်ရောင်းစရာအမျိုးပေါင်း5မျိုးလောက်ကျန်သေးတယ်ကျမမှာမရောင်းနိုင်သေးဘူးနော်ရောင်းပေးမယ်အခုဒါလေးဝါထုံးနဲ့နံပါတ်2တဲ့အညိုလေးနံပါတ်2မမဝါထုံးရတယ်ရင်းဆိုင်ဘလောက်သမီးမေးအပြန်ရင်းဆိုင်46နော်36ကနေပြီးတော့ဝတ်လို့ရတယ်နော်46 4800ပါရော့ဒီမှာဒါလေးကဝါထုံးရမယ်ရှင်ဒါလေးကနံပါတ်3စာတန်းလေးပါကြိုက်တယ်ဆိုရင်မှတ်ပေးပါနော်ရောင်းစရာတွေအများကြီးပဲထိုင်ဝမ်တွေရောဝမ်းဆက်တွေရောနော်ကဲရောင်းပေးပါမယ်ဒါလေးကနံပါတ်2ဝတ်ထားတာလေးကနံပါတ်1ကတစ်ယောက်ပဲရတော့မယ်နော်ဝတ်ထားတာလေးတစ်ယောက်ပဲရတော့မယ်21500ဒါလေးကနံပါတ်2ယင်44တဲ့ယင်44အဲ့လိုရှိလို့လားတရွိရိတ်ဆယ်ဒီပိုင်းရှိလို့လားတရွိရိတ်ဆယ်ရှိတယ်ဒီပိုင်းနော်ဒီအစင်းသမီးဒီအစင်းဟိုမှာပန်းပွင့်ဟိုမှာပန်းပွင့်ဟမ်တရွိရိတ်ဆယ်လားမတန်နာမြေတရွိရိတ်ဆယ်လေးပေးဟုတ်ပြီမ44မတန်နာမြေဒီအစင်း44ပေးထားရယ်နော်တရွိရိတ်ဆယ်ဒါက40 46ဆိုင်ဒီမှာဒါလေးရအောင်မယ်ကြိုက်တယ်ဆိုမှတ်ပြီနော်ကဲအခုကျွန်မဝတ်ထားတာလေးကတော်တော်ကနံပါတ်2တော်တော်နံပါတ်2အဲ့ဆိုကုန်ပြီနံပါတ်2ဒါလေးကုန်ပြီနော်အဲ့တော့ဒီမှာစာတန်းလေးရမယ်နံပါတ်3ဒါလေးရမယ်ကျက်သစ်စင်လေးဝေဘာပေါင်းမိနေလိုက်မှဟာလေးတွေပြဒါလိုက်တယ်အပုံလိုက်တယ်နော်အသေးလေးမမအပုံလိုက်တာအပုံသွားတာသူကဒါတအုပ်သေးလိုက်တာဒီပါဒီပါသေးဘာလို့ခေါင်းနောက်တော့လို့ဒီနေ့မရှိဘူးပြည့်တဲ့စပြေးပါစီနော်အေးပါအီးရေ32နှုတ်တာတော့အမှန်နဲ့ဟုတ်တယ်အဲ့ဒါအမှတ်မိတယ်ကျန်တာမှအမှတ်မိတာ
ပေးထားတယ်ပေးထားတယ်နော်ဖြည့်ပေးလိမ့်မယ်ဖြည့်ပေးလိမ့်မယ်ပြီးရင်လာလိုက်မယ် तू आ तू ဟုတ်ပြီဟုတ်ပြီတယ်လီစောနာ5 3000အနဲ့ဟာကုနာပတ်စံနဲ့ခါနဲ့ပေါင်းအဲ့မှာပုံနေလိမ့်မယ်ပတ်စံအေးပါဤရဲ့ကျေးဇူးတင်တယ်ခေါင်းအရက်နောက်သွားတာနော်အဲ့တထည့်ချင်းတွေကနောက်ကြည့်တယ်ဘေးရောက်နေတာသူတို့လုတ်ပေးလိုက်တာဟုတ်တယ်ဟုတ်တယ်ဆယ်တွဲဆိုရင်ဆယ်စင်ပဲလေအဲ့လိုဖြစ်နေရမှာအခုကအိုးရောက်တော့တွေရောင်းသွားအဲ့လိုဖြစ်သွားအတိတ်ရောင်လာပေးဦးနော်လိုက်ကဒီနေ့ပဲရှိတော့အဲ့တပေါင်းစာစာပြန်ပေးလိုက်တော့နော်ကျေးဇူးတင်တယ်ဤရဲ့ရတယ်ရတယ်ကတ်လို့ရတယ်ဒီကဒေးရောက်မှလာဘူးမှမရှိဘူး။မဟုတ်ကတ်နဲ့စင်းလာလေမန်းနွယ်ပဲ။ဟုတ်တယ်။အဲအဲကြောင့်။ဟုတ်တယ်လေဟုတ်။သမီးဒါလေးဘယ်လောက်လဲအနက်စင်းလေးရ။ဤရဲ့ကျေးဇူးတင်ပါတယ်အေး။အဲ့ဒါဘယ်လောက်လဲ။35 စီလွန်အစင်းလေးရနော်။ရောင်းပေးမယ်နော်မန်းနွယ်ဒီနေ့စိတ်နည်းနည်းအဲ့လိုဖြစ်နေတယ်။စိတ်ကြီးမပျော်တော့ဘူးဖြစ်သွားတာ။ဒါလေးနံပါတ်3လေး။ယူမဲ့အသေးလေးပြောပေးစိုက်နေ။ไซเน่ဟိုอ่ะပြောပြီเนาะ21500ပဲဒီမှာဒီအညိုစင်လေးရအောင်မယ်เนาะဝေမာပေါင်းမိတယ်နဲ့အကုန်လိုက်တယ်เนาะအဲ့ဒါလေးကြိုင်ဒါလေးမှန်ပြီเนาะညဒီအစင်လေးရအောင်မယ်เนาะရေးဆိုင်46 44ဟုတ်လားသမီးဒါပဲရမှာလား46 44ရမှာလား46 44ရမယ်เนาะကြိုင်ပြောပြီ50လေးရအောင်မယ်เนาะ40လေးရအောင်မယ်ကြိုက်တယ်ဆိုဒါလေးမှန်ပြီပါလားယင်နောက်ကချိန်တာတဲ့အနက်စင်းက3ထည့်ပဲကြံတော့မလား2ထည့်ပဲကြံတော့မလား3ထည့်ပဲကြံတော့မယ်အဲ့ဒါလေးမြင်မြန်ပြအနက်2ယောက်ရမယ်နော်ကာကီယောင်1ယောက်ရမယ်အဲ့ဒါလေးပြပေးလိုက်နော်ရော့စိတ်ကအဲ့လိုမျိုးဖြစ်နေစိတ်ကအဲ့လိုဖြစ်နေတယ်ရော့ဒါလေးရောင်းပေးမယ်အနက်လေးရမယ်ခရင်ယောင်လေးရမယ်နော်ကာကီယောင်လေးပြောတာခရင်ယောင်မဟုတ်ဘူးကာကီယောင်လေးအဲ့တော့မနေ့အနက်လေးဝတ်ပြမယ်တပည့်ဘယ်လောက်ပြောလိုက်တာ305ဒါလေးရမယ်နော်3ထည့်ပဲကြံတော့မယ်မနက်မှာအနက်လေး2ထည့်နဲ့ကာကီရောင်လေး1ထည့်ပဲကြံမယ်ရှင်မမချုံမြင့်အိတ်သွားပြီထင်တယ်ငါမှအိတ်သွားပြီလားမသိဘူးမမမနေ့ကမရလိုက်တဲ့ဟာဒီဒါလေး305နော်ဒါလေးယူမယ်ဆိုမှတ်မိပါညဒီမှာပါရှင်အနက်2ယောက်ရမယ်ကာကီရောင်လေး1ယောက်ပဲရမယ်ရှင်3,500ယူမယ်ဆိုဒါလေးမှတ်ပြီနော်မှတ်နေလုံးဝမတက်တာအဲ့ဒါလေရင်46ကို1နဲ့2ယူမယ်တမီးလေးရင်46ကို1နဲ့2တက်ကဒါတက်ကဒါနှစ်ကဘယ်ဟာလေးလဲမန်းစားတဲ့3နှစ်ကအတဆင်းကပုံသွားပြီဟုတ်တယ်မသိတော့ကွယ်နံပါတ်1ပြရမှာမသိတော့နံပါတ်1လေးပဲရလိုက်တယ်နော်ရောက်ဒါလေးယူမယ်ဆိုမှတ်ပေးပါအောင်ရှင်3,500ဒါလေးอ่ะกากีလေးရဲ့အနက်လေးရမယ်เนาะကြိုက်တယ်ဆိုမှတ်ပေးပါအောင်ခုနမေးတဲ့တရားเนาะလိုင်းရလဲအဝိုင်းနေလဲအန်ဒီလေးဒါရောင်းတော့မသိဘူးအစီးတွေအစီးတွေအဲ့လိုတွေဖြစ်ဖြစ်ကုန်ရောเนาะကြိုက်ဒါလေးရောင်းမယ်အခုဝိ21,500ပါအခုဝက်ကဒါလေးရောင်းပေးပါမယ်ဒါလေးကဒီ site ပဲလားမသိဘူးတမီလေးဟဲ့လားဒါလေးဒါ site မရှိတဲ့ဟာလားလွယ်လားမကြမ်းတမီဒါလေးဒီမှာအပြလေးညီလေးလေးကဲဒါလေးရောင်းပေးမယ်38,500ဒါလေးကြိုက်မှန်ပြီနော်ရင်ငါရင်48လားမသိဒါလေးอ่ะလိုင်းอ่ะအရန်ကြတယ်စီလုံးဝမ်းဆက်မရှိဘူးမကြီးသမီးလေးအဲ့ဒါဟိုဒါလေးရင်ဆိုင်တိုင်းပဲအန်ဒီလေးကိုအန်ဒီလေးဒီတစ်ဆိုင်ပဲတိုင်းမှာသမီးဒီပြင်ရတယ်ရှာမနေနဲ့တော့အဲ့ဒါလက်တူလေးဒီသက်ဆောက်လားရင်46အနက်ရမယ်အနီရမယ်နော်တစ်ဆိုင်ပဲနော်ရင်46ကိုအနက်ရအနီရအစိမ့်ရအောင်မယ်အနက်အနီအစိမ့်နော်ဒါလေးရင်46ဆိုင်ကလေး580ဒါလေးရမယ်ဈေးနှုန်းလေးက38,500
လိုချင်တဲ့အသေးဒါလေးမှတ်ပြီးနော်ဒီပုံလေးရမယ်ရှင်အစိမ့်ဒီရှက်ပွားရှိလားတဲ့မိန်းကလေးတဲ့ခဏလေးမရှိဘူးမရေးအစ်စ်မရဘူးနော်ဒါလေးပဲရမယ်နော်ဒါလေးရမယ်ရှင်အနီရမယ်အနက်ရမယ်အစိမ့်ရမယ်နှဲ့အောင်ပဲရမယ်ဒါလက်တူနော်လာတေချာလက်ချအောင်ဒီရအောင်ဒီအောက်ကအောင်ကဲကြိုက်တယ်ဆိုဒါလေးမှတ်ပေးဦးရှင်အမတို့ရေမန်းနေရမတက်ကိုမတက်တာကျမဘယ်လိုလုပ်ရမလဲဘယ်လိုဆက်ရောင်းရမလဲမသိဘူးဘယ်လိုဆက်ရောင်းရမလဲမထေးအစိမ့်နဲ့အစိမ့်ရှာမတွေ့ဘူးတဲ့အစိမ့်မရှိတော့ဘူးတဲ့အစိမ့်ဘယ်လိုမရှိတာလဲလို့မဟုတ်တာတွေပြောပြန်ပြီကုံမတော့ဒီရောင်နေအပြည့်ရှိပြီအဲ့အစိမ့်တစ်ရောင်နဲ့ကုံလားလို့ကျတော့မေ့ပြီးသွားရင်မနိုင်ရတဲ့ကဲအဲ့လိုတွေဖြစ်ကုန်ပြီဘယ်လိုလုပ်ပြရမှန်းတော့မသိတော့ဘူးဒီနေ့ရတော့နော်ကဲဒီမှာဒီနှစ်ယောက်မရမယ်အစိမ့်လောလောဆယ်မရှိဘူးအစိမ့်လက်ရှာမတွေ့ဘူးဖြစ်နေပြီနော်အဲ့တော့ဒီမှာအနီးနဲ့အနက်နဲ့ရမယ်ရှင်ကြိုက်ရင်ဒါလေးမှန်ပြီးလို့ရတယ်နော်ဈေးနှုန်းလေးက38 500ပါရှင်အဲ့ဆိုနောက်တစ်ပုံပြပေးမယ်ကြိုက်တော့လဲယူဖို့နော်မကြိုက်တော့လဲမနိုင်ကြော်ကြော်ပြီးပြသွားလိုက်မယ်ဟုတ်လားကဲပျော့ပျော့ပဲရောင်းတော့မယ်ရက်နက်ပြတရောင်ပဲရမယ်နော်ဒါလေးကနက်ပြတရောင်ပဲရမယ်36 500ရရင်46ရင်46ဒါလေးက36 500ကြည့်ရင်ဒါလေးကြီးပဲရင်46အဲ့ကြောင့်နောက်တစ်ခါကျရင်အနီးလေးပတ်စံနေပြီးပြန်စေးတို့ပြောတာတွတ်တာအစကဲမှာပါဒါလေးယူမယ်ဆိုနက်ပြ36 500ကြာရင်ဒါလေးမှန်ပြီနော်365ဒါလေးလှတယ်လीဒါလေးလှတယ်ရှင်အမတို့ရေနက်ပြရင်မကြည့်တရောင်ရတရောင်မရမယ်ဒါလေးကဒါလေးကတရောင်မဲတရောင်မဲတဆိုင်ပဲ365 900ကြိုက်တယ်တော့ဒါရမ်းမိုက်တယ်လုံးဝအကောင်းစားတွေအေကေစားတွေညက်ချောနာပဲကဲကြာရင်ဒါလေးယူပြီနော်အဲ့ဒါနဲ့ငါသမီးကအစင်နေမလှတာလည်းမပြောခဲ့တော့ဘူးပေါ့ဟုတ်လားမေ့သွားဘူးဒီအနက်စင်ပြောတာလေဂျူလက်ဂရောင်းနက်ပြားလေချစ်ကတော့ငါတို့အန်တီတက်လာပြီကဲဒါလေးယူမဲ့အသေးလေးမှတ်ပေးပါဦးဒီပေါင်းမီရှာပေးဦးနော်ပေါင်းမီပေါင်းမီပုံကန်နီးပြီပေးလိုက်တော့အဲ့ဒါလေးနည်းနည်းမတ်တော်တော်ရမယ်ရင်း46ဈေးနှုန်းလေးက36,500နက်ပြားတစ်ယောက်နဲ့နော်သူကနက်ပြားတစ်ယောက်နဲ့ပါရှင်ကဲယူမဲ့ဆိုမှတ်ပေးပါဦးဒါလေးကမတ်ကေစီအောင်ရပါတယ်နော်မမတော်တော်ရပါတယ်ဂျူလီယာဂရောင်ရပါတယ်ကိုလေးရပါတယ်နက်ပြာတမီးဒီရလေးအနီလေးဖောက်ပေးပါလားဒီရလေးမရောင်းပါဘူးအဲ့ဒါလေးတစ်ချက်ဖောက်ပေးမမီးမမီးရမယ်ပရိုဖိုင်းလေးတွေလည်းမှတ်အောင်နော်လူတွေဟိုနေ့ဖြစ်ကုန်မယ်ငါတမီးလေးနင်ဒါပဲရသေးတယ်ဟုတ်လားလေးဒီသင်းလားဘလောက်လဲ36,500ပါရှင်ထိုင်ဝမ်နေပါနော်ထိုင်ဝမ်အကောင်းစားတွေပါရှင်ပစ္စည်းတွေရမ်းကောင်းပါလေကဲကြံ့ယူပေးပါတော့ပြုံးပြုံးကယူမယ်တဲ့ရေဆိုင်က46ဆိုင်ပါရှင်ဈေးနှုန်းလေးက36,500ပါရှင်ကဲယူမယ်တယ်လီမတ်ပေးဦးနော်မနေ့ကရောင်းလိုက်တဲ့ support အလုံးလေးတွေလေလိုချင်တဲ့လူရှင်ပြောပေးဦး support အလုံးလေးတွေရောင်းဖို့ရှိသေးတယ်မနေ့က support အလုံးလေးတမိဒါနဲ့လိုက်တဲ့ဘာမှမလေးပေးဦးလीအန်ဒီလေးကြည့်အသားရောင်းအသားရောင်းကိုအကုန်လိုက်ပေးမယ်နော်မဟုတ်ဘူးဝေဖာရဲရတယ်ဟိုမှာကြည့်အောက်ဆုံးပါသမီးနက်ပြာယူခဲ့နက်ပြာဝေဖာပေးထားပါတယ်အဲ့ဒီဂျူလက်ကောင်ပေးထားပါတယ်နော်ကဲနက်ပြာရဲ့အသားရဲ့သမီး wifi တို့ထိမိမယ်နော်ကဲယူမဲ့အသေးလေးမှတ်ပေးပါအောင်ရှင်36,500ပါရှင်ခုမှမျက်နှာလေးပြုံးနိုင်ရည်နိုင်တော့ပြုံးနိုင်ရည်နိုင်တော့တယ်နက်ပြာအရင်နဲ့ချော်နေအဲ့လိုကွာတယ်အစ်တလိုကွာတယ်လိုက်ဖို့မှာအကကြီးအောင်လေမလိုက်ဘူးနော်သမီးလေးရောင်းနေတော့ကွာဆပ်ပော့ပြပဲပြပေးပါမယ်ရှင်မမတင်းတင်းရလားတင်းတင်းရပါလေတင်းတင်းရတယ်နော်မမဆပ်ပော့ပြပေးမယ်နော်ခဏလေးခဏလေးဆပ်ပော့ပြရင်သမီးဒီအင်းကြီးလေးချုပ်ပေးအန်ဒီလေးဗီဒီယိုရှိလားရှိတယ်အသေးဗီဒီယိုရှာပေးပါလို့ပြောတာငါသမီးကလုတ်ပြန်တယ်ပေးလာပြလိုက်ခါ34 size ရှိမယ်36 size ရှိမယ်မတ်တော်ဝတ်တယ်ဟာနော်မှားပေးရတာမှားပေးရတာနော်ဘုရားရင်48ရလားတဲ့သမီးဒါလေးတစ်ချက်တိုင်းပေးလိုက်ပါလားရင်48ရလားတဲ့မနော်ဘုရားတဲ့အယောင်လေးရမယ်အသက်လေးဒီမှာဒီအယောင်လေးရမယ်ခါ34ရမယ်36ရမယ်အနက်ကလေးရမယ်34ရမယ်36ရမယ်ဈေးနှုန်းလေးက3200
ซี่ซ้องว่ามันไม่ลาอยู่ล่ะแกเยอะดาลิยามั้ยพูดถ่ายยิง48ยาล่ะพ่อจี้ไปแล้วลูกค้า36ตะปอบยาไปมั้ยเนาะอันนี้ยูเล็กกรอมขนาดนี้ส่งไปบาคือว่าวุจิเนี่ยยังกลางนะวันเสาร์นี่ลาอยู่พี่แหละอ๋อหอบพี่ရှင်คุณน่ะมะมาล่ะฮะล่ะคุณน่ะลาอยู่แหละมะมาล่ะเอ้เจซุติมาเด้มะมาเอ้แค่นี้มาบาရှင်นี่มาแค่เลยยามั้ยပြောအနက်ကလေးရမယ်အနက်ကလေးရမယ်အတက်လေးခါ36ဆိုင်နော်မနက်တို့ဝိတ်တယ်ပေါင်းပြီနော်မနက်ဝိဝင်နေပေါင်းပြီဒီပေါင်းပြီဒီပေါင်းပြီဆပ်ပေါ့အရင်ပြပါနဲ့စေကန်းသွားတော့မယ်ပြရမယ်ပြရမယ်ပြရမယ်အဲကဲအဖြူလေးရမယ်အဖြူလေးဒီမှာအဖြူလေးရမယ်မရဘူးနော်မရဘူးမရဘူး48ဆိုင်မရပါဘူးရှင်ဒါရောင်းရင်းသားနဲ့အဲ့ဒါရောင်းနေပြတ်ကုန်ပြီဗောကဲဒါလေးယူမယ်အတက်လေးပြောပေးဦးနော်แกซัพพอร์ตอย่างจ้าดิจ่าละออกมาฮะล่ะแกยอดาลีอ่ะบลาวเนี่ย2000กว่าเอ็งจีเลีย2000กว่าเนาะยินไซ44 46ยามเนาะเอ็งจีเลียไอ้อาจารย์ไม่ย้ายหรอกล่ะไอ้เอ็งจ้าจ๊ะจ๊ะนี่แหละแกซ้าลิบะวุดออกมั้ยเนาะซัพพอร์ตอย่างปะมั้ยเจตนาวุอยู่เด้เดี๋ยวหาแล้วหิงบ้ามิตัว3000เนี่ย2000ชิงมะม่าซันดาลุง3200อเน็ดตะมีไปไล่ออกบ้ามิ36ไส่อเน็ด36ไส่เนาะอีบอกก็ไจ้เด้ฮ้าลิจี้ดิซวยเลยอ่ะดิสักกะกะซีนงเลยอ่ะ37500บาชิง31500เดี๋ยวมาตัวนี้สักกะกะอาชีไม่รู้เนาะอีเอ็งนี่ก็เลยยินไส้44 46วุ้ยเลยอ่ะมั้ยโอ้สักกะกะไม่ชีอูရှင်ดีมาดีมาตัวนี้มะม่าเอมะหน่อยอ่ะบ้ามันไม่ชีหรอกเนาะดีมาชิ้นเนี้ยสิทธิ์ยกดิโอ้ไบค์ดิตีนนี่ชื่อแต่อม่าดิส่วนนี้โตตัดตัวมั้ยเนาะตู้เนี่ยอาชีก็32คว่ําไปชื่อเลยเนาะสักกะกะสีลนสักกะมะม่ามิมิน่ะอเน่ยามั้ยเนาะอเน่ยามั้ยแท้ยามั้ยอญูยามั้ยมะหน่อยปะยามั้ยอเน่37ควยเคอญูเนาะซี้ดิตัดเนี่ยเนาะมันน่ะอิญซี้ตําไปย่างไปท่านมารู้อย่างตําไปอญูเลี้ยงมาရှင်มันน่ะโหอะตาเลี้ยงมาอญูเลี้ยงมาเจ๊ดิเอ็งนี่เนี่ยอกုံไล่ดิเอ็งนี่เนี่ย2000ควยตะมิจุ๊จุ๊ดิอยู่ว่าฮะอญูเลี้ยงเนี่ยเลยไล่ดิเนาะมันน่ะโหได้อะตาเลี้ยงเนี่ยเลยไล่ดิมันตัวอะตาเลี้ยงเนี่ยเลยโหได้เนาะแกไจ้ดิဆိုရင်มะม่ารู้อยู่รู้ได้ရှင်ดิมาจิตันตันลิอันนั้นลิเลยยามมั้ยอันนี้ซันนี่ละซัพพอร์ตอัสเซทปะไห้นะนี่มาเคแม่ไม่ตัดตาขัดดิ37500วุฒิอินเดียลิมะเนี่ยยางตัวတော့มะเนี่ยมาอันนั้นซัพพอร์ตမြင့်หมออันนั้นซัพพอร์ต2ยางไว้ยาတော့มั้ยทําไมตัดล่ะดีอย่างเยยินหญิซิ้งเยดีครึ่งยางเย2000กว่าจ่ายอยู่ไปเนาะจ่ายอยู่ไปบาดีมาซัพพอร์ตกับจูเลียกราวอญูอญูยามมั้ยเคยามมั้ยอันนั้นยามมั้ยเคลิเคลิชุนะวุฒิยาตลอดวีดีโออนัสใส่ดิแต่ตลอดอนัสยาดิละ36ปုံว้าบิเทนเลยยูเลกราวอโญเดไปบิวายีโกเลยินญีเดโกเลยินญีอ่ะเอ็งดิยะดิมาครินยองลิครินยองลิยามอะเตลิดิปิสิดิเลไม่ရှိတော့ยูปิสิก้องนี่มาเอมิมิဝင်มั้นตัดเดเนาะอะเตลิอะตาวุยูเดจุจุยามะมะมาจุจุวุยูซอดิเอ็งญีดิอยู่ลาออมะมาจุจุเยมะเจดาลิอยู่ลาออ2000กว่าบาดาลิเลยาออมาแกแจ่งดาลิแม่ไปป่าวคริญมาละเจสมี่อ่ะดาลิยามั้ยเนาะคริญแกยกมะม่าเจสมี่ยามั้ยอผู่เลี้ยามั้ยอผู่เลี้ยเนาะဒီအင်ကြီးအဖြူလေးကဘယ်လောက်တန်လေးလဲ185လားရတယ်ရဒီမှာအနက်လေးနဲ့စက္ကလေးက35500ပပဝိယူကဘယ်ဟာလဲပပကြီးတစ်ချက်ပြောနော်စက္ကလာအင်ကြီးလားအဲ့ဒါတစ်ချက်ပြောကဲဒီမှာဒါလေးကိုစက္ကလေးက35500စက္ကလေးကအရှင်မဟုတ်ဘူးควอเตอร์ကြမယ်မနှွန်းနဲ့ကချင်းမျက်စိပဲရောက်တယ်နော်สักกะเลียดิมาค้านี่วุบยัดได้ควอเตอร์จัดได้เอ๊ะละตู่ရှိတာละตู่ဒီပုံမဲ့ရှိမယ်เนาะဒ
ีบองลี่อ่ะ25,000จ่ายดาลี่อ่ะชูอย่างนี้ดิเนี่ยยามเลยมาจ๊ะอภิญาลี่ยามจะมาวดาได้อิงดีเลยอ่ะเนาะรู้จริงเปียวไปมาดูเลยตะมี้ดาปองซามาดูมาออกมาไปอนัตติดูมาสมมั่นไปบาดูมาดีโลผุเกยามยินใส่มาจิจี้จูเลยยามเนาะ44 46วุเลยยาได้ดูมาสกัดเนี่ยสกัดท้าใส่48 50ซวยเลยยาได้สกัดจี้ซวยเลยยาได้เนาะแกจ่ายดาลี่มั่นไปบาชูเลเนี่ยมันน่ะดีโลเลวุปยาทาได้ชิอเน่เลเนี่ยแค่เลเนี่ยแหละล่ะชิอเน่อเน่เนี่ยเลยยาได้อควဲป่ายมาวุเยะโลดะไม่แท้เนี่ยတော့ชิอควဲเลยอ่ะติ๊ดๆเลยไปป่าละเนาะดูมายามอนามานามาอควဲเลยยาได้เปลี่ยนทับไปละนี่หมอเด้ยาแทบไปไหลเนาะคุณน่ะได้ยิน46ยาได้46ยาได้เนาะอะคู่ดาลิเล่46ที่โวเลยยาได้เนาะโวชินเลยสวย44โวดาတော့โปอสินပြေတာဗောเนาะမကြည့်တွတ်လားမစွဲပန်းနဲ့တော့ तू อ่ะအဲ့လိုမျိုးစိုက်ကြီးကြီးအေကေသားကြီးအနက်ဩမိမိနိုင်ဟုတ်တယ်တော့မြင့်မော်အင်ကြီးအဖြူပေးထားရယ်เนาะမမကဲယူမဲ့တဲလေးဒီမှာအနက်ရအောင်မရှိ25အနက်ရအောင်မယ်ပြော25ကိုခရင်ရမယ်ခရင်ရောင်လေးရအောင်မရှိအရန်လာအင်ဒီလေးတွေကနော်အကောင်းစားလေးတွေအေကေအကောင်းစားလေးအသားယူစကတ်တော့ဝင်းလိုက်အသားစကတ်ပြဒီမှာဒါလေးကရေညှိရောင်လေးရအောင်မယ်ရေညှိစိမ့်လေးကြာယူမဲမမတွေမှတ်တယ်မမကဒီမှာအနက်လေးဝတ်ထားတယ်စကတ်ကအယောင်တုံရအောင်မယ်အသားပြညစကတ်ကဒီမှာအသားရောင်လေးရမယ်ဝတ်ထားတာအနက်ခဲရမယ်အညိုရမယ်နော်အညိုရမယ်ရှင်ခဲရမယ်ရှင်အဖြူနဲ့အကုံလိုက်တယ်တွေ့လားชูเนี่ยแค่เล็กสุดแล้วตันตันเลยเนาะอนัตเนี่ยจ้ะรอทินๆเล็กဖြစ်သွားတယ်เนาะแค่เล็กเนี่ยจ้ะมาจังตันเนี่ยอ๋อแกไจ่ได้สมมั่นไปဒီမှာအညုံနဲ့ကြိုက်တာနဲ့ဝတ်လို့ရတယ်ရှင်အသားရောင်နဲ့အသားရောင်နဲ့ကြတော့ဒီမှာလေးခရင်ရောင်လေးနဲ့လာတယ်ဒီမှာအသားကခရင်နဲ့แกကြိုက်ရင်မှတ်ပေးလို့ရတယ်စကတ်က4ရောင်မှထွက်တယ်ရှင်4ရောင်လုံးရှိသေးတယ်ရောက်ဒီမှာဒီလိုလေးเนาะဒီလိုလေးလက်မှလှရှင်ကြိုက်တယ်ဆိုယူပေးလို့ရတယ်အင်ကြီးက28500စက်ကကလေးက31,500 3,500ကြိုင်မှန်ပြီเนาะမကြိုင်ရင်သိမ့်လိုက်တော့ကြာလို့စက်ကဟိုဟာလေးပြပေးမသမီးဒီအစင်းလေးပြပါလားစက်ကအစင်းလေးပြဒီစက်ကလေးပြန်ပြီးတခြားစီးပေးလားအန်ဒီလေးအန်ဒီချင်းချင်းစက်ကကနော်400လုံးရတယ်เนาะမနမမတ်မတက်လို့ပါအမတို့ရေတစ်ချက်တော့ပြောပေးပါအောင်ရစက်ကကဒီမှာဒီအစင်းရမယ်เนาะဒီရအဒီနက်ပြလေးနဲ့ပို့လိုက်တာဒါလေးနဲ့ပေးရဒါလေးကဘယ်လောက်ပြန်လဲသမီးဟုတ်ကဲ့ဒါလေးอ่ะဒါလေးอ่ะဟိုอ่ะရမရှင်းနှစ်ခွန်ကဒါလေးอ่ะလေအကွဲမပါဘူးဒါလေးอ่ะအကွဲမပါဘူးနှစ်ဆက်ခွန်900ငက်ပြလေးရငက်ပြလေးနှစ်ခွန်ကအရှိအရှိနှစ်ခွန်ကတစ်ထည်ရမယ်နော်တစ်ထည်ပဲရမယ်နှစ်ခွန်ကရအစင်းနှစ်ခွန်ကရဒီမှာအောင်ကအင်ကြီးဖြူပေးထားမယ်နော်ရဒီမှာဒါလေးอ่ะနီညိုအစင်းလေးဒါလေးอ่ะမိုင်းလိုရောင်အစင်းလေးကြိုက်တယ်ဆိုရင်ပြောပြပါဒါလေးတွေကအပေါ်ကခရင်ရောင်အင်ဂျီလေးနဲ့လည်းလာပါရဲ့နော်နှစ်ခွန်ငါးတွေပြပါပဲရှင်ကြိုက်တယ်ဆိုယူပေးလို့ရတယ်ကြမကြိုက်ရင်ချိတ်ပေးဖဲစကတ်ကပေါင်ဘယ်လောက်ထိရလဲမပြောတတ်ဘူးရှင်စွိုင်းတော့46 48ထိရတယ်မမမိမိရမယ်နှစ်ခွန်ငါးနက်ပြရှင်လာမလာနော်စိုက်ကြမှာကြည့်မနဲ့ဆွဲပြမယ်ဟုတ်လားတင်46ကောင်းကောင်းဝင်တယ်နော်ခဲရဒါလေးကချိတ်ထားလိုက်တော့မမမရှိတော့ဘူးတမီးအဲ့ဒါလေးကုံပြီမလားအဲ့ဒါလေးကုံသွားပြီနော်ကုံသွားပြီရှင်တစ်ထည်ချက်နှစ်ထည်ချက်လေးမို့လို့နော်ပစ္စည်းမရှိတော့ဘူးခဲရအဲ့ဒါလေးရပါပြီမမတို့မနဲ့ဒီအစင်းကြားလေးရောင်းပါမယ်လို့ရောင်းစရာတွေအများအများလို့ပါဒါလေးရလေလေမနဲ့မှ90ပဲရတယ်မတမီးသူ့ဈေးနှုန်းလေးတစ်ချက်ကြည့်ပေးပါလား90ပဲရတော့မယ်ဒါလေးอ่ะเนาะမှန်345 3400နဲ့900မရှိဘူးရှင်နှစ်ခွန်ကနှစ်ပြာမရှိတော့ပါဘူးเนาะဒါလေးอ่ะတစ်ထည်ပဲရှိတော့အစင်းနေပဲရတော့မယ်เนาะမှန်တယ်မှန်အဲ့ဒါလေးတွေထက်ရအောင်မယ်เนาะပစ္စည်းထက်ရအောင်ထက်ရအောင်တော့ဒီဈေးတွေနဲ့ရမှာမဟုတ်တော့ဘူးမတို့ကြီးနှစ်ခွန်ကနှစ်ပြာမရှိတော့ဘူးရှင်ကောင်းပြီရှင်ရတာရမယ်ဒါလေးရပါမယ်ဒါလေးက345ဟဲ့လားသမီး345ရင်ဆိုင်ဒီမှာ48လောက်50လောက်ဒီကိုဆွဲလို့ရပါတယ်เนาะအဲ့တော့44 46တော့မှကောင်းကောင်းဝတ်လို့အဆင်ပြေတယ်345 3400နဲ့900 AK သားကို BKK မိတ်အကောင်းစား
แกดาลิจ่ายပြောပြပါလို့မမတို့ဒါလေးဒါလေးจ่ายဒါလေးจ่ายရင်လည်းပြောပြပါဒါလေးကသမီးမနေ့ရောက်တော့ဘယ်တော့လဲမေ့သွားလို့အဲ့ဒါ2000ကိုဒါလေးက4300ဒါလေးက4300အပေါ်ဒါလေးတွေပါသေးလားရှင်အချင်းရရောင်းမွေးမယ်နော်ပစ္စည်းကတော့အကုန်ရှိတယ်မမကြီးရဒါလေးက4300 4300နဲ့900ဒါလေးက3400ထိတ်လိုက်တဲ့အစိမ်းဘယ်လောက်လဲတင်းတင်းရဗမာလက်ဘယ်ဟာထိတ်လိုက်တာလဲသမီးကဲဒါလေးတွေကြိုက်ရင်လည်းမှန်ပြီနော်ဒါလေးရမယ်နော်ဒါလေးက4300ဗလင်းဗလင်းဗလင်းလေးတွေသမီးဒါလေးလည်းပြန်ချိန်ပြီအော်မနေ့ကလေမန်းတော်ဝတ်တဲ့ဇာလေးလေမနဝုတ်တဲ့ဇာလေးကလေမနဝုတ်တဲ့အယောင်လေးပဲရှိတယ်လိုချင်တယ်ဆိုရှင်မီဒီယံဆိုင်ရဲ့လက်ဆိုင်ရဲ့ပဲရမယ်36 38လားသမီးလေးအဲတိုင်းပြန်38 40လားမသိအဲ့ဒါလေးလိုချင်တယ်ဆိုရင်ပြောပြနော်အဲ့ဒါလေးရောင်းပေးမယ်ရဒါလေးကြိုက်ရင်လည်းရမယ်နော်ဒီမရောင်းရသေးတဲ့ဟာကြီးရောင်းအောင်မနော်ဒါလေးမရောင်းရသေးမလားไซเตดิหลูจินแล้วပြောပြပါအစင်းစကပေါင်း200မရအောင်မကြီးပေါင်း200ဥစ္စာမရှိဘူးဘီတို့ไซကြီးဘိုက်တို့အကြီးอ่ะဘာយ៉ាងရှိသေးလဲတဲ့သမီးလေးမရှိတော့ဘူးရှင်ခဲดิကိုဒီမှာမန်းတော့တဲ့အောင်ရမယ်ဒီရောင်းမရမယ်ရှင်သူ့ရဲ့အသားတွေရှယ်ကောင်းတာเนาะမတို့အသားတွေရှယ်ကောင်း36 38ပဲရှိမယ်မန်းတော့မနေ့ကဝတ်တဲ့ဟာလေးอ่ะလीဒီတရောင်မရှိမယ်เนาะ36 38ไอไซကလေးပဲရမယ်ရှင်ကြိုင်ဒါလေးမှတ်ပေးလို့ရတယ်36 38စိုက်ပါလိုချင်တဲ့ဆိုဈေးနှုန်းက5000ကျွဲပါရှင်5000ကျွဲပါနော်ကြိုင်ဒါလေးရမယ်နော်ဈေးတွေကတော့အရင်ဟာနဲ့တော့သွားမှန်တိုင်းနေနော်အရင်ဟာနဲ့တိုင်းလို့မရတော့ပစ္စည်းတွေကွာအဲ့လိုမျိုးတွေဖြစ်သွားတာဈေးတွေကွာအရန်မြောက်သွားတာကြိုင်တော့ယူလို့ရမယ်36 38ပဲရမယ်နော်ကျန်တဲ့စိုက်တွေမရှိဘူးရှင်ဒါလေးကစိုက်သေးလေးတွေနော်ကိုဝှက်လိုက်တဲ့မေးကြလို့မလို့เนาะဒါလေးကဲကြိုင်ယူပေး36 38စိုက်ပဲရမယ်เนาะမနက်ဒီ36စိုက်ပဲဝတ်တာမီဒီယံလေးပဲအဲ့ဒါကြောင့်မို့ရင်36မနက်ကဲဒီမှာပါရှင်အပေါ်ဒါလေးရောင်းပေးဦးမလားတဲ့ရောင်းပေးမယ်เนาะဒါလေးကြိုင်ယူပေးပါ5000ကျွဲပါเนาะဒါလေးရနားရမှာဒါလေး5000ကျွဲ။ဟာ5000။ဒီ38တော်တာအခုဝယ်ယူမယ်တဲ့။မမတင်းတီတီဆန်လက်ဆိုင်ပေးလိုက်မယ်နော်။မနေ့ဒါလေးကရင်36မီဒီယံလေး။38ဆိုင်ကဟိုလက်ဆိုင်နော်။ဈေးနှုန်းလေးက5000ကျွဲပစ္စည်းကရှိတော့မရှိတော့။နော်အသေးအံသွားရှာလာတာဒါလေးကအဲ့ဒါလိုချင်ကြတယ်ပြောလို့ဒီပစ္စည်းကရှိလဲမရှိတော့ပလာဇာမှာပတ်ရှာကြည့်လိုက်။ဘယ်ဆိုင်မှမရှိတော့။အဲ့ဒါကြောင့်မို့ကဲယူမတဲ့လေးပြောပြနော်အခုယူတော့အခုဈေးတွေပေးရတာပေါ့နော်အဲ့တော့ကြိုက်တယ်ဆိုရင်ဒါလေးမှန်ပေးပါဒါပေမဲ့စင်တာကြီးတွေတော့အရန်တတ်တာပါတယ်နော်ဒါလေးက36 38ရမယ်ရှင်မနော်ကတော့36ဆိုင်လေးတွေပဲဝတ်တာဦးနေရလားမနော်ဝတ်တာလေးလိုက်လွင်သားနဲ့ဝတ်ပြတော့လေအသေးတို့အဲ့ဒါကြိုက်လို့နော်ဗီဒီယိုဆိုင်ကြီးကိုခဲယူမယ်36ဆိုင်ကိုခဲတော်တော်ကဲအဲ့တော့ဒါလေးကြိုက်ရင်ယူပေးပါအောင်ရှင်ဈေးနှုန်းလေးက5000ကျွဲပါလိုချင်တဲ့အသေးလေးရအောင်မရှင်ဒါလေးကပေါင်းပြီလေသမီးအန်ဒီလေးဝတ်တာပေါင်းပြီလေဘာလို့အဲ့လောက်လဲနေကြတော့ပေးထားမယ်နော်ကဲယူမဲ့အသေးလေးမတ်ပေးလို့ရသေးတယ်ရှင်ကျမကိုကျမဘာတွေရောင်းပေးရအောင်မလဲတစ်ချက်လောက်ပြောပေးပါလားဟင်တန်လေးတစ်ချက်ပဲရှိတယ်လားရှက်သားရှက်အစင်းနှစ်ခုငါမိုက်လို့ရမယ်နော်အသက်လေးခရင်အောင်ရမယ်နော်နီညိုရမယ်ရှင်အဲ့ဒါပဲကြံတော့တယ်မနေ့မှာနော်ရင်90ဆိုက်ကြီးလိုချင်ပြောပေးနော်ပိတ်ဖောက်ခါဝင်သမီးလေးဟိုးပိတ်ဖောက်ခါဝင်လေးပြတ်ပါဦးစီလုံးစကပ်ပြတ်ရအောင်လားဟောင်းမီနဲ့တွဲဝတ်တဲ့အင်ကြီးလေးတွေပြတ်ပါဦးနဲ့ဒီကဘုတ်ပြတ်
妈，弟弟给钱。啥里弄？来嘛。就啥哩？怎么也来不着？怎么才？啥没路哩？妈没把着嘛？你说一来就一搞的喏？看哪里喏？家里就没是表白心。家里啊，就没在里的表白把心。家里啊，俺是你撇多把呗。十八龙十个表白的，多三文的呀，表白没喏？家里啊，就没是俺当那长撇多把呗喏？现在搞到对吧？不晒的了，怎么？来晒，来晒也，一晒都冻得些，累着呗，也没行。冻得些，累着也吧没。俺个俺是那边喏，家里的俺是那边，就这样，没办法喏。十八龙啊里，过那边比较嘛，恐怕得了来。啊，大一的边吧，怎么嘞？俺那个河里边吧，我嘛十八龙里的，我把嘞，英语里的。阿大姨的表吧，的不阿大姨的表没，阿大姨的查理亚没，查理亚没，阿大姨的哩，查理姑娘台湾哩有哩，阿大姨刚问有没的，一瞧了个，阿大姨刚问啊，这里晒表呗，冻着超晒呢，冻着湿晒，那晒表是没，谁弄的啊？阿当过，阿这表呗没呀没喏，冻着超了，冻着湿了，哎那晒表是的，阿这他妈都明显多会比他了喏，台湾，哎别是呀，江阿拉比。这脚边呢？这脚边比奥林匹克，路的窄呢？这了，反正我那屋边来着，路近的是路啊的。该要查理啊的，王色格里，当超超的阿爷，其他的台湾路近也没咯。别，他们别，啊的了。查理路近表呗，两边没咯，两万阿嘎白是的，这里，比如苏门西有咯。要查理啊，颜色绿色的穿。不是有没包有嘛嘞？不是话里有嘛？怎么的？去玩啥个哩？去欧洲哪里？台湾哩？啥厂啊？哪里？你哩干哪米呀？不是有话的？这怎么办的？好点么啦？啊，这怎么去的？干哪里呀？当车长的伢呀？啊，哪米话哩？啊，路票哩没洗着，叫妈妈，啊，那看你没洗着嘞？喏，啊，这哪里？玩啥个？没呀着喏？对嘛？哪里？哪里啊？这农历啊，那十冬啊呀，那冬冬冬的啊呀，阳历的表也没，阴晒里头那超过漂亮没，那表也没，那表也没呢。啊，牛历也没，牛历也没，生历也没，再就是呢，没办法呢，没办法，所以我们看那阿达的阳历多少，买耶，就买了毛的，就买了毛的呢，阳历比多少，啊，阳历阳历，加阳历多少，来三万变哪几来着？这边没生产嘛，拉麻呗喏，路线那做。要生产嘛，现在一样一样一样嘛，不喏。要他妈查理啊，你懂啊？阿牛，你懂啊？那边烟雷在抢，你懂啊？阿生，你懂啊？阿那，你懂啊？皮，摘的时候买呗喏，你懂啊？阿那里，查理啊摘的时候，那啥懂啊呀？烟塞个雷在那抢，烟塞雷在没修修，年年那边，把给你也背他们喏，把给你也背他们。都咩？那十超矮呀，侬腰呢？妈，这嘛你都矮呀呗？这西江山的比给没的。我问侬那边呀没咯？妈问侬那边呀没？腰没行，妈都有没是表皮吧？俺牛来腰没行，皮来腰包没行，咱牛子俺那，咱牛子俺那腰吧的。年年那边，年年白皮大，叔叔问俺那的。你超矮侬腰呢？比咋的呀？叔叔问伢们喏，没穿那边的，要没穿那边，那边公娃比阿拉叔没穿那边伢的，俺牛伢们、生伢们、皮伢们，俺那羊么行，俺那羊么喏，台湾十边吧的，看哪里买，哪里的伢们喏，俺那里，十个个阿些么是老些的，生伢们行，俺牛伢们行，十个来十边的。该讲一条你买呗吧，我买一。黄色噶，别吧，苏罗。黄色噶，俺这里好黄色羊毛，台湾黄色里头米里么子，包米线里呢，哎，松松哈里。俺这羊毛银里子包东西，看那啥，银里子嘛么修着嘛嘛喏，银里子下的，他们银里子里头呢，他们又不要把被泡在里了不咯，他们家里有吃不上哩，俺这里有，俺那么吃了。当时也的，伢以为是的，把我们那批骗的啦。啊，比亚不灵哩，比亚比巴啦，怎么了？比亚不灵哩。
မခင်မျိုးမြတ်မတ်မပေါ်ဘူးလားပေါ်တယ်ရှင်အခုပြန်နေအကုန်ကောင်းတာတွေပဲလေညမဓမ္မဒါလေးရမယ်ရှင်အညိုရမယ်အစိမ့်လေးရမယ်အနက်လေးရမယ်ရှူလေးရမယ်23 900ကြိုက်ရင်ဒါလေးမှန်ပေးလို့ရပြီနော်ရေဆိုင်က46ကြိုက်တယ်ဆိုဒါလေးယူပြီးမကြိုက်ရင်ဒါလေးတင်လိုက်တော့မယ်တမီးလေးအန်ဒီဒီဒီဥစ္စာဒီကြည့်ကြည့်လားအတွဲစုအဲ့နဲ့ထဲကိုရင်ပေးလိုက်အဲ့နဲ့ထဲကိုရောင်းပြီးအသိရောင်းနော်ဒီမှာဒါပါကြီးလည်းတမီးဒီရှက်ဒီလည်းရောင်းအောင်ဒါပါကြီးမမသင်းအဲ့နဲ့ယူမယ်တမီးလေးသင်းအဲ့နဲ့အောက်မှာရှိလားပြရတော့ရောသင်းအဲ့နဲ့ရမယ်တမီးဒါကိုချိန်လိုက်တော့အိုးအိုးမှာကျတမီးယူအိုးမှာဘာလေးတော့အလုံးကြီးရှင်သေးတယ်ကျဒီမှာဒါလေးရမယ်185အနဲ့ရမယ်အဖြူရမယ်နော်ညစ်ရှင်ကအနဲ့ရမယ်ဖြူရမယ်ရှင်ဒါလေးရောင်းပေးမယ်ဒါလေးကလေဒီတတွဲပဲရတော့မယ်နော်နောက်ပုံမရတော့မယ်နော်ဒါလေးကဒါလေးတော်တော်လှတယ်ဒီမှာရင်ဆိုင်မကြည့်စွိုင်းကြဲကြီးထိရတယ်နော်အဲ့တော့အေကေသားပါဒါလေးကြဲ့ရင်မှန်လို့ရတယ်ညစ်ရှင်ကတက်ကတ်ကစက္ကကဒါလေးဘယ်လောက်လဲသမီးအနီလေးဈေးလေးတစ်ချက်ကြည့်ပြန်ဒီစက္ကလေးမရတော့ဘူးမြင်ရလဲကြည့်ဒီချာကြည့်အမမမမြင်ရဟုတ်တယ်3,500ကဲဒါလေးစက္ကလေးက3,500ခဏလေးနော်ဘမနောင်မညွန့်လေးအနက်ကုနာကမရှိတော့ဘူးနော်ကုနာအလုံးလေးကကုံသွားပြီအနက်ကုံသွားပြီရှင်ဘာနဲ့မှဖြူရမယ်နော်အညိုရမယ်အစိမ့်ရမယ်ရှင်ကျန်တဲ့အရာမပုံမရှိဒါလေးရောင်းပေးမယ်အင်းကြီးက28,500 28,500စက္ကလေးက25,500နော် 25,500 အင်းကြီးကဟမ်3,500 35,500အားမင်းကအင်းကြီးကအနက်လေးပေးရမှာအနက်လေးပေးလိုက်မယ်နော်အနက်လေးပေးလိုက်မယ်ဒီဟာမျိုးကိုနောက်တစ်ပုံဖြာပြီးနော်အန်ဒီလေးရအားမင်ရမယ်ရအဖြူလေးပဲရမယ်ရှင်ဖြူလေးရမယ်ကြိုက်တယ်ဆိုမှတ်ပြီစက္ကကအနက်လေးရအောင်နော်ဝမ်းဆက်ရအောင်မယ်နော်ပြီးရင်ရဒီမှာစက္ကကအယောင်ဆုံးရမယ်နော်စက္ကကအနက်ရမယ်အနက်ရမယ်ခဲရမယ်ကျွန်းရောင်ရမယ်အဖြူလေးယူမဲ့အသေးရှင်ပြောပြပါ185စက္ကကလေးကအဆုံးရှိမယ်အယောင်က3,500စက္ကက3,500နော်ဒါလေးကြိုက်ရင်မှတ်ပေးလို့ရတယ်အင်ဂျီက185ဖြူလို့မှတ်ပေးလို့ရတယ်နော်ရင်ဆိုင်44ကောင်းကောင်းဝတ်လို့ရမယ်နော်စွဲရင်ကြဲကြီးရမကြည့်စက္ကကအရှိလားဆိုတော့အိုးအောက်ထိအရှိမဟုတ်ဘူးနော်ဟိုးအောက်ထိအရှိမဟုတ်ဘူးချင်းမျက်စိထိအရှိမနော်နဲ့ချင်းမျက်စိထိအရှိပါဘာလဲဟေးမန်အဖြူရမယ်နော်185ဟေးမန်အဖြူရတယ်ကဲအဲ့တော့မနော်နောက်တစ်ပုံပေးတော့သမီးအဖြူဝဲဝတ်လိုက်တော့နော်အဖြူဝဲဝတ်လိုက်တော့မယ်နော်ဒီကဒီမှာမအေးပွင့်အဖြူမရှိတော့ဘူးဒါနောက်တစ်ပုံဖြစ်သွားပြီဒီမှာကြည့်နောက်တစ်ပုံဖြစ်သွားပြီနော်အဲဒါလေးကနံပါတ်1အဖြူလို့ရေးပေးမှရမယ်နော်နံပါတ်1အဖြူလို့ပြောပြီနော်ကျောင်းစရာတွေများလို့ပါနံပါတ်1ထည့်ပေးပါနော်ဒီဒီဇိုင်းရမယ်စကတ်ကခြိသားမဟုတ်ဘူး AK သားတွေပါ AK သားတွေစွဲရင်ကျဲတယ်စကတ်အကြီးကြီးရမယ်စိုက်အကြီးကြီးရမယ်မကြည့်ဟာ46ဘလောက်ကြီးဆွဲလို့ရမယ်နော်ကဲဒီမှာကြိုင်အဖြူရမယ်အနက်ရမယ်ကာလာ2ရောင်ရမယ်ရှင်အနက်ရမယ်အဖြူရမယ်အင်ဂျီက185စက္ကက355စက္ကကမင်းကိုရောင်မလာဘူးနော်လာတဲ့အရောင်ရမယ်လာတဲ့အရောင်မရမယ်တဲ့စက္ကကခဲရောင်ရမယ်ကျွန်းရောင်ရမယ်အနက်ရောင်ရမယ်မနော်ဝတ်တဲ့အရောင်ရမယ်ရေညှိရနော်အဲ့အရောင်မလာတဲ့စက္ကကနာတဲ့အရာမရမယ်ရှင်။စကတ်က4ရောင်ပဲလာတယ်ရှင်။နော်ကျွန်းရောင်အနက်ရောင်ရင်းကြီးရောင်အားမဲအနက်မယူတော့ဘူးနော်ရတယ်မယူလဲ။ရဒီမှာဒါလေးရမယ်ရှင်။ညစ်ရှင်ကနော်ဒါလေးရယူမဲ့တဲ့လေးမဲ့မေး AK သားတွေပါ။ကဲတစ်ချက်အဲ့ဒါလေးဂျိမ့်နဲ့ရသမီးလေးဂျိမ့်နဲ့တက်ပေး။ဒါလေးကနံပါတ်1လို့ပြောပေးလို့ရရယ်နော်။နံပါတ်1ပါ။ကြည့်ရင်ဒါလေးကနံပါတ်1ကောနာအနက်ကလေးကနံပါတ်1ပါမမအောင်မကျော်ကျမနံပါတ်4နဲ့ပြောပြီနော်ဒီဥစ္စာလေးဆိုရင်နံပါတ်1ပါ
ဒါလေးဆိုရင်နံပါတ်1ပါရှင်ကြိုက်တာလေးယူလို့ရရင်နော်နံပါတ်1လေးရမယ်2လေးရမယ်နော်ဥမာကျော်စကတ်အနက်စကတ်အနက်395ရစကတ်အနက်ပေးလိုက်တော့မယ်နော်မဥမာကျော်စကတ်အနက်ရမယ်အော်သမီးလေးသမီးအဲ့ဒီလေးဟိုအယောင်လေးမပေးဘူးနော်ကျွန်းယောင်လေးမပေးရသေးဒါအသားရင်လေးကျွန်းယောင်လေးတစ်ထည့်အုပ်ကျိုးလေးပေါ့အုပ်ကျိုးလေးအင်ကြီးကရင်ဆိုင်44ထိရမယ်နော်စွဲရင်ကျဲကြီးရတယ်အင်ကြီးရင်ဆိုင်44ထိရမယ်ရဒီလိုမျိုးကျွန်းယောင်လေးရအောင်မယ်စကတ်ကနော်ကျွန်းရောင်ရအင်ဂျီကရင်44ထိပဲရမယ်28500တမီးလေးနောက်မှချိတ်ပေးတာစင်ပြီလားကိုကြီးရှဲလားမရှဲတဲ့ချေโอเคဟလာအော်မိုက်တကွာအမလေးပြောင်းလုပ်ပေးနေကြကဲယူမစမတ်ပေเอาได้ค่ะพี่น้องน่ะใช่ยะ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 ได้เนี่ยนี่มาดาลิอ่ะอะต้ายินดิเอ๊ะพี่ๆอยุธยาแช่อยุธยาก็ไปหาเลยหิไปหาพี่อ่ะอยุธยาอ๋อโหอ่ะนี่โหอ่ะนี่อ่ะ22อยุธยาเลยอ่ะผู่หยางเลยอย่างมาทีนะอะล่ะนี่อ่ะ200အညို့ရဲ့ဖြူရဲ့ရဒီမှာစကတ်လေးရလိုချင်35500ခဲလေးရမယ်ဒီမှာဝတ်ထားတယ်ရင်းညီစိမ့်လေးရမယ်နော်ကြိုက်ရင်လည်းယူပေးရမကြိုက်ရင်သမီးလေးပြန်စီပြန်စီဖုန်းနေမတက်စေနဲ့အဲ့ပြီးရင်ဝတ်ဆက်ရအောင်မယ်လေးတရားလေးအရန်ကိုဖုန်းနေဖြစ်တာရဲ့ရစကတ်ခဲရမယ်ဂျာလေးကသမီးချိန်ပြီးပြီနော်ဟုတ်လားချိန်ပြီးသားလေးလားကိုစုကဝတ်တရားကြည့်တယ်ထိုင်ခိုင်းနေတာလားအဲ့ပါကျွေးမမလို့ထိုင်ခိုင်းနေတာยะยะมะม่ามะม่าบาเลยตินิวินเนี่ยสกัดแค่อีไปพี่ล่ะยะดาลิยาเอามั้ยอัญญูลิยามั้ยอผุลิยามั้ย22ဈေးနှုန်းလေးက22ရင်52ရှိတယ်အဖြူလေးဝတ်ပြရမလားအညူလေးဝတ်ပြအပိတိခံအညူလေးတော့ဝတ်လိုက်တော့မယ်နော်ကဲကြိုက်ရင်ယူပေးအများကြီးရှိတယ်ရောင်းစရာတော့အများကြီးပဲยะညိုလေးตะมี้လေးอแน่เลยเลเว่นดีน้าလေးပဲပါတယ်อแน่เยน่ะบาอแน่เลยตะมี้ฉีดได้เลยสิ้นลงเยสิล่ะอะอะไรอ่ะนี่เลเว่นบายาวอ่ะยาวอ่ะนี่มะหน่วยเด้เบหาลีดิจ่ายเด้อ๋อบราลีดิจ่ายเด้อ๋อหอบพี่แกบราลีดิจ่ายแกอะหุดาลีอยู่มาซุเปาะไปบา22โกอญูยะมั้ยยิง52ซะอญูลียะมั้ยมะจังစင်နေသီးနာပဲဒီမှာကြိုးအဲဟုတ်တယ်အဲ့ဒါအဲ့မှာအတွဲလိုက်ရှိတယ်သမီးရေဘယ်နဲ့ချေမှန်းအောင်မသိဘူးနော်လုံးစင်လေလုံးစင်တို့ခြင်းလေဟိုအလုံးအဲ့ဒါကြီးလည်းမရအောင်အဲ့ဒါကြီးလည်းမကြက်နော်အဲ့လေအစင်ပြောင်းလို့ပြပါလားလို့မနှွက်ရေးတဲ့ရွှေရမုံနာမနဲ့ငွေရက်လိုက်ပြီနော်ပြင်းလို့ပို့လို့ရရင်နဲ့ပို့လိုက်ပါတဲ့ပေါက်စမဟုတ်ကဲ့ဟုတ်ကဲ့အသေးအဲ့ဒါတွေကမြန်မြန်ပို့ပေးရမှာနော်တိလာပြင်ဦးလုံပို့ရမှာတဲ့ပေါ့ဆမတချက်အိမ်ုံလှမ်းမေးသမီးတို့ပါသွားပြီလားဘယ်တော့မှပါတာတော့ဒီနေ့ထဲမှာပါမှာတဲ့ပါသွားပြီတဲ့ဒီနေ့ထဲမှာပါမှာမဟုတ်ပါသွားပြီတဲ့ကဲရဒါလေးယူမဆိုလဲမှတ်ပေးပါအောင်ရှင်ကျမလည်းဘလို့ရောင်းရမှန်းတော့မသိတော့ဘူးနော်လိုင်းနေရဲ့အဲ့လိုမျိုးအခြေအနေတည်းရနော်ကဲရဒီမှာไอ้ปုံမဟုတ်ဘူးထင်တယ်เนาะဒီနားလေးတွေမယ်လीဟုတ်တယ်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 အဲ့ဒါအဲ့ဒါယူယူသွားအဲ့ဒါကဲယူမဆိုမှတ်ပေးပါအောင်ရှင်အမားတို့ရေ22ပါเนาะအောက်ကလည်းမကြည့်ပေးဘူးကျမတို့အပေါ်ကလည်းမမ်းမတက်ဘူးအဲ့တော့ဘယ်လိုလုံးအောင်မှန်ကိုမသိတော့ဘူးရှောင်းအောင်ဝယ်ရတာဗီဒီယိုအနောက်ဆက်ကြီးတော်တော်ပေးပြီးပြီလားပေးပြီးသွားပြီကဲတော်တော်ပေးပြီးသွားပြီ جماعه ဟိုကရောင်းတော့မယ်ဝမ်းဆက်ရောင်းတော့မယ်ကြိုက်ရင်လဲယူမကြိုက်ရင်လဲနေသေးတယ်အဲ့လိုဖြစ်သွားပြီနော်ခဏစခဏလေးစောင့်ပြီးကြိုက်ရင်လဲယူပါမကြိုက်ရင်လဲနေပါရာသမီးများတာကိုပေးနော်နဲတာတွေမပေးနဲ့စိုက်ပြောပြစ်လိုက်အန်တီလေးကိုပြစ်လိုက်အေးကဲဒါလေးတွေစရောင်းပြီးတော့မယ်ရှင်အန်ဒီဂျူလက်ဂရောင်းကအညိုးတဲ့ရောအန်ဒီဂျူလက်ဂရောင်းအညိုးရမယ်
နှစ်ဆက်နှစ်ကိုအန်ဒီဂျူလက်ကအညိုရမယ်ဗီဒီယိုအနက်ဆိုင်ကြီးပေးထားတယ်မြင့်မော်အနက်စပော့တယ်ဘယ်ဟာလဲအနက်စပော့စကတ်ပုံသွားပြီအာရှိသေးတယ်အမရေ33500အနက်စပော့အလားလားမမြင့်မော်အမတစ်ချက်ပြောပြီရှိသေးတယ်တစ်ချက်ပဲရမယ်အမအလားဟိုမာလေးတမီးချိတ်ထားလားရင်ဆိုင်44ဆိုက်ရအောင်မယ်နော်ရင်ဆိုင်44ဈေးနှုန်းလေးကဒါလေးက2000အတိ2000အတိအဲအန်ဒီဂျူလက်ကောင်နော်အညိုအန်ဒီဂျူလက်ကောင်ဟိုကနော်အယုတ်ကလေးနော်အယုတ်ကလေးပေးလိုက်တာခါဝင်ပြပါတဲ့ဘယ်ခါဝင်ပြခိုင်းတာလဲရှင်နော်ရေးရရှင်ရမောင်နမနေတယ်မမကြီးအဲ့ဒီနေ့ပါဝါကြီးပြောတယ်နော်မမပြန်ပါကြလေးပြပေးမယ်နော်ခဏလေးခဏလေးခဏလေးပါကဲဒါလေးရောင်းပေးပါမယ်2000အတိပါနော်ထိုင်ဝမ်ထိုင်ဝမ်ပါနော်သူကကြတော့စပန်သားပါရှင်ရင်းဆိုင်က44ပါရှင်ရင်းဆိုင်က44ပါခါဆိုင်က42ပါနော်ယင်44ခါ42ဈေးနှုန်းလေးက2000အရှိလေးတိုင်းပြီဟုတ်တင်အကျယ်လေးတိုင်းပြီတင်အကျယ်က46ခါ42တင်46ယင်44နော်ဒါလေးကြိုက်တယ်ဆိုရင်2000ပါရှင်အစင်လေးပြပေးထားပါလေအစင်လေးတွေပြပေးပါမယ်နော်ယင်44ဆိုက်ပါနော်သမီးအန်တီလေးဝတ်ခိုင်းနေဗာဆိုက်လေ280ဒီထဲကဗာရမလဲဗာဆိုက်ရမလဲရင်50ဒေါ်လာနဲ့ဝမ်းဆက်မရှိသေးဘူးเนาะရင်50ဝမ်းဆက်ကတတ်တတ်ရောင်းပြီမယ်เนาะဒါရင်44ဆက်အော်ရဒီမှာနက်ပြလေးရမယ်เนาะဒီအစင်လေးရမယ်เนาะရင်44ဆက်ကเนาะမနဲ့အရှိလေးဘောင်းပြီးအရှိလေးရှင်ဈေးနှုန်းလေးက2000ကိုဒီမှာဒါလေးရဲ့အနီနက်ပြလေးရမယ်ရှင်ဒီမှာဒါလေးကအနက်စင်လေးရမယ်ရှင်အနက်စင်လေးရမယ်မနဲ့ဝေထတာကလည်းအနက်အပွင့်ကြီးလေးပေါ့နော်ဝတ်တာဒါလေးရဒီမှာကြီး44မတ်တော့မမတူတူပိုင်ရမယ်44ဆိုင်နော်44ဆိုင်ဈေးနှုန်းလေးက2000ပါသူကထိုင်ဝမ်မိတ်မို့လို့ဈေးကြီးတယ်နော်ပြောဒီမှာဒီရောင်ရမယ်ရှင်ဒါဆိုအနက်နံပါတ်3ပေါ့နော်ဒါလေးကနံပါတ်2မတ်တော့ဝတ်ထားတာလေးက1ပေါ့နော်မဟုတ်ရင်ရှုပ်ကုန်လိမ့်မယ်44ဆိုင်ပါရှင်ဒါလေးကနံပါတ်2ဝတ်ထားတာလေးက1မမရေးပေးပြီးပြီနော်မမရည်သိမ်းနေဝတ်ယူတဲ့မမရည်သိမ်းရဝတ်ယူ44ရင်44ခါ42တင်46ပါအရှိပါနော်အရှိအိတ်ကလေးတွေလည်းပါမယ်နော်ဘောင်းမြအိတ်ကလေးတွေပါမယ်ဒီမှာအိတ်ကလေးတွေကဲရော့ရပါမယ်မရည်သိမ်းလည်းရပါတယ်ရှင်မနက်ဝတ်တာ46ဆိုက်ရှိသေးလား46ဆိုက်ရှိမလားဒီထက်က5ပေးလိုက်ရတယ်5ရတယ်မရှိဘဲနဲ့အနီရောင်ကြီးဝတ်တယ်စင်လေမပါအောင်မတော့တွဲရတယ်နောက်တွဲမှာမပါဘူးအော်မရှိဘူးเนาะဒီအစင်ထဲမှာဆိုမရှိဘူးတပြင်းအစင်ထဲမှာဆိုတော့ကြည့်ပေးမယ်เนาะမမနင်းနေဝေးဒီမှာဒီအစင်ထဲမှာဆိုရမထင်တယ်เนาะမမငငယ်ဝေးอยู่ရပါဘူးဒါလေးကနံပါတ်2เนาะဒါလေးကနံပါတ2ပုံတော့မယ်เนาะဒီပစ္စည်းတွေကအရင်ဈေးတက်သွားပြီမနဲ့ဟိုကမပြောဘူးเนาะညာမပြောဘူးပစ္စည်းကိုမရှိတော့ဘူးမနဲ့ဒါရှိတာ ਉ ဒိုင်းရရှော့ပေးထားတာမဟုတ်ဘူးမနဲ့ရှော့ပေးထားတာညော့ဒီမှာဒါလေးရမယ်ရှင်ဒါလေးကနက်ပြာ44မနဲ့ဝေးရထားတယ်မမတူတူပိုင်ရထားတယ်ရှင်ဒါလေးကနံပါတ2ပြဒါလေးကနံပါတ်3ကြိုက်မှန်ပေးလို့ရမယ်အမတို့လိုချင်တဲ့အရာလေးကိုစိုက်ကလေးနဲ့မေးလို့ရတယ်နော်စိုက်ရှိတာလေးကိုရောင်းပေးမယ်ရှင်ဒီမှာဒါလေးရအောင်မယ်နော်စိုက်နဲ့ဒါလေးရအောင်မယ်နော်စိုက်နဲ့တိလားစိုက်နဲ့ရအောင်မယ်ဝတ်ထားတာတော့44စိုက်ရှင်ဈေးနှုန်းလေးက2000အတိပါအနက်46ပါလားမမိုးလျံဒီအနက်ကို46ပါလားကြည့်ပေးလိုက်အဲ့ဒါရှိလောက်တယ်သမီးတို့ကော580ရှိတယ်ဆိုရှာပေးရမယ်နော်ငငငယ်တက်ယူမယ်တဲ့ငငငယ်တက်ငငငယ်ပေးပြီးသွားတယ်ပေးပြီးသားတဲ့ကဲယူမဲ့တယ်လေးပြောပေးဘုရှယ်ကြီးကလည်းတိရတကူဖိုက်ဆယ်ရမယ်နော်ဘုရှယ်ကြီးကတစ်ကလေးမနော်စိုက်လေးပြောပေးဦးနော်ဘုရှယ်ကိုဖိုက်ဆယ်တွေကရှင်ပေးလိုက်ဘုရှယ်ကိုမမိုးလေးကနံပါတ်3ဟုတ်တယ်ဘုရှယ်ကအဲ့ဒါဘုရှယ်ကတစ်ပြောတာသမီးရဲ့တစ်ဒီမှာဝတ်ထားတာတစ်အော်တစ်ထဲမှာမရှိဘူးတဲ့နော်ဘုရှယ်ကြီးတစ်ထဲကလေးမနော်ဝတ်တဲ့စိုက်44ပဲရမယ်နော်
မိုးမိုးလေးကနံပါတ်3 46တဲ့နံပါတ်3 46သမီးဒီမှာဒါလေးကို46ဆိုက်မိုးမိုးလေးကရမယ်နော်ဒါလေးကပေးလိုက်ပေးလိုက်ဖိုက်ဆက်ပေးလိုက်မိုးမိုးလေးဒါလေးရမယ်မမမြမြဆိုတာမန်တော်ဝိယူနံပါတ်1တစ်ကို46မရှိဘူးတစ်ကလေ44ဆိုက်ပဲရှိတယ်နော်မမကုရှယ်မရှိဘူးဒီပိအစင်နေတဲ့မှာရမယ်နော်မမမြမြဆိုတာ1ယူအောင်မယ်1ရရယ်နော်အာရေဆိုင်40ဆိုက်ရှိလားသမီးလေးဆိုက်သိရှိသေးလား280ရှိသေးလား2အန်တီလေးဝတ်တာလားအော်မနော်ဆိုက်ကနေဝတ်လေမနော်တော့ရင်36ကို44ဆိုက်ဝတ်ပြထားတာမရှိဘူးဆိုက်သေးတော့မှတာဒါအသေးဆုံးပဲနော်နောက်အသားရောင်ကောင်းဝင်နေထိုင်ဝမ်လားဟုတ်တယ်ရှင်ထိုင်ဝမ်46ရှိတိုင်းမှာကိုရှယ်က46သမီးကြာရမယ်ဒါနော်46ဒီထက်ရမယ်50ရှိ50ပြထားလိုက်นี่นี่เว่ยเนี่ยนัมเบอร์1แท้ก็46ยามดิแท้นัมเบอร์46ยามล่ะ50 40ยามล่ะหมาลิซี้ไลจี้ดิตะแช่จี้ไปล่ะตะมิชื่ออ่ะ280อ๋อ280ไปชื่อมั้ยดิแท้44ไปยามเนาะดิแท้44ไป169มาสวนน้าอยู่169มา2000มาရှင်ไต้หวันตัวจะรอสปั่นตาดิบาไต้หวันสปั่นตา48ชื่อสิล่ะเด48ก็580ไปแท้ยามเลยดิแท้ไปยามเลยดิแท้ไปยามเลย580ရမယ်နော်ဒီထက်တိုင်းပြန်580ရင်ဆိုင်ဘလောက်ရှိတယ်တိုင်းပြန်ခဲခဏလေးနံပါတ်1နဲ့3ရတဲ့44ရလဲရတယ်စင်စင်ရမယ်1ရ3ရ1ရ3ရသမီးဒါနဲ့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 စင်စင်ရမယ်နော်1အဲ့ဆိုကုန်ပြီလားချွတ်ရတော့မလား1ကုန်သွားပြီနော်အဲ့ဒါဆိုခဏလေးဘာသာလဲဆိုတော့အသက်လေးထိုင်ဝမ်စပန်သားတွေ46ရတာယူကိုရှယ်ယူပေးပြီးသွားပြီနော်ရင်ဆိုင်က44ရှိတယ်ခါဆိုင်က40နဲ့တင်းရ46ရှိတယ်ရှင်အရှိပါနော်2000အတိပါဒါလေးကရော့သမီးအမှန်နော်မှားပေးမိမှာဆိုလို့48ရင်ဆိုင်48ရှိမယ်နော်အစင်လေးတွေပြပါအစင်လေးတွေပြလို့မရဘူးမရော့ဒီမှာဒါလေးရမယ်ဒီတစ်စင်တစ်စင်မှာတော့မဆိုင်ကစုံနေလို့နော်ရှုပ်နေရတယ်ကြားတယ်အစင်တခါလည်းပြပြီးရောင်းလို့မရဘူးရော့ဒီမှာဒါလေးပြပေးမယ်ရင်ဆိုင်44ဆိုင်ကြိုင်ယူပေးနော်ဈေးသက်ရိုင်းတာမဟုတ်ဘူးနော်ဟိုကလေးပြော့ပြတာရိုင်းတာမဟုတ်ဘူးဒါပါလေ280 44ဆက်နော်ဒါလေးကနံပါတ်1ကလေးခုနကမနဲ့ပြောတယ်နံပါတ်1ကလေးနံပါတ်3လေးရမယ်နော်နံပါတ်3ရမယ်အခုကခါက42ရင်က44တင်46အဲ့တော့ဒါလေးက44ဆက်လိုချင်တဲ့လူပြောပေးဒါနံပါတ်1လေးနံပါတ်1ကလေးရမယ်ဖိုက်စဲတို့ကြီးမထင်နဲ့မကြည့်ဘူးဝတ်ပြရမလားဖိုက်စဲလေးဝတ်ပြရမလားအသက်လေးပွတ်ပွတ်ရရဝတ်ရတာနော်မဟုတ်ကြက်ထုံနေမယ်ကြိုက်မှယူနော်ကြိုက်မှယူအစင်ပြေမှယူမနော်ဒီတိုင်းထားနေလဲဈေးတွေတက်နေမှာကြိုက်မှယူပါမကြိုက်ပြန်ထုတ်ပေးမယ်နော်ရဒီမှာရဒီမှာနက်ပြနက်ပြလေးဒါလေးကအနီနဲ့နက်ပြလေးနံပါတ်1စိုက်ကလေးနံပါတ်1ကလေးရနံပါတ်3ကကုန်ပြီလားခလေးနံပါတ်3ကကုန်သွားပြီလားဟိုမလေးကိုအစင်လေးဘယ်ရောက်သွားပြီလဲဒီမှာဒီအစင်ပေးချိတ်ပေးစိတ်ဆက်မပါပါဘူးနော်စိတ်ဆက်မပါပါဘူးခိုက်ဆက်ပါလားခိုက်ဆက်ထိပဲပါတယ်နော်စိတ်ဆက်မရှိဘူး1 2 3 4 5ဤကလေးခိုက်ဆက်တစ်ထည့်ယူမယ်တဲ့ဒီဆိုင်ကပဲရမလားဒီထည့်ကပဲရမယ်နော်ခိုက်ဆက်ဒီမှာဒီစင်လေးလာမလားအကုန်လာပဲထိုင်ဝမ်နေပါနော်ဒီချုပ်တွေလည်းမဟုတ်ဘူး BKK တွေလည်းမဟုတ်ဘူးထိုင်ဝမ်နေအရန်ကောင်းတယ်အသားလေးဣဖန်နဲ့နံပါတ်1မနော်ဝူယူတယ်မနော်ဝူကအသက်လေးရင်40လေးနော်မလေးတန်တာဆုံးဇင်းနှုတ်လေးက2000အထိမိကိုလည်းဖိုက်ဆက်ပေးနော်တဲ့လာတာတဲ့ကိုရှယ်ကြီးအသက်လေးဒါပေးထားတယ်အသက်ကဒါပေးထားတယ်နော်ဘောင်းမီရှင်စိုက်တယ်တိုင်းပေးလိုက်အောင်သမီးလေးကဲရဒီမှာဒါလေးရမယ်နော်ဒါလေးရနံပါတ်2ကိုအနက်ပြရရမယ်အနက်ရမယ်ရှင်ဒါအနက်ဖောက်ဒါလေးကနံပါတ်ဒါလေးကနံပါတ်3ဒါလေးကနံပါတ်3လေးအနက်ကလေးကနံပါတ်3လေးဒါလေးကနံပါတ်4နော်နံပါတ်3လေးပါရှင်ဒါလေးကနံပါတ်3လေးဒီထဲမှာရအောင်မယ်580ဒီပါလေးလိုချင်ရအောင်မယ်မနောင်မညောနံပါတ်580ဒီရမယ်580ဒီထဲပဲရမယ်580ဒီထဲရပါတယ်ရင်40လေးမစ်ဘောင်းညောရင်40လေးဝူယူရမယ်ကျမဝတ်ထားတာ280ရင်ဆိုင်44ပါတော်တော်580ဝတ်ယူရလားတဲ့ဒီထဲမှာ580မရှိဘူးเนาะမရှိဘူးเนาะအရှိ34အရှိ34တဲ့အရှိ34အာစိုက်ကလေ
အမလိုချင်တဲ့ size ကိုပြောပြီးကျမဝတ်ထားတာရင်44 size ဒါလေးရမယ်ဒီထဲမှာ size 28ရမယ်ဘယ် size ကိုယူယူနော်ဈေးနှုန်းလေးက2000ပဲကြည့်ရင်မှန်ပြီဒါလေးရနံပါတ်1ကိုအနက်နံပါတ်1ကိုအပြာအဲ့လိုရမယ်နော် size ကတော့480 size ပဲရမယ်နော်46အနက်46ဒါလေးအနက်46တဲ့သမီးမရှိတော့ဘူးတဲ့ကုန်သွားပြီတဲ့ကြီးခိုင်းအနီရမယ်တဲ့အနီဒီအနီတဲ့ရမယ်ဒီအနီတဲ့ရမယ်46 size ကိုဒီအနီတဲ့ရမယ်44 size ရမယ်ကြည့်ရင်ပြောပေးနော်အနီလေးခေါင်းဝင်အသားရောင်ဘာသားလဲထိုင်ဝမ်နေပါရှင်ဇာဇာဇာ ड़ी နော်ကြည့်ရင်5000ကျွဲဇာပါရှင်ဖိုင်စက်အနောက်ကုန်ပြီတဲ့အကျင်တော်ဝိုးဝေးရကုန်သွားပြီတဲ့အနီတဲ့ပဲရတော့မယ်ဒီအနီတဲ့ပဲရတော့မယ်တဲ့ဖိုင်စက်ကကျန်တာဘယ်ထည့်ရမလဲဖိုင်စက်တခုခုပြပေးပါလားရှိတော့ဦးလားဖိုင်စက်မရှိတော့ဘူးတဲ့အဲ့တထည့်ပဲရှိတော့တယ်တဲ့အနက်မရရင်အနီယူမယ်တဲ့46တဲ့ကြီးခိုင်ရမယ်နော်ပပ44အနီရလားတဲ့ဒီအနီလားဒီအနီလားပပ44အနီဒါလေးရမယ်နော်ခဏလေးခဏလေးကြီးခိုင်ရဖိုင်စက်ရှုပ်ကုန်ပြီွာကြည့်ရတာအနက်မရအနီပေးလိုက်ပြီနော်ဒီအနီဒီအနီပေးလိုက်ပြီမိုးမိုးလေးကနံပါတ်380နဲ့လဲပေးပါတဲ့580ဆိုကြီးတယ်380ရှိလားရှိတယ်တဲ့380ပေးလိုက်မိုးမိုးလေးကအဲမိုးမိုးလေးကဘာကိုယူသွားလဲဆိုအနက်ပေါ့ဒီအနက်ဒီအနက်ထဲကနော်ဒါ280နော်မနော်ကင်ထားတာ380ပေးလိုက်မယ်နော်580ပြန်ထုတ်ဘယ်လိုထုတ်မလဲလောက်ပါအောင်သမီးရဲ့လဲပေးလိုက်ပြီနော်ကျစမီးရ80ယူမယ်အနီတဲ့သမီးလေးဒီအနီ80ရှိသေးလားမရှိတော့ဘူးကုန်သွားပြီတဲ့ဟုတ်ပါသုံးပါဘယ်ထက်ရရ80ဘယ်ထက်မှမရဘူးလား46အနက်ပေးရဲကဲခဏလေးရရည်သိန်းကိုပေးပါအောင်ရည်သိန်းကိုပေးလိုက်ပါအောင်ရည်သိန်းရဲ့နံပါတ်1အနက်ကို280ဒါဒါ280အနက်ရမယ်နော်ဈေးနှုန်းလေးက2000ရှင်44တဲ့ဒီမှာလေအယောင်နေပြရမယ်အကျဉ်းတော်ဝိုးဝေး46ပေးဦးနဲ့အနက်တဲ့ရလား50အနီးတဲ့ဂျက်စမင်ကမရှိတော့ဘူးတဲ့ကုန်ပြီ50ကုန်ပါပြီတဲ့ရှင်နော်အနက်ရရင်တဲ့အနက်ပေးတဲ့မရှိတော့ပါဘူးဆိုမှပဲဘယ်လိုလောက်မှန်းကိုမသိတော့ဘူးနော်ဝယ်သူတွေရောင်းသူတွေကြမှာငါတော့ခေါင်းနောက်ပြီးတော့သဒ္ဓါလေးပြီးရတော့မယ်ရွာသားကြီးသွားရတော့မယ်သဒ္ဓါလေးကမရှိတော့ဘူးကဲရော့ဒီမှာဒီမှာဒီမှာအနက်နပ်ပြဒါလေးရမယ်ရင်ဆိုင်44ရင်ဆိုင်44အနက်ရမယ်ရင်ဆိုင်44အနီရဲရမယ်ရင်ဆိုင်44အနီရောပဲအဲ့လိုမျိုးအစင်စုံလေး44အနီရပါမယ်ရ44အနီဒါလေးပေးလိုက်မယ်နော်ပပ44အနီဒါလေးပေးလိုက်မယ်နော်ကဲဒါဆိုရင်44နပ်ပြ44အနက်အဲ့လိုလေးပြောပေးပါဦးရရေဦးရမဲကောင်းတယ်ရည်နိုင်တယ်နော်ကျမမှာဒါလေးလှုပ်လှုပ်လှုပ်အောင်မကမသိတော့ဖြစ်ဖြစ်သွားတယ်တခါကြီးကြိုင်แกจม่าดาลิวุบပြမယ်ရှင်တင်းနေနှစ်ထည့်ရတယ်เนาะရည်သိမ်းမတို့ရေမရရင်မကုန်ဘူးလို့မှတ်เนาะကျမလည်းရောင်းကျင်တာပေါ့အကုန်ကုန်ကျင်တာပေါ့အနီလေးဝုတ်ပြမယ်ဝုတ်ပြပြီးတော့ဝတ်ဆက်တစ်စုံလုံးမှာ2000ဝုတ်ထားတာ40တဲ့ရလားဝုတ်ထားတာလေးကမရှိဘူးတဲ့ဘယ်ထည့်ရရှိတာလဲနင်တို့ကလည်းရှိတာလေးပြောပြလိုက်ဟမ်2ရဲ့3ရဲ့ပဲရှိတော့မယ်တဲ့မရှိဘူးဒါလေးဝုတ်မယ်ပြောတာဒါလေးဝုတ်မယ်ရှင်နောက်ကအသားကွက်ကရင်38ရလားတဲ့ဘမလည်းအနောက်ကအသားကွက်ဘယ်ဟာပြောတာလဲမမဆန်းဆန်းကြီးဘယ်ဟာတော့ကောင်းဝင်လားအင်ဂျီလားရှင်းအောင်ပြောပါအောင်ရှင်နင်တို့ရောင်းပေးနိုင်ရင်ကောင်းပါပဲနော်နင်းနဲ့ကောင်းနေမူးနေတယ်44အနီလေးရပါမယ်ဆိုကောင်းနေနောက်နေတယ်ကွယ်မမဆန်းဆန်းကြီးကောင်းဝင်ဆိုရင်ရတယ်နော်38ဆက်ရတယ်ဈေးနှုန်းလေး5000ကွယ်ကောင်းဝင်ဆိုရင်ရမယ်ရရင်44ဝိအနီလို့ပြောပေးဝိအနီထဲမှာမစိုက်တယ်ဘာရမလဲပြောပေးတစ်ချက်ပြောပေး23ရမယ်တဲ့ဝိပြတဲ့အနီရင်46ကိုယူမယ်တဲ့မိုးမိုးကရဝိပြတဲ့အနီဒီဝိတဲ့အနီနော်ရဒီမှာအခုဝိတဲ့အနီကရင်စိုက်က44ခါက42တင်းက46နော်ဒါလေးဝိပြပြီကဲမမမဒီထက်ကပေးထားမောက်ကဲယူမဲ့အသေးလေးမြန်မြန်ပြောဒီထက်ကဒီထက်ကမြန်မြန်ပြော
ပြီးရင်ဝတ်ပြမယ်နော်တစင်းတစင်းဝတ်ပြလိုက်မယ်မြန်မြန်လေးသွားလိုက်မယ်အော်အေးကွာပစ္စည်းကအကုန်ယူလိုက်တော့အဲ့ဒါမရှိတော့ပြီးရောကဲယူမယ်အသေးလေးမှတ်ပြီးပါအောင်ရှင်အပိတာတော့အပိတာ168ယောက်ရှိတယ်ဗျာ169ယောက်ရှိတယ်ဗျာငြိမ့်နေတာခက်တယ်တဲ့ဈေးတွေရောင်းเนาะဈေးတွေရောင်းပြီးတော့ဈေးတွေရောင်းနိုင်အောင်လို့လူကလေးပြီးထိုင်းမိုင်းနေတယ်ဆိုရင်ကဖင်းတက်တွေပါကော်ဖီတွေတက်เนาะအဲ့တော့လူကလေကြွကြွရွရွဖြစ်ညကြိုင်အိတ်မရတော့ပြီးရောကော်ဖီကိုတစ်ခါလိုက်လွှင့်တဲ့အချိန်မှာတောက်ရင်နှစ်ထုပ်ဖြောဖြောပြီးတော့အဲ့လိုတောက်တောက်တော့ညကြိုင်မျက်စိတွေကြောင်အဲ့လိုတွေဖြစ်နေတယ်ဆွေဆွေလဲတဲ့44အနက်တဲ့ရတာ44အနက်ရတာမငြိမ်ပါဘူးလေငြိမ်နေလေမမတတငြိမ်နေလို့ခေါ်တယ်လေကဲပဲကဲ46ကဘာយ៉ាងရှိလဲတဲ့ဘာយ៉ាងမှမရှိဘူးခုဒါဈေးနှုန်းလေးက2000ခုဒါလေးက2000မှာကြိုက်ရင်မတ်ပေးလို့ရတယ်နော်ခုဒါလေးကမရင်ဆိုင်44 site ကလေးကိုဝတ်ပြထားတယ်ဝပြရတဲ့အနည်း44နဲ့46ယူမယ်တဲ့မမိုးက44ရော46ကိုရှိလားသရီးအိတ်ဆယ်မရှိဘူးပေါ့အေးလေသရီးအိတ်ဆယ်က46လေအခုဝတ်ထားလေးက2အိတ်ဆယ်က44လေရမယ်နော်ထိုင်ဝမ်အမြင့်ပြပြီလားတဲ့ဘလို့ထိုင်ဝမ်အမြင့်ကိုပြမလဲရှင်နန်းထွေးကြံရဘယ်ထိုင်ဝမ်အမြင့်ကိုပြခိုင်းတာလဲ48မရှိတော့ဘူးကြိုက်ဘူးလားအကြိုက်ဒါလေးတစ်ချက်ပြန်သိမ်းပေးလိုက်တော့အန်ဒီလေးကိုနောက်အနက်ကလေးထဲမှာရှိသေးလားအနက်ကလေးထဲမှာဘာတွေရှိတယ်သမီးဒီအနက်ကလေးက280ဒါတွေကရမယ်နော်ချစ်စုကရင်40-42ရှိလားတဲ့အသက်လေးမလေး44ကမနက်ရင်36ဝတ်တာမှာအဆင်ပြေတဲ့အသက်လေးအဲ့လောက်တော့ဝတ်ပါနော်36ဒါလေးရအောင်မရှိဟုတ်ပါဘူး36 round ဖြစ်တယ်အဲ့အဲ့ပြောတာနဲ့ပဲ44 size ခါ42 46ယူမယ်လေကျူကျူဆန်းရမရှိမှမရှိဘူးရှိလားရှိတယ်တဲ့ကဲ46အန်ဒီလေးဝတ်သွားတာခေါနာအနီလေးသမီးရဲ့ဒါလေးရောင်းတော့မယ်နော်ဒါလေးထဲမှာ46ရှိတယ်ဒါလေးပေးထားမယ်နော်သူ့ကိုလေမမကျူကျူဆန်းဒီမှာအနီထဲမှာရှိတယ်မလားအနီထဲမှာရှိတယ်မမလူချင်းနဲ့ရောင်းပြောအနီရောအနက်ရောရှိတယ်နော်ပြောပေးအောင်ရှင်ကျမဒါလေးပြီးနောက်တစ်မျိုးရောင်းတော့မယ်မမတို့ဟင်း46မရှိတာဘယ်လိုပြပေးရမမကျမမှာမရှိတာကျမဘယ်လိုပြပေးရမလို့ပြောဒီမှာဒီအနက်လေးရမယ်ပြောဒါလေးဈေးနှုန်းလေးက2000ရင်းဆိုင်ကဒါ44 size မကြည့်36ပါဖွင့်ထားတာအမတို့40သမားလို့ဝတ်လို့ရတယ်နော်မှန်44 size ဒီထဲမှာ size ရှိမယ်46 size ရှိမယ်အနက်46တဲ့အကျဉ်းသာဝတ်ရနော်ရမယ်အမဆိုးရတယ်46ပေးတယ်ဒီထဲရမယ်မဆိုးရင်ဟမ်46ကကုန်ပြီတဲ့အနီရမယ်ခေါင်းနဲ့အနီလေးဝတ်ပြတယ်လေရအသက်လေးဒီအနီလေးရမယ်အခုအနက်ဝတ်ထားတာအနက်ဒီမှာအနီနီညိုလေးနီညိုလေးပဲရမယ်တဲ့အရန်ကောင်းတဲ့အသားလေးကဲကြည့်ရင်ဒါလေးယူပေးလို့ရတယ်။သေချာကြည့်နော်။ရမပါရှင်။အခုဝတ်တာ44 size ။မမတင်စားခုဝတ်တာ44 size ပါ။280 size ပါရှင်။44ပါရှင်။ဒါလေးလိုချင်လို့ရှင်။သူကလေဒီလိုလေးတွေဝတ်ရတာနော်။ဒီလိုလေးတွေဝတ်တာ။ဘဝဝတ်တာမဟုတ်ဘူးရှင်။ပြီးရင်ဒီအစည်းကိုရောင်းမယ်နော်။ထိုင်ဝမ်ဒီအစည်းကိုရောင်းမယ်နော်။အစိမ့်နေအနီတွေပါတဲ့အစည်း။အေး။ရောင်းမယ်။ပြီးရင်ရှက်ရောင်းမယ်။ဝတ်တဲ့အနီနဲ့အနက်ယူမယ်ချစ်စုကအနီနဲ့အနက်နဲ့ပေးလိုက်အောင်တစုံ2000မှာတဲလေးထိုင်ဝမ်မိတ်ပါနော်မမမေလေးကအနီ46တဲ့ရလား
အနီ46ရမယ်နော်မမမေးလေးမမမေးလေးရမယ်လိုင်းမကောင်းမနဲ့ရောင်းသွားလို့မနှဲ့ဘူးလေအမတို့ခလေးတွေနဲ့စင်းလို့တဲ့ခါကျရင်ကန်ဆယ်တွေမလုပ်ကြပါနဲ့နော်တောင်းမှန်ပါလေကြိုးပြီးတောင်းမှန်တာပါချစ်စုကအနီနဲ့အနက်နဲ့ရမယ်နော်ရင်38ဝတ်လို့ရတယ်မနှဲ့ရင်36ဝတ်ထားတယ်နော်အမကြိုက်တယ်ဆိုရင်ယူပေးပါစုစုလိုင်းအနက်44အနက်44စုစုလိုင်းသူ့ဝိတ်စဲရမယ်နော်အန်တီချောလာတဲ့ဝတ်တာလေးရေးတာလားဘာရေးတာလဲအန်တီချောလာ44အနက်ချောရမှာလားဟိုမှာဟိုမှာသူကိုင်းနေတာပါလေဟောရောင်းမိသားလေးဟုတ်ပြီပြော့ဒီဇင်ဘာဒီဇင်ဘာအနီ44တဲ့ရမယ်နော်ဒီဇင်ဘာဒီဇင်ဘာရမယ်တင်စားအခုဝယူပေးပြီလားတင်စားအောင်ပေးပြီးဝိုင်းနော်သဲလေးပေးပြီးဝပြီတဲ့နောက်ကအသားရောင်ကောင်းဝင်လေးရလေးသဲလေး5000ကျွဲရင်36 38အဲ့ဒါပဲရှိမယ်နော်ပြော့ပြီးမနဲ့ထိုင်းဝမ်နေရောင်းပေးမယ်နော်မမတင်စားအခုဝတာလေးပေးပြီးသားတယ်နော်ဒီဇင်ဘာဒီဇင်ဘာအနီလေးပေးပြီးပြီလားသမီးကဲအဲ့ဒါဆိုလို့ရှိရင်ဒါလေးရအောင်ဘယ်နဲ့ထည့်ကြံလဲဒါလေးကမထည့်ပဲကြံတာလားမရှိတော့ဘူးကြည့်သေးရရမနဲ့ဒါလေးရောင်းပြီမယ်ဒါလေးမနဲ့ကိုယ်တိုင်ဝတ်တာနော်အိမ်မှာဒါလေးဝတ်တယ်ဒီဝမ်းဆက်လေးအရန်ကောင်းတော့ဝတ်လို့ဝတ်ထားမှမသိဘူးဒါလေးကလေအိပ်ဖန်းနေတာပဲကျဲသီးကစအကောင်းစားလေးဒါလေးတွေကဲဒါလေးတစ်စုံဝတ်ပြမယ်နော်ဘယ်နှစုံရမလဲ3ယောက်ပဲရမယ်ဒါလေး3ယောက်ရမယ်နော်ဘာဆိုင်လဲသမီးလေး280ရင်44ပဲနော်မတော်ပါဘူးကွယ်တော်တာတွေရောင်းမှာပေါ့ကွယ်ခဏစောင့်ပါခဏလေးစောင့်ပေးပါနော်လာမယ်လာမယ်တော်တာတွေရင်46တို့50တို့လာပါမယ်ရှင်ပြီးရင်ထိုင်းဝမ်ဝါဆပ်ပြန်ရောင်းပေးဦးမယ်လေနော်အဲ့ပစ္စည်းကလေမနှွယ်ကအကုန်ယူလိုက်တာမရှိဘူးအဲ့ပစ္စည်းကဈေးကွက်မှာမရှိဘူးနောက်မှရောင်းရင်တော့လေမပြောတော့ဘူးနောက်တစ်ခေါက်ရောင်းရင်တော့လေနော်ကဲရော့ဒါလေးရောင်းပေးမယ်ဟုတ်တယ်ငါသမီးလေးအဲ့ဒါမရောင်းရသေးဘူးရှင်နော်ရောင်းလာကြက်ဒီမှာမမမလေးတည်တာဆိုမလေးတန်တာဆိုတဲ့အခုဝေ44ရမယ်နော်သူရဲ့ဘောင်းမီလေးပေးပါအောင်လို့ဘောင်းမီလေးနင်တာမဆုံးတာကြပါမယ်ရှင်မမြဲပဲမင်းရှိတယ်ကြက်ရဒီမှာပါရှင်ကြက်ဒီမှာပါရှင်ကြက်ဒါလေးနော်အနက်ဖောက်လေးမနဒီအစင်လေးဒီရောင်လေးဝတ်ထည်အိမ်မှာဒါလေးဝတ်တယ်ရှင်ကဲကြက်ရင်ဘာသားလေးလဲဆိုတော့သူကစပန်သားလေးပါရှင်စပန်သားမောင်ချာအဲ့လိုအသားလေးတွေ့လားစပန်လည်းမဟုတ်ပါနဲ့အသားကောင်းကောင်းလေးအန်တီချောလိုက်ရတယ်နော်မလေးတန်တာဆိုလည်းရတယ်နော်နောက်တစ်ယောက်ပဲရတော့မယ်တစ်ယောက်ပဲရတော့မယ်ရှင်ဤသူရမယ်44ဝတ်ယူရင်44ခါ42တင်း46ပါနော်ကဲဤသူရမယ်ပြီးဤသူဒီပဲရတယ်တဲ့ကဲအဲ့ဆိုနေပါဦးသမီးရဲ့အဲ့ဒါရောင်းလို့မရသေးဘူးဟိုမှာနည်းနည်းကြည့်ရတယ်ဗာရောင်လေးတွေလေအနီပွင့်ကြီးမဝတ်ရသေးဘူးလားဒီပွင့်ကြီးမဝတ်ရသေးဘူးနော်အဲ့ပွင့်ကြီးနောက်ထပ်3လေးတည်းပဲရှိကြလေခဏလေးကိကိရေအသက်လေးအခုဝူးယူလေးကပုံသွားလို့အဲ့ဒါနတ်ပြကြံတယ်မလားနတ်ပြလည်းမကြံဘူးလားနတ်ပြလည်းမကြံရပြီဒါလေးကဲဒါလေးတစ်ချက်ရောင်းမယ်မင်းပဲပြောကောင်းနေတယ်အဲကဲလုတ်ပြီဟဲကဲပါရှင်အော်ဒါလေးဘာလို့လာအန်းနေ900ပေးလိုက်ပါသူ့မဖို့ပေးလိုက်ပေါ်တက်ရတာခဏခဏလာယူသွားကျေးဇူးပါညီမတခါတည်းမပြောလိုက်ဘူးကြားရတာလွယ်တာကြားရတာသူခင်ဗျာအဲ့လိုမျိုးကဲ46ပါလားပါရတယ်46ပါတယ်တော်တော်ယူမလားစကတ်အတူပါလားတုံမဝတ်ရောက်ရိုက်ခံရမယ်မာဂျူလီဝတ်ယူလေးရပါမယ်ပြီးရင်ဘောင်းမီအတူရောင်းပေးမယ်နော်ခဏလေးမားလို့နဲ့တော်မတော်တော့မသိဘူးကဲဒီမှာ46တဲ့ဘာရမနဲ့ဝတ်ယူတဲ့ဂျိုးလေးရမယ်ကဲမပါရှင်ရက်တောက်နေပဲကြာသွေးကြပါမလားကဲတင်းစားလိုက်နဲ့46ဘာရမလဲအန်ဒီချောလာမနော်ခုတန်နဲ့လဲပေးပါတယ်အန်ဒီချောလာရဲ့ဘယ်လိုဖြစ်လို့မျိုးစုံကျိုးခုံနေတာလဲအကုန်လှတယ်တကယ်ပဲတကယ်ပဲတော့ဘာဂျိုလီဝီထားပါလေရှင်ဂျိုလီဝီယူရဲ့သမီးလေးမကျန်ဒီမှာရှက်ကလေးတွေ့တာအန်ဒီလေးအဲ့ရှက်လေးသမီးဒီနားမှလည်းတွေ့တယ်မင်းနားရှက်လက်ပြလေးလားအချုပ်လာအဲ့ဒါလေးရောင်းရအောင်မမစန္ဒလွင်ခူးဝတဲ့အနေယူမယ်တဲ့ရင်ဆိုင်ခူးတာလေး44ဆိုင်နော်မမအကုန်တော့မယ်နှစ်ယောက်ပဲရမယ်ရှင်နှစ်ယောက်ပဲရတော့မယ်နော်ဈေးနှုန်းလေးက2000ရှင်ထိုင်ဝမ်မိတ်အရန်ကောင်းတယ်အရန်ကောင်းပါလေကဲဒီမှာပါရှင်ထိုင်ဝမ်မိတ်ကလေးသူကလေဖဖားကြီးဝတ်တာမဟုတ်ဘူးနော်တော်မြင့်မြင့်တန်ဝတ်ယူတဲ့အန်ဒီယာချောလာလဲပေးရမှာကုန်ပြီလားမရှိတော့ဘူးလားကုန်ပြီတဲ့ဟုတ်ဟဲ့ဟဲ့
380ရမယ်တဲ့ဒီထဲကနော်တယောက်ရမယ်46ဆိုင်လေး46ဘာយ៉ាងရအောင်မကျွတ်ကျွဆန်းအောင်ပေးလိုက်အမကျွတ်ကျွဆန်းရမယ်ဒါလေးနော်46ဘာយ៉ាងရရဆိုတော့ကဲကုံတော့မယ်ကျွန်မပြမယ်နည်းနည်းလေးပဲကြံတော့တယ်မနော်လည်းပစ္စည်းလေးပြတ်တော့အောင်ပါလဲအန်တီချောလာလဲတာဟာလားနှစ်ယောက်ရမယ်နော်ရဒါလေးရမယ်ရှင်ရင်ဆိုင်44ပဲနော်နှစ်ယောက်ပဲရမယ်ရှင်ခုနကုံပြီးသားလဲလို့လဲလို့ပြန်ရောင်းပေးရတယ်နော်အဲ့လိုမျိုးလေးအဲ့လိုမျိုးလေးကဲဒီမှာပါရှင်သူတို့အိမ်ကလူကြီးကိုစိတ်တိုင်းမကြတိုင်းကျမအမျိုးဆုံးကြိုးခုန်ကြအိမ်ကဟာကြတော့လဲလို့မရတော့လေသူတို့မှာနော်အဲ့တော့သူတို့ရဲ့စိတ်ထွက်ပေါက်ကနွေးလေးကြီးကိုရောက်သွားဟိုယူလိုက်လဲလိုက်နော်ချိန်လိုက်အဲ့လိုလုပ်တာနော်မရှိဘူးကဲပြယူမလုပ်နဲ့ဝတ်ယူပဲပြောလိုက်တော့2ယောက်ပဲရမယ်ရင်ဆိုင်44ဦးရင်ဆိုင်44 2ယောက်ရမယ်မမအေးမိုးမန့်ပေါ်တယ်ချင်းမန့်ပေါ်ပါတယ်မမကြီးမမဝတ်ယူမနွယ်တဲ့ကဲမမအိတ်ကလေးနဲ့44 5ဆုံးပြအောင်ထည့်ပေးတဲ့မေးလိုက်အောင်ပါလဲ44 5ဆုံးပြအောင်ထည့်ပေးတဲ့ဇင်ဇင်ကဘယ်နှဆုံးရှိသွားပြီလဲဒါတော့လို့အော်ပဝိုင်းရအဲ့ဒါလေကြိုပြောရတယ်ယူကလေးရလေစိုက်မလာယူမယ်ဆိုလို့ရှိရင်ထုတ်ပေးထားတယ်မဟုတ်ရင်စရင်ရောက်မှလေရမယ်နော်อ๋อกุนน่ะပြောတယ်လीပါသွားပြီအထုတ်ဟုတ်တယ်ဟုတ်တယ်မမစိုးကပြောတယ်သူတို့ကမမစိုးကိုဖယ်လိုက်တယ်အဲကြောင့်ကျွန်မဒီမှာပြန်မေးတယ်မေးတော့ပြန်မတက်လာတော့ဆိုတော့မနေ့ပြန်ပြန်လာပေးမယ်အော်မနေ့ပြန်ပိတ်တယ်မနေ့ပြန်ပိတ်တယ်စိုက်မှာပဲလာယူလိုက်တပတ်ခါလာခဲ့လိုက်เนาะယူလာခဲ့ပေးမယ်เนาะစိတ်မစိုးပါနဲ့အဲ့ဒါကျွန်မပြန်မေးတယ်ဒီမှာမမစိုးလားမမစိုးလားဆိုသူတို့ကမမစိုးကိုဖယ်လိုက်တယ်တဲ့အဲ့လိုဖြစ်သွားလို့เนาะကီကီရမယ်ကီကီယူရမယ်เนาะမရှိတော့ဘူးမလားအမတို့တို့ပိုင်မရတော့ဘူးနော်ကိကိရတယ်အားလေးကအခုလုံးမမစိုးလားအခုပါလေမမစိုးနော်မှတ်သွားဖယ်ထားရကဲအဲ့ဒါဆိုရင်သမီးလေးဒါလေးကဒါလေးပဲကြံတော့မယ်နော်မနော်ဝတ်ယူမရှိတော့ဘူးဒါလေးတစ်စင်ပဲကြံတော့မယ်ဟုတ်လားတစ်စင်ပဲလားနှစ်စင်လားတမီးပြောဒီဥစ္စာလေးတစ်စင်ပဲကြံတော့တယ်နောက်ဆုံးပဲဒါက2ရော3ရောရမယ်44ရော46ရောရမယ်ရှင်ဒါလေးယူပေးပါအောင်နော်ဒါလေးကုန်ရင်ကုန်ပြီနော်စင်ပေါ်မှာကြည့်လိုက်တော့နော်အမတို့ကြံခဲ့မယ်အမတို့ရဲ့အမတို့ရဲ့အမမကြံသွားကြည့်လိုက်အောင်အဲ့ဒါပြီးသွားလို့ရှိရင်လေဟိုမှာတက်လို့တမီးရေဟိုမှာကြံ44 46ဆိုက်ရှိတယ်တက်လားဟိုမှာအဲအဲအဲ့ဒါယူမယ်ဦးချမ်းဘာလို့အတမကြရတာလဲဦးချမ်းမဟုတ်လို့လားစုံစမ်းပေးဦးလေမဟုတ်တယ်ကြီးလောက်တော့မယ်ကဲဒါလေးလက်ရှိမပေါ့480တယောက်ရမယ်တဲ့ဒီထဲမှာနော် 280 ရမယ် 480 ရမယ်ကြားရပြီတော့ဦးချမ်းလေးညိုညိုတွေ့လားအညိုညိုနော်အိပ်ပြီးကြည်နေပြီတော့ကဲဒါလေးပြီးရင်ဘာကြာရောင်းပေးဦးမယ်ရှင်ဝါဆက်ရောင်းပေးဦးမရှင်ကဲဒါလေးရမယ်နော်ရင်ဆိုင်44ရမယ်ရှင်480ဆိုတော့48လေးရမယ်ရှင်ကြည့်ရင်ဒါလေးမှန်ပေးလို့ရတယ်နော်တောင်းကအင်ကြီးပေါ်ပိုင်းရောင်းမယ်မရှိတော့ဘူးတဲ့ဂျန်ရှင်းမှာတဲ့ဟာလားဂျန်ရှင်းမှာမရှိထင်နေအရင်တော့ကလေအဲ့မှန်စိုးမျက်နှာနာတို့တောင်တက်တယ်လေနောက်ကလက်ရှိမယ်တဲ့ခင်မျိုးမြက်ပြီးရောင်းမယ်385ရပြီးရောင်းပေးမယ်မမခဏစခဏလေးစောင့်ပေးနော်46 46 46မတူတူဆန်းရတယ်ဆန်းနာလွင်မနွယ်တဲ့44မတော်မဆိုးလို့တဲ့46လဲပေးပါတဲ့ပါသွားပြီပါသွားနေထပ်ပေးလိုက်ပေါ့ကြီးထပ်ပေးလိုက်ပေါ့ကြီးကဲခဏလေးရှမင်းဝူယူ44ရမယ်เนาะပေးထားလိုက်เนาะဆန်းနာလွင်ရော46ထည့်ပေးထားလိုက်ပြီးတော့မှစည်ရင်းလောက်တော့မှအဲ့တော့ဟိုပါပေးလိုက်ညံ့ညက်ဝေးရမယ်နော်ဘိုးအိစေကမမညံ့ညက်ဝေးရမယ်ဘိုးအိစေ2000တိပါရှင်အမဟိုဟာဒီအမဈေးတွေမဖြတ်ဘဲနဲ့အမရေးနေတော့ကျမတွေဒုက္ခတွေရောက်ကုန်တော့မှာပေါ့အမရဲ့အမတို့ဆိုဒီမှာလဲစင်းရင်လောက်တော့ကိုတယောက်ထဲလောက်တာမဟုတ်ဘူးလीလူပေါင်းစုံကလောက်တာကဲယူမယ်ဆိုပြောပြပါအောင်ရှင်လဲပေးပြီးဝိုင်းနော်ခလေးလို့ယူမယ်ဆိုပြောပေးနော်
ဒီရလေးတဆင်ပဲတယောက်ပဲကျန်တော့တယ်54 site ပဲ54တယောက်ပဲရတော့မယ်တဲ့56ရမယ်နော်သမီး56နှစ်ယောက်ရမယ်ရှင်58နှစ်ယောက်ရမယ်ကဲယူမဲ့အဲလေးပြောပြီး2000ပဲဘယ် site ကိုယူယူထိုင်ဝမ်စပတ်အကောင်းစားလေးနော်ဒါလေးကလေးစားချောက်ရမယ်58ရမယ်မနော်မမတက်ပြန်ဘယူဝါတော့များပါတယ်မတို့မန့်ကျင်တာတချောက်မန့်ကြပါလားဟင်မနွယ်ကြည့်ကျင်လို့ပါမတို့မန့်ကျင်တာတွေမန့်ပါမနွယ်အရန်ချောတာပဲမနွယ်ကအရန်လှတာပဲအဲ့လိုတွေရေးကြပါလားမဘာမမတက်ဘူးဆိုတော့တကယ်လူကစိတ်တွေအောင်ပြတ်လာပြီနော်အာဧပြီထူး56ယူမယ်တဲ့ရင်52သမားမရှိဘူး52သမားကလေ52မဝတ်ရအောင်မ52သမားကလေ54လို့56လို့ဝတ်ရတယ်သိလား58ဖြန့်ပြပါတယ်ဂျက်စမင်းအီးကတစ်ချက်ပြရင်သမီးလေးဘူးချန်ဟိဟိတယ်နော်ဘူးချန်တို့ဘဝတွေပဲတောင်းတယ်နော်ရတယ်မမနော်ချောပြီးသားဒါပဲလीတော့အောက်တာမဟုတ်တာဒါလीဂျင်းနဲ့ညာပဲဟာကဲမနော်အရန်ချောတာချစ်တာရဲ့ဟုတ်ဟုတ်မဟုတ်ဘူးလीနော်ရရဒီမှာ58ဆိုင်အဲလတ်ပါတယ်ကဲတက်လာအဲ့လိုလိုအဲ့လိုဒီပေါ့နော်ကြည်ကြည်သေးတောင်လွဲတက်ကုန်မားတို့လောက်တာနဲ့တွေ့ကူမကြီးနိုင်တော့ဈေးစံတော့မနက်ကတော်တော်ညစ်သွားတာနော်ဘဲတထဲစီတွေထည့်ပြီးလိုက်တာတော့တကယ်ပါပဲအဲဟုတ်ပါတယ်မနော်အရန်လာချစ်တာရဲ့အေးလေမမတက်လို့လေဟောဟုတ်ရဲ့လားလို့မေးရအဲ့လိုမျိုးနော်ကဲရော့အဲ့တော့အခုလာတယ်လို့ချောတယ်လို့ရေးတယ်လို့ဒီကမနွယ်18နှစ်ပြည့်မွေးနေ့ကြလို့ရှိရင်လက်ဆောင်လေးအများကြီးပေးမယ်နော်တကယ်ပြောတာနော်တကယ်ချောပါတယ်မလီချစ်တာချောပါတယ်ကြင်ဂျိုလေးကဂျိုလေးကိုကန်ဆယ်လိုက်ဟဲ့ဂျိုလေးကငါချောပါတယ်ရေးတာရော့တလီကဒါလေးကရင်ဆိုင်48စိတ်ရှိပါတယ်ဟုတ်ပါနော်စိတ်ရှိတယ်ကဲဒါလေးယူမယ်ဆိုပြောပေးနော်အမ40ชามาดินี่เนเน่เรามาก้าวหนอกตัวอะไรเยอะๆตีตาโหไอ้ละซ่องยาจินหลูပြောတာဖြစ်သွားညမမမမဆို48ไซล่ะဟာသမီး48ไซတစ်ထည့်ရအောင်မယ်เนาะ54ไซရမယ်เนาะแกတကယ်ပြမနွယ်18ပြည့်မွေးနေကြလို့ရှိရင်မမတို့ဒီတက်လာပြီเนาะမနွယ်တမင်းไอ้เนี่ยไลค์ရှိမရှိရှိไลฟ์ရှင်လည်းไลฟ์ရှိတဲ့အချိန်မှာပေးမယ်ไลฟ์မရှိလို့ရှင်လည်းတတ်တက်ကိုတက်လာပြီးတော့ပေးမယ်ကို့အမတွေနော်ကျေးဇူးရမ်းတင်တယ်နော်အဲ့တော့ကဲဒီတစ်ခါတဲ့ကိတ်အတူတူခွဲမယ်လေးတဲ့ကဲကိတ်ကမခွဲပြပါဘူးအသက်လေးရဲ့ယော့ငါအသက်ကြီးရချစ်ဖို့ကောင်းတယ်ကိတ်တွေလာပေးတဲ့လူနဲ့နော်ဒီတစ်ခါမပေးကြပါနဲ့နော်မနွယ်ဒီတစ်ခေါက်ကပြောပြမယ်ไลฟ์လွှင့်ရင်လည်းလွှင့်မယ်မလွှင့်လို့ရှင်လည်းမနွယ်လေးတရိတ်ဆန်လေးတွေအစာကျွေးတာတို့နောက်ထပ်ဟိုနောက်ဘလို့ပြောမလဲနည်းနည်းမရှိဘူးလို့အပ်တဲ့နေရာလေးတွေတွားလူမှာမဟုတ်လို့เนาะအသေးလေးတို့ကျေးဇူးရမ်းတင်တယ်เนาะကဲမမတီတီလွင်မော်လွင်မေးတဲ့အမလေးချစ်တာရဲ့ငါမတွေအဲ့လိုပြောလို့ရှိရင်လေအိုးအရန်ကျင်တာမဟုတ်တာတော့သိတယ်เนาะမဟုတ်တာတော့သိတယ်เนาะအိမ်မှာမှန်လေးတွေဆိုဖုန်တော့မတုတ်တော့ဘူးဘာဖြစ်လို့လဲဆိုတော့လေချစ်လို့စားတာเนาะစိတ်မဆိုးပါဘူးတဲ့ဟိုကလေချစ်လို့ပေးတာပါအေးဟိုနေ့ကမနေ့ကလည်းပေးသွားပြန်ပြီကိတ်ချောက်တွေအမေကိုကျွေးလိုက်တယ်အမေစုတွေပေးနေเนาะအသေးလေးကျေးဇူးရမ်းနေပါတယ်မပေးပါနဲ့တဲ့တဲ့လူစည်စနာမြေတားတွေသိပါတယ်နော်လိုင်းကောင်းကောင်းမကောင်းကောင်းကို့ကိုကြည့်ပြီးတော့အမြဲတမ်းဝယ်ပေးနေတယ်ကြည့်ပေးနေတယ်ရှယ်ပေးနေမနဲ့ကျေးဇူးရမ်းတင်ပါတယ်နော်မလိုပါဘူးလော်ကားတော့ဟုတ်တယ်မနဲ့တငယ်ချင်းနဲ့လော်ကားမှာသွားလှူထားတော့လေဟိုတနေ့ကသွားလှူသွားတော့အဲ့ဒါမနဲ့အိုက်ကိုသွားဖို့ရှိတယ်တငယ်ချင်းနေနေလေအဲ့လိုမျိုးအဲ့ဒါကြောင့်ကျေးဇူးရမ်းနေပါတယ်ကဲဒီမှာပါရှင်မနဲ့သားလေးရလေအကြီးကောင်လေအမေတရိတ်ဆန်လေးတွေသွားလှူပေးလိုက်ပါတဲ့ဟိုတရိတ်ဆန်ရောမှာတဲ့မစားမတော့ရှာဦးတဲ့ဆိုတော့အကြီးကောင်လေးကအဲ့လိုပြောထားတော့လေမနဲ့အဲ့လိုမျိုးသွားဖို့တော့ရှိတယ်နော်ဘယ်နေရာတော့ရောက်ဖြစ်မယ်တော့မသိပါဘူးလူပေးပါຫນွယ်ရေးတော့ဟုတ်ပါမမရေးကဲကျေးဇူးတင်ပါတယ်ကို့ချစ်မတွေရဲ့စေတနာမြတ်တာနေနဲ့ပေါ့နော်ကို့မတွေရဲ့အလှပါပဲ900သားသမီးလှပါပဲကို့မတွေပေးတဲ့အဆန်လေးနဲ့မနဲ့မှလဲပတ်နေရတာဆိုတော့လေနော်ကို့မတွေပေးတဲ့ဟိုဘယ်လိုပြောမလဲကျေးဇူးတွေကြောင့်ပေါ့နော်မနဲ့အဲ့လိုမျိုးလေးလုံနိုင်တာပါပြောတာလေးချစ်လို့ဝင်ကြည့်တာတဲ့မမကြည့်သူဆိုင်ကြီးကျေးဇူးတင်ပါတယ်เนาะအစာကျွေးတာတဲ့ဟုတ်တယ်တီလေးတွေအဲ့ဒါအသားအကြီးလေးကလေအဲ့ဒါလေးသွားလုပ်ပေးပါလို့ပြောတာလို့မနေ့အဲ့ဒါလေးတော့ရအောင်သွားပြီးလုပ်ပေးလိုက်အောင်မယ်လို့တော်ကရောတရိတ်ဆိုင်ရောအချိန်ရရင်တော့နှစ်ခုလုံးဝင်လိုက်မှာပေါ့เนาะတရိတ်ဆိုင်မှာလည်းတကယ်ပိတ်ညောင်းတာပဲတဲ့အကောင်လေးတွေကဲအဲ့တော့ဒါလေးရောင်းပေးပါမယ်ရှင်နောက်အမဲလက်ရှိရောင်းတော့မယ်မမခဏလေးစောင့်ပြီးเนาะခဏလေးတိကျန်ပြီးကဲရဒါလေးကဘယ်လောက်မှမရှိတော့ဘူးမနေ့ပါကဲဒါလေးစင်းလုံးလေးဟုတ်လားညဒါလေးက195
မိုက်ဒီမှာနှက်ခမ်းနေရောင်လေးရမယ်နီညိုရောင်လေးရမယ်စီပီအစင်ပြင်ကြည့်ပြပါအောင်နဲ့ကဲကြည့်ပြလိုက်ကြပါအောင်နှစ်ခွန်ငါဒါလေးရတနေရာမှာလောက်ပါတဲ့မောင်းနဲ့ဖောက်တယ်စုံရတာပေါ့တဲ့လာချင်လို့လားအဲ့လိုလာချင်တာလားမြများလူနိုင်မှာပေးတဲ့စုပြေးပါစေနော်ကိုမတွေစေတနာမြစ်တိုင်းနဲ့ပဲမနဲ့လည်းဒီလိုဘွာလေးကိုရက်တည်နိုင်တာလေကိုမတွေရမ်းကျေးဇူးတင်တယ်ရင်ဆိုင်ကဒါလေး46လား48လား44 44ဩ44တဲ့44ဇင်းလုံးလေး25 25ရာနှခမ်းနီရောင်လေးရမယ်နီညိုရောင်လေးရမယ်ရင်44เนาะအဲ့ဒါလေး BKK ပါသူကကြတော့လေအဝါလေးရမယ်ပန်းသခွားလေးရမယ်ရှင်အဝါယူမယ်မြင့်မို့အဝါလေးတစ်ထည့်ပဲရှိတယ်မြင့်မို့အဝါလေးကတစ်ထည့်ပဲရှိတယ်တဲ့ကပင်းရောင်းပေးမယ်နော်စိုက်သေးတယ်ရောအကြီးတယ်ရောအကုန်ရောင်းမယ်ပျော်သွားတာတို့သိလားအခုစိတ်တွေကြည်သွားပြီနိုင်အစမှာတော်တော်ညကလေးကအရေးတွေပြတ်ထားတော့ခေါင်းတွေနောက်နေတာအိုက်ကြတဲ့အထည်တွေကိုအဲ့လိုလုပ်လိုက်တာမနဲ့ခေါင်းတွေနောက်သွားတာအခုကိုမတွေနဲ့အဲ့လိုမျိုးပြောလိုက်တော့ရည်စရာမောစရာတွေပြောတော့အဘွားလာပြီမေးချစ်တာချစ်တာရဲ့ကဲရဒီမှာဒါလေးမြင့်မအမရလာအဝါကားတဲ့မြင့်မရသွားလीစီပီလေးတစ်ချက်ကြည့်ပေးပါတဲ့မေယရနာလင်းကဲကြည့်ပေးလိုက်ပါပြန်ဝါဆက်တွေပြန်ရောင်းပေးဦးမယ်နော်ကဲရဒါလေးရောင်းပေးမယ်ပန်းသခွားလေးရမယ်နှက်ခမ်းလေးရောင်းလေးရမယ်အပြာလေးရမယ်ရှင်နှစ်ခွန်ကကြိုက်တယ်ဆိုရလာမယ်မန်းွယ်ကိုလေတဲ့မြင်ဘူးချင်းနေတဲ့ကဲပြန်မနဲ့ထဲမှာနဲ့တူတူပါပဲမရဲတူတူပါပဲနော်ကဲရဒီမှာပါရှင်ပန်းတခွာလေးရင်ဆိုင်44ဇင်းလုံးလေး 2,900 ပန်းလေးရမယ်အပြာလေးရမယ်ရှင်ယူမဲ့အသေးလေးတွေမှတ်ပြီးပါအောင်ရင်ဆိုင်က44ပါနော်ပန်းလေးရပါမယ်အပြာလေးရပါမယ်နှက်ခမ်းနီရောင်လေးရပါမယ်နှက်ခမ်းနီရောင်ပြန်ပြပေးပါညီမတဲ့ပြပေးမယ်နော်မလေးနော်ကြည့်ဒီမှာပါရှင်မနှက်ခမ်းနီရောင်လေးဒီမှာအပြာလေးမအပြာရောင်လေးဝှက်ထားတာပန်းလေးရေဆိုင်44ဇင်းလုံးလေး 2,900 နှစ်ထပ်ကဝင်လက်ကြံနေအိုးအများကြီးရောင်းပေးမယ်လက်ကြံမဟုတ်အစ်စ်တွေဝင်ထားတာကြီးရောင်းပေးမယ်နော်ကဲပန်းလေးဒီမှာအပြာလေးဒီမှာနှက်ခမ်းလေးရောင်လေးယူမယ်ဆိုမှတ်ပေးပါမမကြီးအဲ့ဒါပဲရမယ်နော်29,500ကြက်သွေးရောင်လေးလည်းရအောင်မယ်ရောင်လေးတွေလှတယ်ကြက်သွေးကိုလေးစာတန်းလေးတစ်ထည့်ပဲရမယ်ကြက်သွေးစာတန်းလေးတစ်ထည့်ရမယ်ရှင်ကြိုက်တယ်ဆိုမှတ်ပြပါအောင်ကြက်သွေးစာတန်းလေးဒီမှာကျန်စာတန်းလေးအရေးကလေးလှတယ်ဒါလေးဒါလေးကြိုက်ရင်တစ်ယောက်ပဲရမယ်ရှင်လိုချင်တယ်ဆိုမှတ်ပြမမြင့်မို့နှစ်ခန်းလေးယောက်လေးပါထည့်ထည့်ပေးလိုက်မယ်နော်ဟာမှာရဒီမှာမကျန်မမြင့်မို့ဒါလေးပါယူသေးလေးမကျန်နီညိုအောင်လေး46မလာဘူးသေးလေးရယ်44စိုက်ပါဝမ်းဆက်မဟုတ်ဘူးရှင်အင်ကြီးတစ်ထည့်တယ်အင်ကြီးတစ်ထည့်တယ်ရှင် BKK မိတ်ပါအင်ကြီးတစ်ထည့်တယ်ဒီမှာဒီယောက်လေးရမယ်နော်နီညိုလေးစာတန်းလေးတစ်ယောက်ပဲရမယ်ရှင်အပြာလေးရမယ်နှက်ခမ်းနီလေးရမယ်ပန်းသခွားလေးရမယ်နှစ်ခွန်၅ပါရှင်ကြိုက်ရဆိုယူပေးလို့ရရင်နော်သမီးလေးဂုဏအန်တီလေးကဘာရောက်မအပေါ်ထက်တတင်းလက်ရှိပိုင်ပြပေးဦးနော်ခဏလေးနော်အသေးလေးလက်ပြာလေးလက်ပြာလေးရမယ်ရှင်နှစ်ခွန်၅လက်ပြာလေးတယောက်ပေးရမှာလားတနောက်ချေပေးမယ်သူကဒီလိုမျိုးသူကဒီလိုမျိုးလေးနောက်မှာသူကဒီလိုမျိုးလေးနောက်မှာကျဲသီးလေးနဲ့လက်ပြာလေးစင်းစင်းနီညိုစာတန်းလေးပေးလိုက်တယ်နော်စင်းစင်းကိုနီညိုစာတန်းလေးပေးလိုက်တယ်ဒီရမထားလေးရမယ်တယောက်ပဲရမှာလက်ပြလေးရမယ်နှစ်ခွန်ကတယောက်ပဲရမယ်နော်သမီးချိတ်ပြီးချိတ်ထားလိုက်တော့ရပြီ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 ရှင်ဒါရောက်မယ်ဆိုနေဒါလေးအဲ့ဒါလေးလीဒါလေးရောက်ပြီမယ်365နီညိုလေးရဲ့အစိမ့်လေးနော်နဲ့နီညိုလေးဝတ်ပြမယ်နော်တယ်လေးရင်းဆိုင်ကလေး46ရမယ်နော်ပြီးရင်နှစ်ဖက်ကဝင်ရောက်ပြပါမယ်နော်မမတို့ခဏစမမကနီညိုမရှိတော့ဘူးเนาะနီညိုကလေအသက်လေးဟိုကပြောပြီးနော်ကိုနီညိုပဲရမယ်เนาะအသက်လေးကရောင်းလေးလေမနော်ဝတ်ပြတဲ့ကရောင်းလေးပဲရမယ်เนาะစာတန်းနီညိုလေးကကုံသွားပြီတစ်ထည့်ပဲရှိတယ်ရဒါလေးကရင်ဆိုင်ပြလားလို့50ရင်50တဲ့ရင်50ထိရမယ်အနည်းရဲ့အစိမ့်ရရမယ်အနည်းရဲ့အစိမ့်ရရမယ်ရှင်36,500 AK သားထိုင်ဝမ်မိတ်အနည်းအစိမ့်ရမယ်เนาะ36,500ပါရှင်ရင်50ပါဒါလေးကရင်50ပါရှင်ကြိုင်မမတို့မှန်ပေးလိုက်ရတယ်2ရောင်ရမယ်နော်ညရဲ့အစိမ့်ရဲ့3650ပါနော်ပြင်ပြပေးမယ်နော်ကဲကြိုင်မှန်ပေးပါဦး
啊，巴嘞，怎么？给妈妈都买背包呢，买背包先。来你们搞路吧。我白天还没吃着了，蛮累的，好开心，好开心。我在你东厂，我妈开牛面呀没？太子。怎么？你这垃圾啊？怎么了？太子。太子。好几吧？好几？没住。咋背呀嘛啦？买那榴莲没去？买嘞，买嘞，阿塞嘞，都是椰子。该要阿拉是什么？生椰没去，花椰子的呀，生椰你也要没咯？要，那呗。该要花椰子的呀，那椰你也生椰要没的，那出来别没呗。要花椰子喏，妈妈伊家花椰子，那里要没，生里要没咯？谁弄里啊？东西炒哪呀？罗就哪里有买呗咯？银牙子塞喏，咋银牙子？给咱的银牙子吧，没买。晓得吗？啊，生意没？银牙子生意，啊，那也不要了嘛喏，啊，你给我买不行？有买没买的？买不着呀喏，买没得不贵。给吧，别贵，不要这样搞那的。不留了我们嘞。那些白羊是看哪里喏？他们的你也跟我一样啦，花一些你也跟我比，花一些的嘛也没，绿色些晒些嘛也没，喏，完了我裤啊花一些，银牙些，新的那边也没，你跟我比喏，嘛对的嘞，花一些的嘛也没，你呀，花一些的嘛跟我比些，银牙些的嘛跟我比些，多钱买比喏？有买就买比吧，嗯？阿妹，弟弟妹妹，生意阿妹，快些喏，快些，那羊没羊没喏，富的有点嘛羊没喏，比我比阿妹没喏，富的嘛来是的羊的，该有买就表妹，比你那些羊没没，我说的羊没没，该哪里有一帮我妈的，阿妹也生意阿妹，生意我比阿妹啦，比我说比羊没有没喏，该有买就买保险，这嘛都嘛来，这婆婆都多看的喏，看得见啦。格多人啊，生意那也累着些有没的，累着些喏，富一些有嘛？格多人啊，富一些的嘛，那没修，富一些嘛没修没，富一些嘛没修没，那个，啊生意也没喏，啊生意富一些的嘛就累着些的嘛，啊生意没也没喏，啊那没修，弟弟俩富一些没压他的喏，富一些的嘛没修了喏，给。给留来哦，留。有买什么没有呢？哪里呀？给发一些，阿妹也生意也没事，咱们在哪里等的？如今那什么没有呢？没有。到底一些的吧哟？好，你牛巴塞嘞？啊？那些的啦，给那些呀，design 哦。哎 ，design 没问呢，那 design 哦。对嘛对嘛 ，design 的样嘛，哪里年年里边去的？喏，谁知道啦？给呗，哎哎 ，design 的样么？恁那里是啥样么？谁给呗？都是新阿呀，都是新阿呀，这里样么呢？啊，谁呀？你耶？啊，那耶？都样，这里呀？都新阿呀？嗯，啊是呀，嘛煮怎么样？嘛包了嘛包，咱们煮的呢？煮一腰菜回来么呢？咋把晒了没？快些，快些，这晒干没吧？快些，那边也没，生也没，那边的，生，你也没了，没呀，别呀，别呀，你给也没。那边八路来的嘛，该有么子标配都行啊，都当市场内啊呀吧喏。
ခိုင်းစင်ဒါလေးကလေးဘာဆိုင်46လား48 48သူကတစ်ဆိုင်ပဲလာတယ်နော်သူကတစ်ဆိုင်ပဲလာတယ်ရှင့်48ဆိုင်အစိမ့်ရမယ်နက်ပြာရမယ်နက်ပြာလေးရမယ်အနီလေးရမယ်သမီးဒါလေးချိတ်ပေးအနီလေးရမယ်အစိမ့်လေးရမယ်အနက်ကလေးရအောင်မလားအနက်မဟုတ်ဘူးနော်အဲ့ဒါနက်ပြာပဲအနက်မပါဘူးသူကကြတော့နက်ပြာ38,500ပါရှင်38,500ကြည့်ရင်ဒါလေးမှန်ပြီလို့ရရယ်နော်နက်ပြာလေးသူကမနက်ပြာအနီလေးမနဝထရအစိမ့်လေးပါရှင်ရေစိုက်က48ရမယ်38,500 48က36ကနေပြီးတော့48ဒီပို့ရရမနရင်36ပါနော်အဲ့တော့လိုချင်တဲ့ဆိုဒါလေးမှတ်ပေးလို့ရပါတယ်ရှင်နက်ပြာလေးရယ်ညီလေးရယ်အစိမ့်လေးရယ်38,500ရောက်မကြိုက်ရင်ချိတ်ပေးကြာလို့နော်ကြိုက်တယ်ဆိုရင်လည်းမှတ်ပေးကဲအဲ့တော့ဟိုဟာလေးပြန်ရောင်းမယ်ဒီဝါဆက်လေးတစ်ချက်ပြန်ရောင်းပေးမယ်ဒါလေးရောင်းပေးမယ်နော်ဟိုဝမ်းဆက်လည်းထုတ်ထားပြီးတော့မရောင်းရသေးဘူးဟုတ်လားဟိုပစ္စည်းဝမ်းဆက်လည်းအရင်ရောင်းလိုက်မယ်နော်ဒါရောင်းပြီးသားဆိုတော့အနီရဲလေးပြေးပါလားအနီလေးဝတ်မယ်ဒါလေးရင်ဆိုင်ပြလိုက်လို့ရင်46ဆက်38,500တဲ့မမခင်မျိုးမြက်ကအစိမ့်38,500အစိမ့်ယူမယ်တဲ့သမီးလေးပေးထားမယ်နော်ရင်ဆိုင်48နော်ဥမရဒါလီ46ဆက်46ဆက်စိုက်ကြည့်အေးတလုံးနဲ့လည်းအစိမ့်နဲ့အေးတလုံးနဲ့လည်းအစိမ့်ရမယ်နော်ရဒီမှာဒါလေးရောင်းပြီမယ်ဥမလေးဟဲ့အောက်မလေးဟဲ့ဒါလေးက19,500 19,500 ကြည့်အဲ့ကလေးနှစ်ဖက်နဲ့ရင်စိုက်46ဆိုက်ဟုတ်လားကိုစိုက်ကိုတော့မမှတ်မိတော့46ဆိုက်နော်46ရမယ်54ရမယ်ရှင်ကြည့်ရင်ဒါလေးမှတ်ပေးလို့ရတယ်19,500 19,500အနီလေးရမယ်အစိုက်အပြည့်လေးနော် BKK စပန်လေးစိုက်အပြည့်လေး19,500အနီရဲလေးရမယ်ရှင်နေမော်လေးရမယ်ရှင်ပန်းစီလေးရမယ်19,500လေးထည့်ပေးနော်မနော်19,500ပန်းစီ19,500နေမော်ပြော19,500စပန်သားအသေးလေးချီစစ်ဟိုဟာဗါလေ19,500နေမော်19,500အနီติ๊กขงาปั้นสิติ๊กขงาอะปยายินไซ46 18,500เลยอันตรายไม่ရှိอูเนาะอันตรายไม่ရှိอูရှင်ဒီမှာอะปยาလေး WhatsApp ပါ WhatsApp တစ်စုံ18,500ยังတန်နေတယ်แกဒီမှာอะเตလေးไอ้နှစ်ဖက်ပါမယ်ရှင်ป้อป้วยเยอะๆလေးเนาะဝတ်อยู่ဂျူလေးရမယ်ဂျူလေးမတ်တော့တော်ๆချစ်တာပဲเนาะอันตรายဝယ်ပြီးတယ်မတ်တော့ဝတ်တာดิရောဒီမှာတက်လာအကြီးတည်းရမယ်ရင်50နှစ်မပါဘူးရှင်မဟုတ်တာတွေတက်တက်မေးတာအဲ့ဒါတွေတကယ်ပဲရင်46ဆိုရင်46ပဲယူလိုက်ပေါ့တကယ်ပဲတစ်ခွန်ကအပြမမဆန္ဒလွင်အပြရရမယ်နော်50နှစ်ပြိုင်50နှစ်ဝယ်လိုက်ပေါ့ရှောက်ရှောက်မေးတာအဲ့ဒါတကယ်ပဲနှင်းတော်အနီရမယ်နဲရောက်မရောက်ပါသေးဘူးရော့ကဲရော့နော်နော်အပြပေးလိုက်အောင်နှင်းတော်အနီဟုတ်လားရော့ဟိုမှာအနီအစည်းလိုက်ကြီးနော်အမအဲအမတို့စင်ပေါ်မှာကြီးအောင်ကြံခဲ့အမတို့ကကျမဟုတ်ပဲကျမမတို့စိတ်ကုန်တယ်နော်နီပဲရှိရတာလိမ္မော်နော်နော်အပြာပေးပြီလားလိမ္မော်လေးပြမယ်လိမ္မော်လေးဈေးတယ်ရောင်းရောင်းတဲ့ချင်းချောက်ပြီးရောင်းတယ်လို့ဖြစ်တယ်မျိုးလုံးကျူးကျူးပြီးတော့နော်ဈေးတယ်ရလိရဒါလေးရောင်းပေးမယ်46ဆိုင်နော်ကဲယူမယ်ဆိုမြန်မြန်လေးမှန်ပေးအဲလေးဈေးနှုန်းက18,500လိမ္မော်အပြာပန်းစီကောင်းပြီမရှိတော့ဘူးကိုပြစ်ချင်တာတွေကိုပြောတာရော့ဒီမှာအပြာရော့ဒီမှာပန်းစီမယူတဲ့အဝါနဲ့နှက်ခန်းကြီးကတဲ့ရင်44ပါနော်တဲ့အမားတဲ့သေးမှစိုးရင်လို့ပါတဲ့နှက်ခန်းကြီးအောင်လေးလဲတဲ့တစ်ချက်ပြန်ပြပေးပါသေးမှစိုးရင်မယူနဲ့ဆိတ်ရှုပ်မခံနဲ့အဲ့လောက်ကြီးနော်ဒီမှာရော့ဒီမှာဒါလေးယူပေးလိမ်မော်လေးရင်ဆိုင်ကဒီမှာ46ဟုတ်ပြီမမခင်ထွေးကြီးติคงาเล็งมอนอกเตียบ่ยาดมาเนาะเล็งมอบ้ามีอ่ะอชีบีเกเกสปันตาลีเนาะเดี๋ยวดิมาบาชิแกอยู่แม่เตลีเปียวไปดิหลอกตันตาลียางไปแหละอะหลุမျိုးบาสุบาเปเล็งมอลีตะหยอกไปยาดมาเล็งมอลีตะหยอกไปยาดมาปั้นซีลียางมาเนาะ44หอบบาเดเนาะโลเมอ๋อหอบเดหอบเดชิงย่อซิมมีมีทวนเตลีไม่ตอกเตลีย่อซิมมีมีทวนเล็งมอจู้ซาไปยางลายมายีไม่ตอกบ้านเนาะ
ปวามาชูยีมากูเว้ยยาปวามาชูยีมากูงัดดูมาเดี๋ยวสิ่งนี้เนี่ยเอามาเข้าว่าหลงหรอล่ะแกน้ำมันยองเนี่ยปั้นอยู่ไหมน้ำมันยองปั้นยังไม่ใช่ปั้นเล็งมันไม่ใช่ดอกนี่นี่เล็งมันไม่ใช่ดอกไม่ใช่อะไรมาแม่เนี่ยกูปั้นสิวันนี้พี่เชนะปั้นสิเอ็บยายไปยังไหมเนาะใช่อะไรวัวไปกูน้องไหมแต่เอายองทาระหมดเนาะยินดีจะเช่าที่ของอ่ะปั้นสิมันนุ่นๆยังไม่ใช่แต่เอายองนี่เราเลยซึ่งซ่านี่เดี๋ยวบอกเลยเจ้ากูน้องไหมปั้นสิเอ็บยายไปเขาเองโอเคป่ะเดี๋ยวเขาพี่เชนงาส่งเนี่ยซึ่งซ่านซึ่งซ่านงาส่งไปจ่ายเลยไม่ใช่ดอกเนาะ46ไซก็กู้มีชิ้น42ไซไป44ไซไปลาတော့มั้ยเดี๋ยวอเปีย44ไซมามาโหลจริงยามั้ยเนาะอะคูดิมาอเปียยามั้ยชิ้นปั้นสียามั้ยชิ้นกုံมี169 แกโหลจริงนะสิเนาะเมียนๆแม่เนาะอะดิมาซีนงลียีซะละซีดิม้ากုံมาซุโลเนาะอันดิลีม้าให้เตยบีเนาะဟုတ်တယ်44 5စုံရမယ်စင်စင်ရ44 5စုံတော့မရောက်လေ44ရဲ့အနီးရဲ့ပန်းစီရဲ့အပြားရဲ့လိမ္မောရဲ့စိမ့်ပြားရဲ့ဩရတယ်ဟာ5စုံပေးလိုက်အဝါလေးရောလားအေးပြပေးလိုက်မယ်လားပြပေးလိုက်မယ်လား5စုံပေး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 ရစင်စင်ရဲ့နီနီလေးပန်းပေးလိုက်အောင်နော်နီနီလေးပန်းစီရအသက်လေးရဒီမှာပန်းစီအဝါပေးမယ်နော်ဒီမှာစိမ့်ပြား44အခုရောင်းတော့မယ်ခဏလေးရလိမ္မောအနီး5စုံရတယ်စင်စင်ရရ9စုံစီ1500တက်လျှော့ပေးမယ်ရ1600ရပြီနီနီလေးရဒီပန်းလေးရမယ်ကုန်ပြီနော်အပြာလေးပဲကြံတော့မယ်ရင်46ဆိုင်ကကုန်ပြီရှင်46ဆိုင်ကိုတစ်ချက်တိုင်းကျဲသမီးလေး48များဖြစ်ရမလားလို့သူကအမြဲတမ်းစိုက်ပြေတော့လို့လေစဉ်စဉ်ပေးလိုက်ပြီနော်ကြောက်အပြာလေးတစ်ယောက်ရမလားနှစ်ယောက်ရမလားအမကြီးပြော44လေးအမဘူးလေ46 46ဆိုင်က200ယောက်ရမယ်46အပြာလေး2ယောက်ပဲရရမယ်အကုန်ဟုတ်လားပဲ18500 5စုံယူတဲ့လူမနဲ့အတွဲစင်းနဲ့ပေးလိုက်တယ်အသေးလေး16000နဲ့နော်ကဲယူမယ်ဆိုမြန်မြန်လေးမှတ်ဒီမှာအပြာရောင်းဩ46ကိုရပါတယ်အဲ့ဒါဆို46နော်44ဆိုင်ပြီးရင်44ဆိုင်ရောင်းတော့မယ်46ဒါပဲရှိမယ်46 5စုံရဘူးချင်းတုံမဲရတော့မချင်းအပြာလေးရမယ်ရှင်ဘာမှရှိပြပေးပါအိုးဒီမှာရှိရှိလားစိုက်ပြည်တယ်ရအပြာလေး2ယောက်ပဲရရမှာကုန်ပြီ46ဆိုက်ကုန်ပါပြီအပြာ2ယောက်ဆိုရင်ကုန်ပြီအပြာ2ယောက်ယူပေးပါအောင်46ဆိုက်ကိုအပြာ2ယောက်ရမယ်နော်ကဲအဲ့ဒါဆိုရင်မနဲ့နောက်ထပ်44ဆိုက်ကိုပြပေးမယ်နော်ကြိုက်တယ်ဆိုရင်ယူပေးအပြာမဝင်းရမယ်နောက်တစ်ယောက်ပဲရရမှာနော်ရင်ဆိုက်46ကိုအပြာနောက်တစ်ယောက်ပဲရရမှာကုန်ပြီဈေးကအတူတူပဲနော်ဘယ်ဟာကိုယူယူတစ်ခွန်5ကြီးပဲဆိုက်ကဘယ်ဆိုက်ကိုယူခလေးတွေစင်းရင်လုံးမှားမှာဆိုလို့မနဲ့အမြဲတမ်းညှိပေးတာရအတန်ဆုံးမင်းအပြာလေးတယောက်ရမယ်အမိမဟုတ်ဘူးမဟုတ်ရသေးစိမ့်ပြာလေးဒီမှာကဲဟာတယောက်ပဲ46ဆိုင်တယောက်ပဲရရမယ်နော်44ဆိုင်ရောင်းပေးရမယ်နော်တယောက်ပဲရမလား44ဆိုင်အယောင်ပြမယ်တယောက်ပဲရမယ်စိမ့်ပြာလေးလှမ်းမလားအဲ့ခလေးကနှစ်ဖက်ပါတယ်ဟိုဘက်ကောဒီဘက်ကောနှစ်ဖက်နိုင်နေလို့ရတယ်မရှိဘူး42ဆိုင်မရှိဘူး42သမားဓာဝုတ်လေးအမ42ကွက်တီဝတ်မလို့လားမနဲ့ရင်36ကလေးအဲ့လိုအကြီးတွေပဲဝတ်တယ်ကျွန်မအရက်ပေါ့ပါနေရပဲနော်ဒီမှာကြီးစိမ့်ပြရမယ်ပေးသမီးပေးလိမ္မော်ရမယ်1ဆက်တစုံလုံး1500ရင်ဆိုင်44နဲ့လာမယ်နော်ဒါကလိမ္မော်ရဒါလေးကအနီရဲလေးအနီရဲလေးလှနေရောပဲအနီရဲလေးလက်စုပ်တောက်ရအပြာလေးရင်ဆိုင်44ပါရှင်ပန်းစီမပါတော့လားဒီထဲမှာကြတော့နော်ပန်းစီမပါတော့ကဲအပြာရမယ်ဝမ်းဆက်ရင်44အနီရမယ်ရှင်လိမ္မော်ရမယ်ရှင်စိမ့်ပြာလေးရမယ်ရှင်ကြာရင်မှတ်ပေးပါစိမ့်ပြာလေးကတယောက်ပဲရမယ်ရှင်ကြံတာလေးတွေကတော့ရအောင်မယ်ယူမယ်ဆိုမှတ်ပေးပါတယောက်နှစ်ယောက်စီပဲရတော့မယ်44စိမ့်ပြာနဲ့လိမ္မော်ရမယ်ဣတူရမယ်စိမ့်ပြာကိုလိမ္မော်ပေးလိုက်ပြီးကုန်ပြီဣတူယူလိုက်တာရော့ဒီမှာဒါပဲရမယ်အပြာရမယ်ရှင်အပြာရမယ်ဝမ်းဆက်အိတ်နှစ်ဖက်လည်းပါမယ်အနီရမယ်ရှင်ကြာရင်ဒါလေးမှတ်ပေးပါ5စုံ44 5စုံလို့ပုံမီမရတော့ဘူးတဲ့လေးရေဒီမကြီးနှစ်ယောက်မှကြံတော့တယ်မနဲ့မှာမမမုံမုံကမန်းနေနောက်ကြနေတာနော်ကဲရော့ဒါလေးပြာလေးရမယ်နီလေးရမယ်ရှင်ဒီနှစ်ယောက်မှကြံတော့မယ်နှစ်ယောက်မှလေးနှစ်ယောက်စီပဲရတော့မယ်ရှင်ကြိုက်တယ်ဆိုရင်ဒါလေးမှတ်ပေးပါနော်နီလေးရမယ်နှစ်ယောက်အပြာလေးက3ယောက်ရမယ်နော်
အနည်းနဲ့အပြာ3ယောက်ရမယ်ရှင်46ထဲမှာအပြာ1ယောက်ရမယ်နော်ဒါ44ထဲမှာအပြာရဲ့အနည်းရရမယ်နော်မြန်မြန်လေးမှန်ပေးပါလားပြောညောင်းနေညောင်းနေရှင်44လိမ့်မောတဲ့ရှိတော့ဘူးလို့44အနည်းရခင်းလေးအပြာရမယ်မခင်းလေး44ပေးထားမယ်နော်ဒေါ်စပယ်က46အပြာဒေါ်စပယ်က46အပြာရမယ်မထက်17ရောင်းဖို့ရှိသေးတယ်အဲ့ဒီကောင်မှဖြုတ်ပေးမရမယ်44အပြာကောက်ပြီလားဒေါ်ညိုညို44အပြာတဲ့ပေးပြီးပါ යි ခင်းလေးရောအပြာပေးပြီလားအနီပဲကြံတော့မယ်အနီလေးအပြာတထဲဘာလို့ကြံနေလဲမ46ကယူပြီးသွားပြီဒီဒေါ်စပယ်ကအပြာ46တဲ့ဒေါ်စပယ်ကမပေးဘူးလား44ရာဈေးနှုန်းအရင်ပြောအနီလေးကိုဈေးနှုန်းလေးဒါလေးရောင်းပေးမယ်မမတို့အဲ့လိုမျိုးလေးတွေဝတ်မလား BKK မိတ်နော်ကဲဒါလေးရောင်းပေးပါမယ်ရှင်44အပြာဒေါ်ညွညွပေးပြီးပြီဆိုပြီးပြီးသွားရယ်ရောက်တယ်မဒါလေးရောင်းပေးမယ်ရှင်စမတ်ကြက်ကြလေးနော်ဒါလေးရောင်းပေးမယ်3000နဲ့3000 33ဒီဖဲကျိုးလေးနဲ့ဟောနော်ဖဲပြလှလှလေးမချီတက်လို့ပါနော်ဖဲပြလှလှလေးချီတိုင်ပို့လှမယ်နော်ကဲ3000နဲ့3000ဝင်သူကလေရင်50ထိရတယ်နော်ရရလိုက်ပြောတာပြောနေတိုင်းပြပါအောင်ဒီမှာ site ကအကြီးကြီး over နော်သေးသေးရနေပြီကြီးကြီးထိရမယ်ရှင်ဒါလေးကြိုက်ရင်မှန်ပေးလို့ရတယ်ဒါလေးကြိုက်ရင်3000ပါရှင်ဒီကေကေမိတ်ပါမမတို့ရေအဖေရားရေကြရှင်ကလည်းဘာဝေးလိုက်နေဟဲ့ချစ်တာဟဲ့အဲ့လိုမျိုးပါဆုံးပါကဲရော့ရော့ဒါလေးရပါမယ်ဒီတဲ့ရှာပွက်တက်ဝတ်တာလေးနော်ပွက်တက်ဝတ်တာလေးလူလေးစခရက်တွေပါတိုက်ပြီးတော့နင်းဆိုင်46ပဲရမယ်နော်50မရဘူးနော်ပြောနေမှားသွားလို့ကဲဒီမှာပါရှင်ဒါလေးကြံ့ယူပေးပါအောင်เนาะဒါလေးရင်ဆိုင်46ရရမယ်ရှင်ကပတ်လေးတစ်ချောင်းနဲ့ကပတ်ကလေးတွေကအသေးလေးဟိုနောက်ဘယ်လိုက်မှပါမလဲတော့မသိဘူးเนาะကပတ်လေးတွေမနက်တော့အခုကဘလို့ဖြစ်သွားလဲဆိုတော့ဟိုကာကိုနဲ့ကမရတော့လို့လीเนาะတလားလောက်ကြတယ်ဆိုတော့လူဂျုံနဲ့ထည့်ထည့်ပေးနေရလို့မလို့เนาะအဲ့တော့လူဂျုံရှိတဲ့အခါကျရင်ရပါမယ်เนาะကဲဒီဝယ်ပြီးထည့်ထည့်ပေးနေရတာမဟုတ်လို့ပါเนาะအဲ့တော့ဒါလေးယူမယ်ဆိုရင်ပြောပြပါကပတ်ကလေးရောက်တော့အခါကျတော့ကပတ်လေးရောင်းပေးမယ်เนาะဟိုနေ့ကကပတ်ကလေးကလုံးဝလက်ကျန်မရှိဘူးရောင်းရတာအဲ့တော့အခုဒါလေးကြိုက်တယ်ဆိုရင်မှတ်ပေးလို့ရတယ်ရှင်။3000နဲ့3000ပါ။ခဲလေးရမယ်။အယောင်ဆုံးရမယ်ရှင်ဒါလေးရနော်။ကပတ်မတက်လို့လည်းရတယ်နော်။မမတို့ကပတ်မတက်ရှင်။သူကကြိုးလဲမပါဘူးဒီတိုင်းလေးပဲ။ဒီတိုင်းလေးပွက်တက်တွေအရင်မိုက်တယ်နော်။ပွက်တက်တွေဝတ်ချင်တဲ့အမကြီး။အယောင်လေးပြပေးမယ်နော်။ထောက်ပတ်စိန်လေးရမယ်ရှင်။ကြိုက်ရင်လည်းယူပေးပါ။ကျိုးတစ်ချောင်းလုံးရောင်းမယ်နော်။ဒါပြီးခရီးယောင်လေးမိုက်မှမှန်နော်။ရော့ညီမဒါလေးရကာကီယောင်လေးဘုတ်ဆန်လုံးလို့အရင်ဘုတ်ဆန်လုံးလို့အယောင်လေးရောင်းမယ်။ရှေ့မှာဘိုင်ယောင်လေးရောင်းမယ်။အစီလိုက်ကြပဲလာတာအနက်ရအောင်မယ်အနက်ရအောင်မယ်ရှင်အရန်နေမိုက်ကုန်နော်ဒါတွေကဘုဆန်နေတော့စမတ်ကြံ့နေကဲဒီမှာပါရှင်အရန်မိုက်တယ်ဒါတွေပွက်တက်တွေရတယ်နော်မမတို့တွေပွက်တက်မိုက်တယ်ဒါလေးတွေမကြည့်အရောင်ကောင်းလေးတွေပဲကဲဒီမှာပါရှင်ခရင်ယောင်လေးရောက်ဒီမှာဒါလေးရကြတော့လीအဲ့လိုကာကီယောင်လေးလားအဲ့ဒီယောင်လေးကြကြရင်အနက်ကလေးရအောင်မယ်နော်ယူမဲမမတွေမှတ်ပေးလို့ရတယ်ဘောင်းမချေရှိလားတဲ့ရှိတယ်ရှိကြတော့အကုန်ရှိတယ်မမတို့ရဲ့အကုန်မေးပြီးတော့ဝယ်လဲဝယ်ဘူးစိတ်တူတယ်တော့တကယ်ပဲမောနေပြီအသားလေးရအောင်မယ်အသားလေးအသားရအောင်လေးရအောင်အရင်စုံပဲဟိုဈေးရတယ်ရောင်းရသေးတယ်သူတို့ပဲရလဲမြားရသေးတယ်ရင်ဆိုင်46အလုပ်ကိုရှုပ်လာပဲတယောက်ထဲနဲ့ကဲမစမတ်ပြီးဦးရှင်ဒီမှာကျန်းအစိမ့်လေးအရင်လာတာပဲလင်းထွက်သွားမယ်နော်လင်းထွက်သွားတာပဲအစိမ့်လေးကအစိမ့်မယ်ဂျိုးလေးအရှည်ပြပေးမယ်နော်အရှည်ဓာတ်ခွန်းနဲ့စီးနော်ဓာတ်ခွန်းနဲ့စီးရမ်းမိုက်ပဲ
တင်ကားအိတ်ထိရမယ်ရှင်3000နဲ့3000ကြိုက်တဲ့အသေးလေးမှတ်မိဂျိုးလေးကဲဒီမှာပါရှင်အစိမ့်လေးရအောင်အသေးလေးဘာလို့ဝေတာခဲလေးနော်ခဲလေးလက်မိုက်တယ်နော်အမလီပွဲတက်ဒီမှာအရက်မိုက်ပဲစမကြက်ရက်ဒီမှာရင်းရင်အစိမ့်အနက်လေးလက်လာတယ်နော်အနက်ကလေးစိမ့်ရပါတယ်ဒီကာကီရောင်လေးလက်လာတယ်နော်ဒီကာကီရောင်လေးလက်မကြည့်မနော်ပြရတာမှားနေလို့ဒီမှာကာကီရောင်လေးလက်ဝမ်းစက်တွေပြဖို့ရှိတယ်ရှိတယ်ပြမယ်နော်အကုန်ပြမယ်ရောအနက်အနက်ကလေးကြိုက်တယ်ဆိုမှတ်ပြီနော်မအနက်လေးရင်းရင်စိမ့်ပေးပြီးွားကြီးတယ်လေဂျိုးလေးပေးပြီးွားကြီးတယ်လေအောက်မှာရှိတယ်ပက်ကင်းနေပေးထားတယ်နော်ကဲကြိုက်ရင်ယူပေးအောင်အနက်လေးရအောင်မနော်ခဲလေးရအောင်မရှိမနော်ခဲလေးကြိုက်တယ်ခဲလေးကြိုက်တယ်ရှင်ဟိုဘာရအောင်မနော်တယ်လေဆီလီကွန်လေးတွေပဲရအောင်မနော်အကက်ခွာလေးတွေကက်ခွာလေးတွေပဲရအောင်မနော်နောက်အဲ့ဟိုပါလေကြောပြောင်လေးတွေတို့ဘာလို့လဲဝစ်ချင်လဲဆိုရင်အဲ့လိုမျိုးလေးတွေနဲ့ရမယ်နော်ဆီလီကွန်တွေပါပါမယ်နော်နောက်တစ်ခေါက်ဒီမှာရော့အသက်လေးရော့ခရင်ရမယ်ရှင်အစိမ့်ရမယ်ရှင်ကာကီရမယ်ရှင်အနက်ရမယ်ရှင်ကြိုက်တယ်ဆိုဒါလေးယူပေးလို့ရကျိုးတစ်ချောင်းလေးအရင်ပြအောင်မကျိုးတစ်ချောင်းပြမယ်နော်ဂျိုးလေးလည်းအစိမ့်ပေးပြီးပါကဲကျိုးတစ်ချောင်းဝတ်မယ်ကျိုးတစ်ချောင်းကျိုးတစ်ချောင်းလေးဝတ်မယ်ကျိုးတစ်ချောင်းဒီမှာပါရှင်ဒီရှိရအောင်လားခဏစောင့်မရဲ့ရကဲသမီးဒီဘွားဟိုဟာလေးအန်ဒီလို့ပေးဘာလဲအပေါ်တက်အပေါ်တက်အပေါ်တက်ပေးအပေါ်တက်ပေးပေးအင်ကြီးပဲပေးပေးနော်အောက်ကအင်ကြီးနဲ့ပဲဝတ်မလားအပေါ်တက်နဲ့ပဲဝတ်မလားရဒါလေးလည်း33ပဲမဟုတ်ဘူးသမီးလေးဒီအဖြူလေးတွေပြောအပြာလေးလည်းလိုက်နော်အပြာလေးလည်းဝတ်လို့လိုက်ကဲဒီမှာဒါလေးရောင်းပြီးမယ်ရှင်ရင်းဆိုင်တာ50ထိရတယ်ပြောပြန်ပြီတိုင်းလာတိုင်းလာအောင်50အလူကိုပြင်တာဒီမှာပြီးရှိရအောင်မလားတဲ့ပြီးမယ်နော်ခဏစညဒီမှာကဲဒါလေးယူမယ်ဆိုပြောပြပါဒါစိုက်ကြီးတော့မနဲ့နဲ့အိုက်ကြကဲဒီလိုလေးဝှက်ချင်တယ်မမလေးဒီလိုလေးဝှက်ချင်ရမယ်နော်မကဲဒီမှာပါရှင်အပေါ်က20နဲ့4ဖြစ်သွားပါပြီနော်2000နဲ့4000အောက်ကအင်ဂျီလီယာ33ရင်50အင်ဂျီလီယာ33နော်အင်ဂျီလီယာ33ကျိုးတစ်ချောင်းပြောင်းမရှိဘူးရှင်အမားတို့ကလည်းလေနော်အလုံးရောင်းပြောင်းမေးတယ်ပြောင်းပြောင်းရင်အလုံးမေးတယ်အမားတို့ကလည်းနော်ကဲဒီမှာဒါလေးရမယ်နော်အင်ဂျီလီယာ24အပေါ်ထပ်ကလေးနော်2400အောက်ကအင်ဂျီလီယာ33ကြိုက်တယ်ဆိုဒါလေးမှန်းလို့ရတယ်နောက်ဦးအားရမယ်နော်အယောင်လေးတွေပြပေးမယ်ရဒီမှာနက်ပြလုံးရမယ်နက်ပြလေးရမယ်ချယ်ရီအရင်ရမယ်ချယ်ရီအရင်လေးသူတခြားပြောင်းမရှိဘူးရအမလေးတော့ရချယ်ရီအရင်လေးနော်ချယ်ရီအရင်လေးရမယ်အစိမ့်လေးရမယ်ဟဲ့အသားပဲထွက်လာပြန်ပြီ။ရောဒီမှာအစိမ့်လေးရမယ်နော်။ကြိုက်မှတ်ပေးပါအစိမ့်လေးရလीဒီခရီးအောင်အပေါ်တက်ကလေးနဲ့လာတယ်နော်ဒီမှာအလုံးလေးရ။ရဒီလိုလေးဒီလိုလေးဒီလိုမျိုးခရီးအောင်လေးနဲ့ရမယ်နော်အရှိရဒီမှာအရှိဒီမှာအရှိနော်ကြိုက်တယ်ဆိုဒါလေးမှတ်ပေးကြိုက်ငါတို့ခောက်ရတော့မယ်နော်အများကြီးပဲနားတို့ထားရတော့မယ်သူတို့မဝယ်နားတို့ထားရတော့မယ်ကဲတော်ပြီဘာလို့ပြန်ချရတယ်အရှိမပြန်လို့မလဲကဲရပေါ့ပေါ့ဆိုကဘယ်နှစ်ထည့်ရမှာပေါ့ပေါ့ဆိုကနှစ်ထည့်ရမယ်ရဒီမှာပေါ့ပေါ့ဆိုလေးနှစ်ထည့်ရမယ်ကုန်ပြီနော်ဒီနှစ်ထည့်ကုန်ရင်ကုန်ပြီရှင့်ချောကလက်ရောင်အင်ဂျီလေးပြပေးပါလားဘာမှလဲချောကလက်ရောင်အင်ဂျီလေးဘာမှလဲရင်တစ်ချက်ပြောပြီးချောကလက်ရောင်ကျွန်မမမြင်လို့ရဒါလေးကနှစ်ယောက်ရမယ်ရှင့်22လားဟာသမီးလေးဒါလေး22နှစ်ယောက်ရမယ်ရှိတာပေါ့အပေါ်တက်တခြားအရာမပြနိုင်တော့လို့ခဏလေးအရာဆောင်ရှိတယ်အပေါ်တက်တွေကညနောက်တန်းအပေါ်ရတယ်မမတူတူပိုင်နောက်တန်းအပေါ်ချောကလက်မမနဲ့ချောကလက်ရှိရမှာဒါလေးရမယ်ရေဆိုင်44အထိဝတ်လို့ရမယ်မကြည့်44အထိဝတ်လို့ရမယ်ဒါလေးကြိုက်ရင်မှတ်ပြီး WhatsApp ပြမယ်နော်ဒါလေးကြိုက်လို့ရှင်မှတ်ပေးပါရှင်22ပါ2000ဒါလေးကြိုက်ရင်22ကို2ယောက်ပဲရမယ်ရှင်ပေါ့ပေါ့ဆုပ်လေးအရင်ချစ်ဖို့ကောင်းနော်ကြိုက်ရင်2ယောက်ရမယ်နော်
ကဲဝမ်းဆက်ပြအောင်နဲ့ဒါလေးပြလိုက်ရမလားဒါလေးပြလိုက်ရမလားရဒါလေးပြမယ်နော်ဒါလေးဝွေယူမတူစာမြတ်တူစာမမြတ်တူစာ20နှစ်ပေါက်ပေါက်စုပ်လေးတယောက်ရမယ်နော်တယောက်ရအောင်မရဒါရောက်တော့မယ်ရှင်ရင်ဆိုင်က48ခါ52တင်58ဈေးနှုန်းလေးက18,500ဒါလေးရမယ်နော်ဟုတ်ပါဘူး16,900လား18,900လား18,900ဘာမှမပေါင်းဘူးဒါလေးရမယ်ခုနပေါက်ပေါက်စုပ်လေးอ่ะတယောက်ရအောင်ညဒါလေးရမယ်ရှင်ဒီပစ္စည်းอ่ะလေအော်နောက်တန်းအပေါ်ကြံရအောင်တဲ့သမီးလေးကြံရအောင်အမလေးကဲညဒါရမယ်အတန်မကြရပါမမဘက်ကဖြစ်နေတာမမပြန်ထွက်လိုက်ပြန်ဝင်လိုက်ညဒါရမယ်ညဒါလေးရမယ်ရှင်အခုဝိတာယူမဲတဲ့ဝင်းလေးอ่ะဒါလေးရဈေးနှုန်းလေးอ่ะ18,500ဟုတ်ရလားလို့18,500ကဲနံပါတ်1ကလေးအနောက်ကအဖြူရင်ဆိုင်တော့အိုးကုန်းရှောက်မေးနေတာပဲမောရတာခဏနေရေလေးတောက်လိုက်အောင်တအားမောတာပဲနောက်ကအဖြူကရင်ဆိုင်44ဈေးနှုန်းလေး8,000ကျွဲငါဟိုတင်းလေးပေးလိုက်လို့ပြောတယ်တထဲထဲကိုရောင်းလိုက်မယ်ကုန်သွားမယ်မမတင်စားကာကီရောင်ယူမယ်တဲ့ယူမယ်အခုဝေးတဲ့မဝင်းရပေးထားတယ်တင်စားကာကီရောင်လေးနော်သမီးအန်တီလေးတို့ကြိုးချီလေးကာကီရောင်လေးယူမယ်တဲ့တင်စား33တန်းပေးလိုက်အောင်ခုနပြစ်ချလိုက်ပြီလေဒီနားကိုသမီးကဲခဏလေးနောက်တယ်အဲကာကီရောင်အပေါ်ဆုံးအရာဟုတ်တယ်ကဲခဏလေးမဝင်းရတယ်နော်ဒါလေးကဇင်မီမီထွန်းရမယ်နော်ဇင်မီမီထွန်းရမယ်နော်နော်ဝင်းရမယ်မရှိဘူးဒီပစ္စည်းကသူများမှမရှိဘူးဘာလို့အကုန်ဝင်းပြလိုက်တာ230အထက်230အခုနည်းနည်းလေးပဲကျန်တော့တယ်မနော်နော်ဝင်းရမယ်စူစူရှိရမယ်စူစူရှိရမယ်အသက်လေးဒီမှာကြည့်ယင်48ခါ52တင်58အရမ်းမိုက်ပဲနော်အရမ်းမိုက်ပဲအသားအရန်ကောင်းတာခါတိုင်းကောင်းနေဆိုတာတည်းပို့ကောင်းနေအသားချီချင်းသားကိုထိုင်ဝါမိတ်ကိုနော်အရှိရရင်ပြပေးပါမပြနိုင်တော့မှရေစိတ်မဆိုးနဲ့နော်နောက်လိုက်တည်းကြရင်ပြပေးမယ်ဘာဖြစ်လို့မပြနိုင်လဲဆိုတော့ဟိုအောက်တူရောက်သွားပြီနော်အဲ့ဒါကြောင့်မလို့ခြုံပဝါကြည့်ကျင်တော့လွယ်မယ်ခြုံပဝါကြတော့မှအနောက်မှာထထတာမလို့နော်စကတ်အရှိကြည့်ကျင်နေဆိုရင်လွယ်မယ်ကျန်တဲ့ဟာတွေကမလွယ်တော့ဘူးရှင်ဟိုအောက်ဆုံးတွေအကုန်ရောက်ကုန်လို့ဟာနဲ့စိုင်ကိုလေးပြန်ပြန်ပြီးလုံနေရတော့ပါခုဝိတ္တရောင်ဆုံးထည့်ပြီးရောင်ဆုံးမလာဘူးရှင်ရောင်ဆုံးမလာဘူးနော်ตัวดาลิไปยามวินลีดาแท้ไปทําเคนลีดาลิยามกုံบีหอดมั้ยล่ะวินลีอ่ะไปปิดาตัวเคนลียามชื่อได้ยามล่ะเนี่ยนูอ่ะจะโจมะเปียงงาชุบไล่บีแกอยู่ไปอ้งเนาะ18,500ไทวันเมคไทวันเมคตัวอ่ะอนัคขันเวอนัคขันออกมาอสินนี่ไปกวาดละเนาะอสินนี่กวาดว่ะเนาะอยู่ท่าได้แต่อารมณ์ป้องปู่ไปเนาะป้องปู่ไปมาบ่คั่วๆปู่นี่ล่ะงาอะเตียวเปียงยินไซ48ခါ52တင်58မောတယ်ဗျာခဏခဏမေးနေတကယ်ပါပဲတကယ်ပါပဲကွာကဲခဏလေးဒါပြနေဒါပဲကြည်ဟိုမိတီမေးနေတကယ်ပဲနော်ရော့ဒီမှာဒါလေးကြက်ရင်ဒါလေးရအောင်မယ်နော်နံပါတ်1ကလေးရအောင်မယ်ရှားဖြတ်ပြီးရအောင်မယ်ရော့ဒါလေးယူမယ်အသက်လေးဒါလေးက2000ကျွဲတစ်ယောက်ပဲရတော့မယ်25ကိုတစ်ယောက်ပဲရမယ် तू ကအမိုက်စားလေးအမိုက်စားလေးတယောက်ပဲရမယ်ရှင့်2000ခွဲကိုတယောက်ရမယ်နော်ဘာနဲ့ဝုတ်ဝုတ်ရင်ဆိုင်44သမားရမယ်46လေးရမယ်မကျန်အကြီးကြီးပဲခဏလေးစကတ်ကပြပေးပြီးသွားပြီလေပြပေးတော့လေအမတို့ယူဝင်ပြပေးမယ်ပြင်ပြပေးမယ်စကတ်ပြအောင်အခုဒါလေးတယောက်ပဲရမယ်ရှင့်ကြံ့ရင်မှန်ပြီနော်သူကဒီလိုပုံလေးနော်သူ့ရဲ့စတိုင်ကအဲ့လိုမျိုးလေးไทม์มาเลยดิบ่ตาตึล่ะอะไรปုံนี่แกแจ่งดาลิอยู่มาซุเปียวไป2000กว่าตะหยอกไว้ยามเนาะสกัดแยกวุอยู่มุมๆยามเนาะมัมมาตะหยอกไว้ยามไม่ชิวปิซี้อ่ะเดี๋ยวนี้เปลี่ยนเข้าไปละดาลิอ่ะบาเลยดีปုံมุ้ยยามเลยเนาะดีปုံแจ่งมั้ยเนาะดีปုံนี้ยามบ้ามีบ้ามีบ้ามีရဒါလေးရမယ်
ำบ้านนี้ดูดมีเลยลงลงวิวอยู่มาเย็นเนี่ยเนาะง้าวิวเลยอ่ะวิวอยู่ส่วนจะมานำบ้านติดไปเลยมาทารีนำบ้านนี้นำบ้านนี้ยอมไปเนาะดมีเลยพี่เอาเดี๋ยวถอดเฮ้ยเดี๋ยวตัวจีบไปแล้วมอมอยาไล่ล่ะไม่ติวมะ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 มอมอแม่กูมาตัดดิเนาะกูมาตัดดิชิยะดาลิอ่ะนัมเบอร์1โลจิงดาลิเปียวไป1500นัมเบอร์1ใส่เนาะดาลิอ่ะนัมเบอร์1วินลิโอนัมเบอร์1ไปได้มาล่ะนัมเบอร์1ลงมาไปเนาะวุอยู่มะมั่นเนี่ยมาวุอยู่อ่ะอกวึดเนี่ยดาจม่ามาวินลินัมเบอร์1ไปได้เนาะไล่ซิไปไปมะมะทีเดียวอยู่ยามมั้ยมะมะทีเดียวอยู่ยามมั้ยเนาะဖောင်းမိကအရှိဘယ်လောက်ရှိလဲတိုင်းပေးမယ်မအီခဏနေခဏနေခဏနေပေချိုးอ่ะပဲခဏလေးเนาะပေချိုးอ่ะဒါလေးကြီးအရှိမဟုတ်ဘူးเนาะควอเตอร์เนาะမမမျက်စုရမယ်နံပါတ်1ကမျက်စုအရှိ31เนาะအရှိ31ပဲရှိမယ်ควอเตอร์เนาะ तू อ่ะအရှိမဟုတ်ရရမဒါလေးကနံပါတ်1ပါကြိုက်နံပါတ်1လေးယူပေးနော်နံပါတ်1မအာဆူရရဲ့မအာဆူရတဲ့စဉ်းစားထားတဲ့ဒါလေးပါရှင်မအာတော့ဆောင်းဝင်တိုင်းရရဲ့ကျောင်းဘုတ်စက်ကစိတ်ကြမ်းနေတာလေအာကျန်နေတော့ရပေးလိုက်လေယူပေးလိုက်အိမ်ကျတော့ပြန်ထည့်တယ်စရင်းတွေကရှုပ်ပုံမှာအဲ့ဒါလှုပ်ပေးလိုက်တာနော်အသေးနောက်တစ်ခေါက်လာနေရမှာစုမမျက်စု2ရလားမမျက်စု2ရလားကဲဒါလေးယူမစို့မှတ်ပေးဦးနော်ပေါင်145တော်တော်တယ်ပေါင်ပြဟိုတော့တော်တယ်နော်80လောက်80လောက်ထိတော်တယ်နော်ယင်48ခါ52တင်58ခဏလေးနော်ဒီမှာဒါရောင်းနေဒါလေးပဲမေးပါနော်အမတို့နော်โอ้อนอกก็นี่มะเม้เนี่ยจ้ะมาอนอกก็นี่เลยย้อมพี่ว่าอยู่เกดาลิอยู่มาสุแม่ไปท่านนับ1ป่ะရှင်อาสุเหยไห้มาอาสุดาลินับ1ป่ะอยู่มาสุပြောไปเนาะนับ1နောက်แม่แล้วชื่ออ่ะพี่แม่เปลี่ยนยောက်ไปมั้ยเนาะอนัตเนี่ยอ้ายอย่างนี้ป่ะได้อสินปะป่ะไม่ป่าวมากုံมีအစင်တွေကကုန်းတလောက်ဖြစ်သွားပြီเนาะကျမမပြုတ်ကြကုန်မထက်ထက်ပြန်ထက်နံပါတ်1ငိမ့်ငိမ့်နံပါတ်1ငိမ့်ငိမ့်ဦးထက်ပေးလိုက်ဒါလေးကကုန်းကန်နေပြီเนาะအမ48ခါ52တင်58တော်လာပေါ့သူတိုက်တော်တယ်အဲ့မကောက်ဆူကြည့်လိုက်ပေါ့1900 19500အသားရမ်းကောင်းတယ်ကဲယူမဲ့တယ်မှတ်ပြီဇာလေးကနံပါတ်1နော်နံပါတ်1ဇာကုန်ကန်နေပြီနော်အနက်စင်ပဲရတာမနော်ကျမမအနက်စင်ဟောဒါလေးဝင်ဒါလေးကဘောင်းမီရောသမီးဒါလေးကနံပါတ်3သူကအဘောင်းမီကအနက်အနက်ဒါလေးကနံပါတ်3ပါနော်ဈေးနှုန်းလေး18500နံပါတ်3ဘောင်းမီရအနက်ပဲနော်အင်ဂျီရအစင်လေးနဲ့ကဲဒါလေးနံပါတ်3ဖြစ်သွားပါပြီပစ္စည်းမရှိတော့ဘူးသေးလေးပစ္စည်းမရှိတော့ဘူးနော်ပစ္စည်းကဒီနေ့ဝင်တယ်ဒီနေ့ကုန်သွားတာရဒါလေးနံပါတ်3ကြိုင်ဒါလေးမှန်ပြီ
ตัวอจีที่ซวยลุยาเด46ลอกที่กูยาเด36กว่านี่ปิ๊ดฟรีสไตล์แกดาเลยอยู่มาซื้อเปียไปบีชิมบ่ควอเตอร์มาอีอาชี37เว้ยสิเดบ้ามียายินไซก็48ค้า52ติ58แจ่งเลยอยู่ไปเนาะดาเลยยามเลยมาบาชิหนูก้าไม่ขอได้อูเนาะขอไว้ขอไว้ค่ะตี้ยั่วเซียนบาเลยตะมี้ไอ้ตี้ยั่วเซียนไปวะตูเนี่ย5 6ลอกละละจี้นี่อ่ะตูรู้จี้นะจม้าดิอายองอ่ะลุ่ลุ่ตัวอ่ะยอป้านเซ็งนี่ยางไปอุ๋มเนาะดาลิไจ่ล่ะดาลิไจ่ล่ะกုံးတော့มั้ยเนาะดิปิสิอ่ะดาลิไจ่ดาลิอยู่ไปเลยยะเดซินนงเนี่ย18500ไปอุ๋มไปอุ๋มยะดิอเซ็งเลยยะมั้ยป้านเซ็งเลยป้านเซ็งดาลิยะมั้ยเนาะดาลิอ่ะเลยเนเน่เลยไปยะได้มั้ยเนาะ3ซองหลอกไปยะมั้ยชิดาลิ1ซับบา18500ดิอเซ็งเลยอยู่มาสู่มั่นไปป้านหลุเปียวไปเนาะดาลิอ่ะป้านหลุเปียวไปสิดาลิอ่ะหมูเลยหมูเลยดิเนาะแกไจ่ตาสิเปียวไปป่ะป้านสินเลยยามเนาะ3หยกไปยามสิวุ้นวินุอ่ะ4เดดาลิยามสิมะมะวุ้นวินุอสะปะเนี่ย2ชิ้นแท้ไปดิไลอสะปะเนี่ยมะมะมิดงไม่ชื่อดอกกုံมิอะไรอ่ะยอแค่เลี้เนี่ยผอกดามะล่ะกုံมิเนาะยอป้านวุ้นวินุป้านยาดิสิแกดาลิจ่ายเปียวไปผิวกาวินลิปะไปป่ะล่ะมะมะอ่ะคณะนี้สิคณะนี้มะน่ะเลยยังม้อนี่ดิติล่ะตัวตลอดปลายนี่3นาที14ซอ17แกเนี่ยตัดตาเนาะอะแล้วขนาดนี้ตีกันไปดาลิยามั้ยปั้นสินเลยไจ่เลยสุเปียวไปแม่ๆเวปั้นนับเดียวเวยาดมาล่ะนับ2รอบยามั้ยရှင်มะมะแม่ๆเวยามั้ยเนาะนับก็แล้วอเนกอย่าง2สียามั้ยกုံมีไปไล่บ้างมีไปเดี๋ยวกုံมีเนาะอเนกอย่าง2สีที่ยามั้ยพี่รู้ရှင်ดาลิยาเดี๋ยวดาลิอ่ะจ้ะတော့လေဒီလိုအစင်လေးဒီလိုအစင်လေးဒီလိုအစင်လေးဝမ်းဆက်ကိုဒီလိုအစင်လေးပဲကုန်ပြီเนาะမရှိတော့ရှိဒါလေးอ่ะနံပါတ်5လို့ပြောလို့ရတယ်ရှင်နံပါတ်5เนาะနံပါတ်5ဒီမှာဒါလေးအာစုမရအောင်เนาะအာစုကဘာမှလည်းမမှန်အောင်အာစုကအပ်ပဲရေးထားတာဒီတော့ဒီမှာဒါလေးနံပါတ်5ပါရှင်ကြိုင်ဒါလေးနံပါတ်5ဝမ်းဆက်ဝမ်းဆက်19500နံပါတ်5လေးအကြံပြန်ကောင်းကောင်းဝယ်အသားလေးရချော့အိညာပဲလုံးဝเนาะฉีจีนดาวมาเปียวๆอีลิยังก้าวเนี่ยเนาะไทยวันเมกะลิดาลิหลุจินะสุเปียวไปนัมเบอร์5จ่ายได้สุนัมเบอร์5ลิยามเนาะนัมเบอร์5ยาบามั้ยนัมเบอร์5พี่เปียวๆอเน็ดดิตัวมาดาวเนาะอเน็ดคันนี่สุดาลิอ่ะนัมเบอร์5ดาลิดาลิดาลิอ่ะนัมเบอร์6เดี๋ยวนัมเบอร์6นัมเบอร์6บาจ่ายดาลิอ่ะนัมเบอร์6บาရှင်ซินลิเนี่ยလုံးဝ foreigner အကြိုက်ပစ္စည်းတွေ့လားဒီလိုခြိအကောင်းစားခြိအကောင်းစားခြိချင်းသားဟိုတံပိုးကြီးကြီးအထည်တွေမှာမှချုပ်တဲ့အသားကုတ်ပုံတွေပါချုပ်တဲ့အသားအဲ့ဒါလीနော်အဲ့ဒီအသားခြိသားစစ်စစ်နော်ပစ္စည်းရမ်းကောင်းတယ်ဒါလေးရမယ်နေဝငါးငါးကဘယ်ဟာလဲဟိုဟာလीနော်ငါးဒါ6ပေါ့မနက်ဝတ်ထားလေရသေးတယ်ဒါလေးရနံပါတ်6ဖြစ်သွားပြီနော်ခုနက5မနက်ဝတ်ထားလေရအောင်မနော်မနက်ဝတ်ထားတာလေးကမတ်ချိုရမယ်နော်ယူမယူမလားရှင့်အချက်ပြောပေးမနော်ဝိဒါလေးကမှိုလေးမှိုလေးရအောင်မရှိရဒီမှာဒါလေးကအချစ်ကလေးနံပါတ်ဒါလေးက6ပေါ့နော်ဝါတီလေးနံပါတ်5ရတယ်ဝတ်ထားတာလေးကသမီးနံပါတ်5ကဒါလေးအင်းနံပါတ်5ကဒါလေးနော်နံပါတ်5ကဒီအစင်ဒီအစင်လေးနံပါတ်5ကဲယူမဆိုမမေးလို့ရသေးတယ်WhatsApp အယောင်ကားတွေရှင်စောင့်နေပါတယ် WhatsApp အယောင်ကွဲမရှိဘူးရှင်သမီးဒီပြင်ဟိုဒီထိုင်ဝမ် WhatsApp တွေရှိသေးလားကြည့်ပေးနေပါငါဆင်ပေါ်မှာကြည့်တာအဲရှင်ပြီ WhatsApp အယောင်ကွဲလေးရတယ်ငါရလာမှာတဲ့ငါဒါလေးလေငါဒါလေးနော်ငါဒါရတယ်ငါးဓာလေးပါရှင်နံပါတ်5ငါးဓာလေးတီတီလေးရတယ်เนาะငါးဒီမှာဓာလေးငါးလေးရနံပါတ်5ခြိအကောင်းလေးနေเนาะခြိတော်တော်ကောင်းနေချင်းထိုင်ဝမ်မိတ်ပါเนาะငါးလေးတရားအောင်မယ်ယူမဆိုပြောပြပါနံပါတ်5လေးရရအောင်မယ်3ရောက်လောက်ရအောင်မယ်ရှင်ယူဓာလေးရနံပါတ်ဘယ်လောက်ဖြစ်သွား6လားနံပါတ်6လားခြိအကောင်းစားလေးဓာလေးရအာစု5ရတယ်เนาะယူဓာလေးရမယ်ရှင်ဓာလေးရအောင်မယ်เนาะကြိုက်တယ်ဆိုဝမ်းဆက်ပါဒါအကောင်းစားဒီမှာထွက်တဲ့အသားလေးပါနော်။ဒ
ပစ္စည်းတွေอ่ะဒါလေးလိုချင်တယ်ဆိုပြောပြပါရှင်အစင်းချားလေးအဲ့ဒါဆိုတော့ဒါလေးလည်းချွတ်လိုက်တော့မယ်เนาะတမီးဟိုအစည်းရပါလေအဲ့အလုံးလားလုံးအလုံးလေးတစ်ချက်ဝတ်ပြန်မပေးတမီးတို့အတွဲတွေတော့တေချာပြန်တွဲပေးနော်သူ့အတွဲတွေနဲ့သူပြန်တွဲပေးအကြားလေးရအောင်မနော်အကြားလေးအဲ့အကြားလေးပေးအောင်အဲ့အကြားလေးပဲနဲ့ထည့်ရှိတယ်အလုံးလေးရအောင်မရှင်အလုံးလေးရအလုံးလေးရအောင်မယ်ဒီအလုံးလေးရမယ်နော်ဒီမှာဒီမှာရိုးရိုးရှင်းရှင်းလေးဒီအလုံးလေးရအောင်မရှင်ဒီမှာအသေးလေးဒါလေးမှန်ပေးလို့ရရင်နော်အလုံးလေးရမယ်နောက်တစ်ခါအလုံးလေးရကျွန်မဟိုနံပါတ်9ပြောလိုက်မယ်နော်ဒါလေးကနံပါတ်9ရင်48ပါရင်48ခဏလေးပါရှင်ခဏလေးပါရှင်ဒါလေးကရင်48ပါရှင်နံပါတ်9လို့ပြောထားမယ်เนาะမနက်နံနံပါတ်9ပါရှင်ရိုက်ရိုက်ဒါမျိုးပဲဒါလေးကနံပါတ်8ပါနံပါတ်8ပါသူ့ပုံစံလေးဒီပုံစံလေးပဲအောက်ကဘောင်းမီယာဘယ်လိုလေးလဲတော့မသိဒီမှာအနောက်ကလည်းဒီလိုမျိုးလေးပဲအရှိကလည်းဒီလိုမျိုးလေးပဲနော်ဒါလေးကနံပါတ်8မနောဝိထာလေးကနံပါတ်9အလုံးဘောင်းမီယာလည်းဒီလိုပုံလေးဘောင်းမီယာအောက်ကြားလေးနဲ့အမအင်းကြီးကဒီလိုမျိုးအဲဒီလိုမျိုးလေးဒါလေးကနော်ဒါလေးကနံပါတ်8ဝိထာလေးက9ဒါလေးကနံပါတ်8ရှစ်ကလေးလိုချင်ပြောပေးဒါ8တက်လာဘောင်းမီယာအောက်ဦးနားလေးကဒီလိုမျိုးလေးသူ့ရဲ့တွဲရဆိုဒီလိုမျိုးလေးဖြစ်မယ်နော်နံပါတ်8ကဲကြိုင်ဒါလေးမှန်ပေးလို့ရပါတယ်နော်စကတ်နဲ့လိုက်တာတွဲပြပေးမှန်းနဲ့ခဏလေးမမစကတ်နဲ့လိုက်တာဘယ်ဟာ ਉਹ လဲယင်ဘလို့စကတ်နဲ့လိုက်တာပြောအောက်ကိုလေးကပြန်ထုတ်ပေးတဲ့ရေညှိလေးတဲ့ဘယ်တော့ယူထားလဲဟိုဟာလားထိုင်ဝမ်ဦးလားဘယ်ရေညှိလေးလဲတစ်ချက်ပြန်ပြောပေးနော်မှန်းနဲ့မမှတ်မိလို့နော်ပြန်ပြောပေးအဲ့ဒါသိမ့်လိုက်တော့သမီးဒါသိမ့်လိုက်တော့မှန်းနဲ့ဒါလည်းသိမ့်လိုက်တော့မယ်နော်အဲ့တော့ဟိုဟာကိုပြပေးမယ်နော်ချက်ဒါလေးကသိမ့်ရမယ်သမီးလေးဒါလေးတွေသိမ့်ရမယ်ဒီအစင်လားဒီအစင်ကသမီးဂျိမ့်နဲ့ပဲချိတ်ပြရည်တော့ရောအနီလေးဟောလည်းမဖြစ်တော့ဂျိမ့်နဲ့ပဲချိတ်ပြပြီးတော့ရွှေရုံလေးကဒါလေးကလေးရင်ဆိုင်48နော်ခောင်းဝင်ဖြူကအယောင်လေးပြမယ်ရင်းဆိုင်44ဈေးနှုန်းလေးက8000ခွဲရင်း44နော်သူကကာလာ4000ရမယ်ကြိုင်ဒါလေးမှန်ပြီနော်ရင်းဆိုင်က44ပါရှင်ဘွားသားပါလားပါသေးဒါလေးရောက်မိမယ်ဒါလေးက8000ကျွဲရင်ဆိုင်44သမားရမယ်နော်အာဝမ်းဆက်ကြည့်ချင်းသမီးပြပေးလိုက်အနောက်ကပလဲသီးလေးနဲ့ तू ကတောက်ရမယ်ကိုအောက်အထိအရှိနော်အရှိရဇာလေးတွေနဲ့မှတ်တလားဇာလေးတွေအဲ့လိုမျိုးလေးနော်ဒါလေးကကြိုးချီမယ်ရဒါလေးယူမယ်ဆိုပြောပေးအသားရှဲကအယောင်လေးပြပေးမယ်အယောင်လေးပြပေးလိုက်ပါလားသမီးဒီရဲ့အယောင်လေးဒါလေးကြိုင်ပြောပေးနော်ဒါ BKK မိတ်တွေပါပစ္စည်းအကောင်းစားလေးတွေကျဲသေးရတက်မယ်နော်ကျမမတက်ကဲလိုက်အားပေးပါ8000ကျွဲပါရှင်ရင်ဆိုင်က44ပါအသားလေးကစအရန်ကောင်းနေနော်ဒီစီအကောင်းစားလေးရှင်လိမ္မော်လေးရမယ်အသေးလေးမကျန်ဘူးသူကလေမမော်ရောဒီမှာလိမ္မော်လေးရင်ဆိုင်44အသေးလေးလှလိုက်တာနော်ပဇွန်စီအောင်မျိုးလေးမမမပေးထားရင်ညီဝမ်းဆက်တဲ့လာပြပါယူမယ်တဲ့နေဦးဘယ်ဟာလေးပြောမလဲထုတ်လို့လည်းမရဘူးအသေးလေးရဲ့ပါသွားပြီဘယ်ရင်ညီဝမ်းဆက်မှလည်းမသိဘူးမနော်လေရတယ်ရတယ်သူနဲ့မစင်ကြကြမှပြောလိမ့်မယ်အညိုလေးအညိုလေးချောကလက်လေးချူလေးနော်ကြိုက်တယ်ဆိုရင်မတ်ပေးအသေးလေး8000ကျွဲ
ดียังลี่ยาวเหมือนเนาะดียังลี่เลยยังหลายเลยดียังลี่ยังหลายเชื่อใบยังลี่เปลี่ยนไหมช่วยกระซุ้งอย่างนี้ต่อให้เด็ดตัวใหม่เออต่อไล่ตาแกที่มาบ้านฉันที่มาเนาะที่มาจาลีแกใจเด็ดส่งแม่ไปของฉันช่วยกระซุ้งอย่างลี่ยังไหมช็อกโกแลตลี่ยังไหมผิวลี่ยังไหมฉันกงหลับไปเลมอนยังไม่ไปวิวาอีกเลยมาม่ามูมูเลมอนยังไม่ไปไหนไปที่มาช่วยกระซุ้งลี่เออที่มาโอ้อันยูลี่เออผิวลี่ยังไหมเนาะใจเด็ดส่งแม่ไปบ้านสุดต่างกว่ายินลี่จะเนี่ยลี่ที่สี่เดียก็งดเชื่อดิใจเด็ดส่งแม่ไปชิวเรียกไหมเนาะแกอยู่มาสมัยมาของฉันจ้าลี่อ่ะนั่นแท้คลีตั้มลี่นั่นแท้คลีว่าลี่มาดูว่าอยู่ยังไงล่ะเนี่ยเดี๋ยวเราบอกตัวจะอยู่ยังไงภาษาในกองหนึ่งมันเนาะตัววิบวับตัววิบวับเนาะตัววิบ้างล่ะตัวไล่จะไหมเนาะมาดูก้าวไหนเชื่อตั้มที่ได้เลยแต่เชื่ออันนี้เลือกเลยเชื่อขนาดนี้ขนาดนี้อะไรไม่ยั่งจริงอะไรไม่ยั่งจริงมูโลเยอะได้เลยยินซีเนี่ยเป็นไหมต้องจะชอบนายอยากไปยามไหมเนี่ยยังไม่ยามไหมซีเรียไม่ยากหรอกคู่เว้ยนะมาจะมาดูว่าต้องจะชอบเราเว้ยยามเนาะเราว่าไม่ยากหรอกเยอะซีกว่าจะมาเราไม่ชอบดีไปซีดีแค่ใจได้เลยต้องจะชอบยินซาจีที่ยามไหมสวยเนาะดาลีวันเสาร์ยาวมาละเดี๋ยวมาวันอ่ะไม่เปลี่ยนมีไม่เปลี่ยนมีวันเสาร์กับดีมาลีเขาเลี้ยงเราจะมารู้ว่าไม่ยุ่งจ้าวอารมณ์อยู่ดีมารู้ว่าตัวสู้สู้ดีแกดาลีอยู่มาสุดยอดไปบ้านนับดินั่นยาวกว่ายามไหมใช่ต้องจะเช่าเนี่ยไปได้เลยโอ้ยินซีอยู่มาสุดยอดไปใจละมันอะไรวะดาบีมาดาลีจะมามาเลยสิเจดาลีไม่ยุ่งหูแล้วขยันเลยยามิขยันเลยต้องจะชอบชอบยังตัวตัวไปยามิเด็กแกชอบดีมาอนาคตเลยอาเจกเลยยามาอาเจกเลยยามิใช่ใจเดี๋ยวสมัยไปเนาะมาสิงกว่าเลยต้องจะชอบใจแม่ไปบ้างใจแม่ไปรู้ยาเลยดีมาบ้างใช่นิวาลียามิยินซีเนี่ยไปทำอะไรอภิยาปุ่นเลยยามิใช่อนาคตผมอภิยาอยู่มาสมัยไปบ้างจิมาจิ้วจะยังลี่ยามีอะซิงกว่าก็ลี่ยามีอะตาเนี่ยอันนี้ลี่ยามีใจเดียวไปเนาะอันนั้นเนี่ยอับยาลีนัดเทสียามีแต่เซลล์นัดยาวสียามีใช่ใจอยู่วิลุยาเลยเนาะยาววันสักการจะมาไต้หวันวันสักอะกางซายามีใช่ใจเดี๋ยวสุดเดียวไปไต้หวันวันสักอะกางซาเนาะแม่เนี่ยไม่ได้ดูแม่เนี่ยมันเจอโดยเนาะตัวบาบีพี่อันนี้มอเลยแม่เนี่ยมันเจอโดยไล่มาเกาหลีเนาะมาพูดยี่เขาแกบ้ามาพูดยี่เจ้าตู้เจเน่แกอะไรส่วนยี่มันเนี่ยทีนี้ไล่คลีดีเล่าเนี่ยไปน่ารู้ไหมเนาะมาดูเนาะเพราะส่วนไล่เนี่ยมันเกาหลีเนาะไอ้เด็กตัวบาบีแกกูมาดิจีบีเด็ดเดียวเว็บีเด็ดเดียวเชฟบีเด็ดเดียวสิฉันนั่งกูจะมาจีนพี่ต้องจับบาซีอัตตชุบไล่ได้ชุบไล่ได้วงเวรีตัวบาซีเนาะมันเนี่ยเราต้องไล่ดีมาจะมาเปลี่ยนส่งมาไหมทีนี้ไล่คลีเราดีเล่าเนี่ยไปน่าบาบีชิ้นแกอารมณ์ไหมกองต้นนี่ลีพี่บาซีไปไหม